အမွေခံထိုက်သူဖြစ်ပါစေအမိပေးသောတရားတော်ပရိသတ်ဘာတရားလဲအမွေခံထိုက်သူဖြစ်ပါစေတဲ့ဆုတောင်းပေးတာမဟုတ်ပါဘူးအာလုံးတို့မိသားစုအာလုံးတို့ဓမ္မဆွေတော်မျိုးတော်များအာလုံးအမွေခံထိုက်တဲ့သာသမီတွေဖြစ်အောင်လုပ်ကြပါလို့တိုက်တွန်းတာပါဟုတ်လားဒါကြောင့်တရားတော်ကိုမဟောကြားမိမနာကြားမိမှာတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောသုံးလောကထွန်းတသက်ပညုမြတ်စွာဘုရားကိုရိုသေစွာရှိခိုးပူဇော်ကြရအောင်အလုံးခိတ္တခဏညင်သက်စွာနေထိုင်၍လက်အုပ်လေးတွေချီမျက်လွှာလေးတွေချရုပ်ဘက်ပူဇော်နေတဲ့ဗုဒ္ဓရှင်တော်မြတ်ရဲ့ဂုဏ်တော်များကိုအာယုံပြုပြီးတော့အတူတူပဲပူဇော်ကြရအောင်ဦးဇင်းတို့ဖြည်းဖြည်းလေးလေးနဲ့အာယုံယူလို့ရအောင်ပူဇော်ပေးပါမယ်ဣန္ဒုဝါအနန္တောဗံဓမ္မေတံဓမ္မတိသကံကန္တိတံသဗ္ဗကန္တာနံဣန္ဒကန္တနမမဟံဣန္ဒေနသစ္စာဝစေနဒုခိတာဟွန်တုသာတောဣန္ဒဝါအာနန္ဒောဗံဓမ္မေတံဓမ္မတိသကံကန္တိတံသဗ္ဗကန္တာနံဣန္ဒကန္တနမမဟံဣတိနာသစ္စာဝစေနဒုခိတာဟွန်တုသာတောဗန္တိဘုန်းတော်ဆက်ရှိရန်လုံးနေ၍ကိုယ်သိသာမပြေတင့်တယ်လဘတော်မူပါပေသည်ဖယားဣန္ဒဝါအာနန္ဒသောဗံသောတာယံဤဖြူဝင်းထေဝင်းဝိနာမင်းကြီးတမြယဉ်ညိုဝေကောင်းလပါသောမျက်နာတော်အပြင်လေရှိတော်မူပါဗိဓာသောဓမ္မင်တံတရားကြောခိုင်ထုံထိုင်ထိုင်နေရိုင်းဆိုင်နေသူနှလူအပေါင်းကိုလည်းဤကောင်းနှံပြယဉ်ကြည်အောင်ဆုံးမတော်မူဗိဓာသောဓမ္မတိသကံလူရှင်တသိုင်းญาတိုင်းမင်းကစားဝိနည်းကိုဒေသနာဤဣတိုင်းจุဟောပြတော်မူပေထသောသဗ္ဗကန္တာနံအလုံးစုံသောအယအယယရဏယရဏဟူသမြာတို့ထကန္တီတံအစတရားမကသာအောင်နိသက်ဖွယ်ရလဲ
ဖြစ်တော်မူပါပြီထသောဣန္ဒကရှင်ရှင်သမယဓမ္မဥသောအလုံးစုံကိုသိဉ္ဇုံပိုင်သာဆိုရတော်မူပြီထသောဒါနယကမကင်ရှိစုအောင်လံထူ၍နေဘူတော်မူပေါင်းကတို့ဖြင့်ဆောင်းဖို့တော်မူညာထိုရှင်တော်မြတ်ဖရာကိုအဟံဓမ္မကထာဒေသနာကိုဖွေရှာဟောမည်စိတ်ကရည်၍ကျန်စီအားထုတ်ဖရာတပည့်တော်အကျွန်တို့သည်နမမိဓမ္မယုံပလင်ဦးစီကတရားဟောရွှေရွှင်မြူပြီးလည်းရှင်ဦးညောအခါကနေ၍အကျဉ်းချင်းကတော်လာရပါတော်သည်မြတ်စွာဘုရားဣတိနာသစ္စာဝစေနာဣသူနုသံဘောဓုပြံ၍ဟောမစွာပြောဆိုရသောဗနာမသစ္စာစကားကြောင့်သာဓုတရားချစ်ခင်စေကောင်းဝင်ရကုန်သောသင်္ဒရောစင်တရားနာပရိသတ်ပေါင်းတို့သည်ဒုခိတာအန္တရေပြောက်ပြဲစီဝါတက်လျက်စေစရွှင်လံဝဘတသာချမ်းသာခြင်းရှိကြကုန်သည်ဟွန်းတို့ဖြစ်ကြပါစေကုန်သတည်းနေဒုခသာကိုဤဆင်းရဲခြင်းစိတ်ဆင်းရဲခြင်းကိုယ်စိတ်နှစ်ပါးတို့ဤဆင်းရဲခြင်းစွာသောဆင်းရဲခြင်းအပေါင်းတို့မှလည်းကင်းဝေးကြကုန်သည်ဟွန်းတို့ဖြစ်ကြပါစေကုန်သတည်းနေဝေယသအဒ္ဒနုဝါဒပိပရနုဝါဒပိဒန္တပိဒုက္ကတိပိအစာရှိကုန်သောမကောင်းသောဘိအပေါင်းတို့မှလည်းကင်းဝေးကြကုန်သည်ဟွန်းတို့ဖြစ်ကြပါစေကုန်သတည်းနေသောကသမညုမမိန်တကိုရှိင်၍စိုးရိမ်မနောင်ကြောင်းကြပူဆွေးကိုကျွေးခြင်းတို့မှလည်းကင်းဝေးကြကုန်သည်ဟွန်းတို့ဖြစ်ကြပါစေကုန်သတည်းဟွန်းတို့ယခုစွာသောသစ္စာစကားနှင့်ဘုလိုအပ်သောမေတ္တာဓာတ်ရှိန်ဝါတို့ကြောင့်အချိန်မကြာကိုစီကိုငါဖြစ်တော်မူနိုင်ကြပါစေကုန်သတည်ပါတရားတယ်လေအမွေခံထိုက်သူဖြစ်ပါစေတဲ့ချမ်းသာသလိုထိုင်ပြီးတော့နားကြပါဟုတ်လားတင်မလင်ကိုထိုင်ခြင်းလဲထိုင်အဆင်ပြေသလိုထိုင်တယောက်နဲ့တယောက်အဆင်ပြေသူ့ပေါင်းကိုပေါင်းမောအလဲကြနင်းထိုင်ဒီတဲ့အဆင်ပြေသူ့ပေါင်းမောအိတ်ကိုပေါင်းမောအိတ်ပြီးတော့ထိုင်ကဲပြည်သက်ပျော်ပျော်ပါပါဟုတ်လားအားလုံးတို့ပြည်သက်မရတရလင်္ကာလေးကိုတံပြိုင်လိုက်ဆိုဒီလူအုပ်ကြီးနေတာဆိုလိုက်တော့တရားမင်းတော်ကြသိမ့်ထားတော့ဟာလားအားလုံးလိုက်ဆိုမယ်နော်ကျွေးမွေးမပြတ်ဆောင်ရွက်စီမံမွေးခံထိုက်စီလူမြဝေ၍ဆောင်းလင်းမျိုးနွယ်
ဝန်ငါသွေကျင့်ဖွယ်သားတို့သမီးတို့တာသမီးတို့တာတမ်းပြိုင်ဆိုမယ်ကျွေမွေမပြတ်ဆောင်ရွက်စီမံမွေခံထိုက်စေလူမြဝေ၍ဆောင်လင်မျိုးနွယ်ဝန်ငါသွေကျင့်ဖွယ်သားတို့သမီးတို့တာရမနေဘူးလားဘယ်ချိန်လေးရရဘယ်ရွယ်လေးရရဘာမှမသိတဲ့အရွယ်လေးရရတာကျွတ်တော့ညာသူညာသားဘုန်းကြီးကြောင့်တဝက်နဲ့ကြီးလာတာဆိုတော့အကုန်လုံးသိတယ်ဟုတ်လားဟိုးကလေးလေးဘဝအကိုရိအမရိကြောင်းကပြန်လာရင်ဆိုပြနာလဲရနေတဲ့ဒီလင်္ကာလေးဟာဒုပရိသတ်အားလုံးရပြီးသားမဟုတ်ဘူးလားအလုံးသောတို့ဓမ္မဆွေတော်မျိုးတော်ရင်းလေငယ်စဉ်တောင်ကြီးကလေးလေးဘွားတဲ့ကရလာခဲ့သလိုဟောဒီမဒီကနေ့ထောက်တာဝယ်ကြီးကင်ထားတဲ့ကိုတော်နဲ့ဟိုကလေးလေးကလေးကရလာတာပါပဲဒီတော့ပြိဿငယ်ငယ်လေးတဲ့ကယဉ်ဒီထိတွေ့လာတဲ့လင်္ကာလေးဖြစ်တော့ဘာမှမဆန်းတယ်လို့ပဲမအောင်မိဘူးလားဦးစင်းတို့လည်းတရားတွေခေါ်လိုက်မှဒီလင်္ကာကောင်းလိုက်တာလို့ဒီလင်္ကာဘသူရေးတာလဲလို့လေ့လာလိုက်တဲ့အချိန်ကြာမှာဟာပေါ့ပေါ့တည်တည်မဟုတ်ပါလားဆိုပြီးတော့စာရီပြန်ကြည့်ရတာဟုတ်လားရှင်မင်းဒီအုပ်စိုးခဲ့တဲ့မင်းတို့မင်းတရားလက်ထက်တော်ကာလကလေးကသင်္ကသသရောဘုရားကြီးကအာလုံသောလူငယ်လူကြီးလူရွယ်လူလက်အကုန်လုံးလိုက်နာနိုင်အောင်ဘုရားရှင်တော်မြတ်ဟောကြားလိုက်တဲ့သုတ်တန်ကြီးတစ်ခုလုံးကိုခြုံမိငုံမိအောင်ရေးဆက်လိုက်တဲ့အခါကျတော့အဲ့ဒါကိုလူသားတိုင်းသိနေတာကသာသမီဟောတရား၅ပါးဟုတ်လားတကယ်တော့ပြိဿမြန်မာကဗျာမြန်မာစာလို့ထင်တော်လည်းပဲဒီအချက်အားလုံးဟာမြတ်စွာဘုရားရဲ့သုတ်တန်တစ်ခုလုံးကိုဆောဘုရားကြီးကယူပြီးတော့ဆက်ထားတာဒီတော့ဒီလင်္ကာဟာဖယားဟောလားမြန်မာစာကမြန်မာစကားလားဖယားဟောစကားဟုတ်လားဗုဒ္ဓရှင်တော်မြတ်ကိုရောတန်ရှင်တော်တော်ထွက်လို့ဟောကြားခဲ့တဲ့တရားဒေသနာသင်္ကသသောဘုရားကြီးကလူသားတိုင်းအားလုံးနားလည်အောင်ဆက်ဆိုခဲ့တဲ့အတွက်ကြောင့်မြန်မာစကားမြန်မာစာပြီးလို့မထင်လိုက်ပါနဲ့တဲ့ဒါဆိုရင်ဗုဒ္ဓရှင်တော်မြတ်ဘာကိုမိန့်ညင်တာလဲဟောရီလောကကြီးရဲ့မှာသာသမီဖြစ်ကြတဲ့ပုဂ္ဂိုလ်တိုင်းအတွက်အမေတို့အဖေတို့ရဲ့နှုတ်ကမပြောထွက်လို့မပြောရလို့ပြောမထွက်ခဲ့တဲ့စကားဒီကိုရှင်တော်မြတ်ဘုရားကမိဘနှစ်ပါးရဲ့ကိုစားရွှေနှုတ်တော်ထွက်လို့ဟောပေးထားတယ်တကယ်တော့ပရိသတ်မိဘဟုတ်တရားလည်းမဟုတ်ဘူးသာသမီဟုတ်တရားလည်းမဟုတ်ဘူးသာသမီတွေကိုကြည်ပြီးတော့အမေတို့အဖေတို့ရဲ့နှလုံးသားထဲကမျောလင့်သွားတဲ့မျောလင့်ချက်ဆိုရင်ပို့ပြီးတော့မှန်တယ်ဟုတ်လားနံပါတ်၄မိန်တော်မူလိုက်တဲ့ကျွေးမွေးမပြတ်ဒါကိုဒုပရိသတ်ခိုင်မာတဲ့ဇာကားလေးတခွန်းထည့်ပြောမယ်ဘတော်ဝါနောပရိသတိတဲ့ပါဠိတော်မှာဒီအတိုင်းသာအဲ့ဒီဘနောဝါနောပရိသတိဆိုတဲ့စကားလေးကိုဆောဘုရားကြီးကကြွေးမွေးမပြတ်ဆိုပြီးတော့လေးလုံးနဲ့ပိုင်အောင်ဆက်ထားတာဟုတ်လားဘုန်းတော်ကြောင့်ဘာသာခင်ဘုရားရှင်ကိုယ်တော်မြတ်ရဲ့ရွှေနှုတ်တော်ကစတင်ပြီးတော့မိန်လိုက်တဲ့စကားဟေးမင်းတို့ကိုမွေးပေးလိုက်တယ်မင်းတို့ရဲ့မိဘနှစ်ပါးသည်ငယ်စဉ်တောင်ကြီးဘဝလည်းနှလုံးပခုံးနဲ့သက်လက်နဲ့သင်ဝါဘတ်တော်ကစီနစ်နဲ့လူဖြစ်အောင်ကြွေးမွေးဆောင်ရှောက်လာတဲ့အရွယ်ကလေးကအမေရင်ဝင်ထဲမှာနှိုးချိုတွေတောက်ဆိုးနေတဲ့သားငယ်သမီးငယ်ကလေးကိုကြည်ရင်နဲ့မင်းတို့ရဲ့အမေမျက်လုံးအိမ်မှာမျောလင်းချက်တွေနဲ့အာရပါရရှင်မြူးနေခဲ့တယ်ဘယ်လိုများမျောလင်းချက်တွေထားခဲ့သလဲဆိုရင်ငါတို့သည်လောကကြီးထဲမှာအထီးကျန်တဲ့မိသားစုဘဝကလွန်မြောက်လို့လာခဲ့ပြီငါရင်ငွေထဲမှာဟောဒီမှာနှိုးချိုလေးတောက်ဆိုးနေတဲ့ငါသားကြီးငါသမီးကြီးလောကကြီးအလဲငါတို့ရဲ့မိသားစုဘဝထဲမှာရောက်လို့လာခဲ့ပြီတဲ့ငါတို့ကအခုလိုချစ်ချစ်ခင်ခင်ရိုးရိုးရရမြဲမြဲနိုးနိုးနဲ့ပြုစုလှုပ်ကြွေးပေးနေသလိုပဲ
သင်္ခါရသဘောတရားအတိုင်းတနည်းနည်းတစ်ချိန်ချိန်မှာအိုမင်းရင်ရောနာမယ်ငါတို့ကလည်းတခါတခါမှာတတိရေမခိုင်ထမင်းမနိုင်ပစိုးမနိုင်ကျင်ငယ်မနိုင်ကျင်ကြီးမနိုင်ဖြစ်တဲ့ဘဝကိုရောက်ရအောင်မှာအင်းအဲ့ဒီလိုအသက်တွေကြီးပြီးတော့တတိရေမခိုင်ထမင်းမနိုင်ပစိုးမနိုင်ကျင်ငယ်မနိုင်ကျင်ကြီးမနိုင်ဘဝများရောက်ခဲ့မယ်ဆိုရင်ဘာမှအားငယ်စရာမလိုဘူးတဲ့ဟောဒီငါရင်ဝင်ထဲမှာနှုတ်ကြိုတွေအာရပါရတောက်ဆိုနေတယ်ငါသားကြီးငါသမီးကြီးကငါတို့ကိုပြန်ပြီးတော့ပြုစုလုံကျွေးပေးမှာတဲ့နှုတ်တိုက်နေတဲ့အမေရင်ထဲမှာလည်းမျောလင့်နေတယ်ဘိနာကအမေကိုအာပင်းနေတယ်အဖေမျက်နှာကလည်းပြုံပြုံကြီးနဲ့မျောလင့်ခဲ့ဘူးပါလေမြတ်စွာဘုရားကဒီစကားကိုမိန့်ညင်တာဟုတ်လားမင်းတို့ကိုငငယ်လေးတည်းကကွာတဲ့နှုတ်ကြိုတိုက်ကြွေးတဲ့ကမင်းအဖေနဲ့မင်းအမေကမျောလင့်သွားတယ်ငါတို့ကဟောဒီမှာယူရပြုစုပင်းနေတယ်လို့ငါတို့အသက်ကြီးရင်လည်းငါသားကြီးငါသမီးကြီးကငါတို့ကိုပြန်ပြီးတော့ပြုစုလုံကျွေးပေးမှာလို့နံပါတ်1မျောလင့်ချက်အနေနဲ့မျောလင့်သွားတယ်တဲ့ပရိသတ်ကြီးမိဘနှစ်ပါးရဲ့ယင်နေကမျောလင့်ချက်ကိုမိဘနှစ်ပါးကတော့မပြောရဲ့လို့မပြောထွက်ခဲ့ပေမဲ့မြတ်စွာဘုရားကရွှေနှုတ်တော်ထွက်လို့မိန့်ခဲ့ဘူးတယ်။ဒီတော့အာလုံးတို့သာသမီဖြစ်ကြတဲ့ဦးဇင်းတို့အပါဝင်အာလုံးဓမ္မဆွေတော်မျိုးတော်တွေအမေတို့အဖေတို့ကယင်ဝင်ထဲမှာနှုတ်တိုက်စဉ်ကာလကလေးကမျောလင့်ခဲ့တဲ့ဒီမျောလင့်ချက်ငါသည်အမေနဲ့အဖေအပေါ်မှာဘလောက်များကြည်ခဲ့ပြီလေတဲ့ကိုကိုကိုရေရေကြီးပြန်ပြီးတော့သုံးသက်ကြည်စမ်းမှာကြည်ပြီလားစဉ်းစားနော်အမေတို့ကဟောဒီရင်ဝင်ထဲမှာနှုတ်ကြိုတိုက်ကျွေးစဉ်ကာလကလေးကမျောလင့်သွားတာဒီသားကြီးဒီသမီးကြီးကြည်လာရင်ငါတို့ကလည်းအိုလာမှာငါတို့အိုလာရင်ငါတို့ကိုဟောဒီငါသားသမီးကပြန်ပြီးတော့လှုပ်ကျွေးဆောင်ရှောက်မှလို့မျောလင့်သွားတယ်။အဲ့ဒီမျောလင့်ချက်ကိုဘုရားကမိန်လိုက်တယ်။ဒါဆိုရင်တို့တရားနာပရိသတ်ပေါင်းသူတော်ကောင်းတွေအိမ်မှာရှိနေတဲ့မိဘနှစ်ပါးမရှိတော့တဲ့မိဘနှစ်ပါးရဲ့အပေါ်မှာငါဘလောက်တာဝန်ကြည်လိုက်သလဲ။ကြွေးမွေးမပြတ်တာဝန်ငါဘလောက်များကြည်ပြွန်လိုက်သလဲလို့စဉ်းစားကြည့်စမ်းပါမကြည်သေးရင်မလုပ်ရမယ်ကြည်အောင်ဆက်ရမယ်ကြည်သွားတယ်ဆိုတဲ့အဆင့်ကတော့ရောက်ဖို့လွယ်ပါမလားမလွယ်ဘူးပြိဿတ်တချို့သာသမီးလေးတွေရဲ့ဘဝမှာဝမ်းနေစရာကောင်းနေတဲ့စိတ်ဓာတ်တွေပေါ်နေကြတယ်အမေဟောအဖေဟောတွေတတိမခိုင်တော့ဘူးကျင်ငယ်ချင်းကြီးမနိုင်တော့ဘူးအေးမိမိရဲ့အိမ်ပေါ်မှာမိမိရဲ့မျက်စိရှေ့မှာမြင်နေပေမဲ့နှကောင်းလေးတရှုံရှုံနဲ့မလုံကျွေးမပြူစိုးတဲ့သာသမီးတွေမြောင်များစွာရှိမနေဘူးလားကြည့်လိုက်စမ်းပရိသတ်ဒီအချိန်ကြားမှာတတိမခိုင်လို့ကျင်ငယ်ကျင်ကြီးမနိုင်တဲ့အမေတို့အဖေတို့ဘဝကကိုကမြင်ရတာကိုတော်ကပရိသတ်အမေရင်ဝင်ထဲမှာပါချခဲ့တဲ့ဤဤတွေစုထားမယ်ဆိုရင်နည်းပါမလားမိမိပေါက်ချခဲ့တဲ့ရှူရှူတွေများစုထားမယ်ဆိုရင်ခါလံဘုံနေနဲ့တောင်တင်လို့ရမယ်။ကဲအမေတို့အဖေတို့ရဲ့စိတ်ဓာတ်တွေကတော့အမလေးဒီလောက်ညစ်ပတ်တဲ့ကလေးသွားဟဲဆိုပြီးတော့များပြစ်ခဲ့မယ်ဆိုရင်ပြစ်ခဲ့တဲ့နှလုံးသားများမိဘနှစ်ပါးရဲ့ယင်ထဲမှာရှိမယ်ဆိုရင်ကိုယ့်ဘဝဟာလူဖြစ်ပါမလား။ဘလောက်ပင်ဆိုပါစေဘလောက်ပင်နှွေပါစေကျင်ငယ်ချင်းကြီးဘနဲ့ချင်းမဲပါချသွန်ချပါစေငါသားလေးကရှိစရာငါသမီးလေးကရှိစရာငါသားလေးကချစ်စရာငါသမီးလေးကချစ်စရာလို့ရင်ဝင်နေကသားသမီးလေးကိုပျော်စရာလေးအဖြစ်နဲ့တော့အမေတို့အဖေတို့ကယူရပြီးတော့ကြွေးမွေးပေးခဲ့ရတာကိုယ်အလဲကြမှာအမေနဲ့အဖေကိုယွန်စရာဆိုပြီးနှကောင်းရှုပ်နေအဲ့ဒီသားသမီးအမွေခံထိုက်ပါမလားဒါဘုသူစကားလဲမင်းတို့မိဘနှစ်ပါးကမင်းတို့ကိုဟိုးငယ်ငယ်ကလေးတည်းကနှုတ်တိုက်ကလေးကမွေးပွားကလေးကမျောလင့်ခဲ့တယ်ဒီမျောလင့်ခြင်းမင်းတို့ကြည်အောင်မဆက်ရင်မင်းတို့သည်အမွေခံထိုက်တဲ့သာသမီမဖြစ်နိုင်ပါဘူးတဲ့ပရိသတ်ရေအဲ့ဒီအထဲမှာကိုယ်ဘယ်ဘက်မှာပါမလဲ
အလုံးဒုပရိသတ်ဒီအမွေခံထိုက်တဲ့သာသမီဖြစ်ခြင်းသလားမထိုက်တဲ့သာသမီဖြစ်ခြင်းသလားကဲအမွေခံထိုက်တဲ့သာသမီကတော့လူတိုင်းမဖြစ်ခြင်းဘူးလားဖြစ်ခြင်းနဲ့အမွေခံထိုက်ပါလေထိုက်ခြင်းပါလေဆိုတဲ့ကိုယ့်ရဲ့လူရဲ့လေးတွေပြန်သုံးသပ်ကြည့်ပါအောင်အမေနဲ့အဖေကိုဥဖျားဖျားဓမင်းပုပ်ပူဟင်ပူမူလေးကောင်းကောင်းလေးနဲ့ဘယ်နှခါများလှုပ်ကြွေးပြီးပြီလေကိုရတဲ့လကလေးတွေကိုရတဲ့ငွေကြီးလေးတွေနဲ့မိဘနှပအတွက်စေဝါကောင်းကောင်းလေးတွေဓာတ်စာကောင်းကောင်းလေးတွေနဲ့ဘယ်နှကြိမ်များတတိတရားနဲ့ခရော့ပြီးပြီလေခြေစုပ်လက်နဲ့ဆိုတာအသာထားအောင်เนาะကျွတ်တို့တောသူတောင်သားလူရန်စားတွေရဲ့အသိဉာဏ်တွေထဲမှာတိပြီးတော့မလုံဖြစ်တာတွေအများကြီးပဲဟုတ်တယ်မို့လားကိုမကလေးနှစ်ယောက်တော့ဟောဒီရင်ဝင်ထဲမှာလည်းခြင်ထားပြီးလက်မှာလည်းတယောက်ဆွဲထားပြီးဆိုရင်တောင်ဝန်ကြီးတော်တော်ကြီးတွေထင်ပြီးတော့အမေနဲ့အဖေရဲ့အိမ်ကိုတော့မှမရောက်တဲ့သာသမီတွေမြောင်များစွာမရှိဘူးလားမလုံရဘူးနော်အမွေခံထိုက်ပါမလားဤတော်အလုံးသောဒုဒကရမပေါသူတော်ကောင်းနေခိုးတော့ကမသိရသော၎င်းတတိမမူမိရသော၎င်းဖရာအမိန်စကားကိုမသိတဲ့အတွက်ကြောင့်သော၎င်းအမှုမဲအမှန်ပဲနဲ့နေခဲ့ကြပါလိမ့်မယ်ဒီကနေ့တည်သွားတဲ့အချိန်မှာပြင်လိုက်ပြီးဆိုရင်တော့သူတော်ကောင်းစည်ရင်တဲ့မှာတော့ကြံအောင်မှာပါသိရင်မသိရင်တိပြီးတော့မပြင်သူရုပ်မှာပို့ဆိုးသွားတယ်ဟုတ်တယ်မို့လားဒါကြောင့်မိမိတို့ရဲ့မိဘနှပါသက်ရှိထင်ရှားရှိသေးတယ်ဆိုရင်တတ်နိုင်အောင်ကြိုးစားပြီးတော့ကျွေးမွေးပါတတ်နိုင်အောင်ကြိုးစားပြီးတော့ပြုစုလုပ်ကျွေးပါမိဘနှပါရဲ့အပေါ်မှာမိမိတို့ရဲ့ယူရပေးလိုက်တဲ့ထမင်းပူပူဟင်းပူပူလေးနဲ့ခြာကျွေးလိုက်စမ်းပါမိမိတို့ရဲ့တိတက်တဲ့အတိလိမ္မာလေးတွေနဲ့အမေတို့အဖေတို့ရဲ့နှလုံးသားကိုအေးချမ်းစေလိုက်ဆမ်းပါဟုတ်လားကျွေးမွေးမပြတ်ဆိုတာအဲ့ဒါပဲငါတို့ကကျွေးမွေးခဲ့သလိုပဲတဲ့ငါသားကြီးငါသမီးကြီးကြီးရင်လည်းငါတို့အားငယ်စရာမလိုတော့ဘူးပြုစုစောင့်ရှောက်မဲ့သူလောကကြီးမှာရလာပြီဆိုပြီးမျှော်လင့်ထားတယ်ဟုတ်လားတချို့သာသမီလေးတွေပြောတာရှိသေးတယ်ကိုရောတဲ့ကိုမှလည်းသာသမီနဲ့လူမွေးစည်းဝါးကတက်နိုင်သလောက်တော့ကြွေးတာပဲတဲ့ဘယ်အချိန်တိုင်းတော့လုပ်ပေးနိုင်မလဲတဲ့ကဲအဲ့ဒါမျိုးတော့မကြဘူးလားစဉ်းစားကြည့်စမ်းကျုပ်တို့ခမည်းတော်အမေရိယာကျုပ်တို့ကိုတက်နိုင်သလောက်ရွေးပြီးမွေးလာတာဟုတ်ရလားအာအာရရရှိလို့မွေးလာတာဟုတ်ရလားတက်နိုင်အောင်ကြိုးစားပြီးတော့မွေးလာတာမိုးဘလောက်ခေါင်ခေါင်သီးနှံနေဘလောက်ပဲမရပါစေအမေရင်ဝင်တဲ့ကမွေးလာမဲ့ကိုဝန်လေးကိုတော့အမေကယူရလို့ပြီးနေတာပါပဲကို့အလဲကြမှာတတ်နိုင်သလောက်တော့လှုပ်ကြွေးတာပဲဆိုတော့ကို့ပါဇက်ကထွက်တဲ့စကားကြီးကအရန်အောက်တန်းကြမနေဘူးလားမပြောပါနဲ့ပြောလည်းမပြောပါနဲ့အဲ့ဒီစိတ်ဓာတ်တွေလည်းမရှိပါနဲ့အမေနဲ့အဖေကိုယူရလိုက်စမ်းမှပြုစုလိုက်စမ်းမှလှုပ်ကြွေးလိုက်စမ်းမှအဲ့ဒါဆိုရင်မိဘနှပါရဲ့နှလုံးသားမှာလည်းငြိမ်းချမ်းလေးမယ်ကိုယ့်ရဲ့ဘဝမှာလည်းဖရာသားတို့ခေါ်ခံရတဲ့ပုဂ္ဂိုလ်ဖြစ်သွားလိမ့်မယ်ဒီဘဝမှာလည်းជីវတ်တို့တက်လိမ့်မယ်ဘဝတန်ត្រာမှာလည်းအစင်းမြင့်တဲ့သူကတိဘဝကိုရောက်ရလိမ့်မယ်အကောင်းကြီးကြီးဖြစ်လာမှာပါဟုတ်လားဒီတော့နံပါတ်1အမွေခံထိုက်ဖို့ဆိုရင်မိဘကိုမလုပ်ရမှာပြုစုလုံကျွေးရမယ်ဒါဆိုရင်နံပါတ်1အပိုက်ကပါတယ်လေဆောင်ရွက်စီမံနဲ့ဟောရင်ကတို့ရဲ့ရင်ဝင်နဲ့မှနှုတ်ကြိုရင်တောက်ဆုံနေတဲ့ငါသားငါသမီးကြီးတပြေးတပြေးနဲ့လူလုံးလူပန်းကြီးကြီးလာမှာဘဝမှာပညာရေးနဲ့ပဲစီဝါရေးနဲ့ပဲဒီကူးဝင်လာတဲ့အခါရောက်ရင်ငါတို့လုံနေတဲ့ငါတို့ရဲ့လူမှုရေးတောင်းဝန်နေစည်းဝါးရေးတောင်းနေပညာရေးတောင်းနေဘာသာရေးတောင်းနေကိုပခုံးပြောင်းပြီးတော့ငါတို့ကိုကူညီစောင့်ရှောက်ပေးမှာလို့မိဘနှစ်ပါးရဲ့ယင်တဲ့ကနံပါတ်1ညှော်လင်းချက်ပေါ်လာပြန်ပြီတဲ့ဟုတ်လားမင်းတို့ရဲ့မိဘနှစ်ပါးကမင်းတို့ကိုဒုတိယညှော်လင်းချက်နဲ့ညှော်လင်းသွားပြန်နေဖယားမိန်တော်မူလိုက်တယ်အဲ့ဒါပါလေဆိုရင်မင်းတို့အသက်ကြီးလာရင်လူလားမြောက်လာရင်သူတို့မလုံနိုင်တဲ့လူမျိုးရေးစီးပွားရေးပညာရေးဘာသာရေးတောင်းနေကို
မင်းတို့ကသူတို့ကိုသာပခုံးပြောင်းပြီးတော့ဆောင်ရွက်ပြီးမှလို့မျောနှင်ထားတယ်။အေးအမေတို့အဖေတို့မျောနှင်လိုက်တယ်။အဲ့ဒီမျောနှင်ခြင်းနံပါတ်2ကိုရောမင်းတို့ဘလောက်ဖြည့်ပြီးကြပြီလဲ။ဖခင်ကမေးလိုက်ဒုပရိသတ်ဘလို့ပြန်ဖြည့်မလဲ။အေးပြန်မဖြည့်ရဘူးလို့မှားလိုက်လား။ဖြည့်စရာစကားမရှိဘူးမို့လား။စဉ်းစားနော်ပရိသတ်ဟောရီတဲမှာဝန္ဒလေးရဲ့သာသမီတွေပါမယ်ဟောရီတဲမှာလေသမားတွေရဲ့သာသမီတွေပါမယ်ဟောရီတဲမှာဂုံသေးတွေရဲ့သာသမီတွေပါမယ်မပါဘူးလားအိမ်ကအဖေတရွေးကြီးထမ်းပြီးတော့60ကျော်အရွယ်အထိလှုပ်ကြွေးကြတာမြင်နေရအောင်မယ်အိမ်ကအဖေအစိုးရကပင်စင်ယူပြီးတာတော့မှရက်သေးရွာတွေရှောက်ပြီးတော့ရှာရတာတွေ့ရအောင်မယ်မတွေ့ရဘူးလားစဉ်းစားကြည့်စမ်းပြောနေတာကထေရဝါဒဗုဒ္ဓဘာသာဗုဒ္ဓရဲ့အဆုံးအမကိုထေရဝါဒနန်းစဉ်အတိုင်းခံယူနေတဲ့နိုင်ငံကြီးလည်းပြောရဲ့ကဲပရိသတ်ရေဒီမြန်မာနိုင်ငံကနေအင်တာနက်ရှင်နယ်တစ်ခုတကဘာလုံးကိုပတ်ကြည့်လိုက်စမ်းဝန်ထမ်းတယောက်ဟာအသက်ဘလောက်မှပင်စင်ပြီးလဲ60မြန်မာနိုင်ငံတနိုင်ငံနဲ့ဟုတ်ရဲ့လားနိုင်ငံတကာမှာဒီအတိုင်းပဲဒီတော့ပရိသတ်ဝန်ထမ်းတယောက်ဟာအသက်60မှာပင်စင်ယူရတယ်တဲ့ဘာကြောင့်ပင်စင်ယူရတာလဲဟောဗျာမခွေးမျိုးလောက်လှတာမရှိပါဘူးပြုံးမပြပါနဲ့ပြောပြရင်တော်ပါပြီဟမ်ပရိသတ်မျက်စိတွေမုံလာပြီနားတွေထိုင်လာပြီခါးတွေကိုင်းလာပြီလက်တွေမတန်တော့ဘူးအဲ့ဒီစကားနဲ့ရှင်းအောင်ပြောရင်ဟေးမင်းမျက်စိမုံပြီးနားထိုင်ပြီးခါးကိုင်းနေမင်းလက်တွေတုံနေပြီးမင်းမလုံလောက်တော့ကွာအိမ်ပြန်ပင်စင်ယူလိုက်တော့လို့ပြောတာနဲ့မတူဘူးလားတတိတွေကလည်းမင်းလျော့လာပြီးခန္ဓာကိုယ်ကြီးကလည်းမတန်ဆွမ်းတော့ဘူးခေါင်းပေါ်ကိုကြည့်လိုက်ပြန်တော့လဲသဘင်တွေကဖြူနေပြီဒါကြောင့်မင်းပင်စင်ယူတော့တဲ့ဟုတ်လားအဲ့တော့60ပြည့်ရင်ပင်စင်ပေးတာကတော့နိုင်ငံတကာရဲ့စီကံဖြစ်တဲ့အတွက်ကိုအိမ်ကအဖေဝန်ထမ်းဆိုရင်ရောအသက်ဘယ်လောက်မှပင်စင်ရမှာ60နော်ဒါဆိုရင်အသက်60ရွယ်မှာတတိတွေချွတ်ကျော်လာပြီခါးတွေကင်လာပြီနားတွေထိုင်လာပြီဆန်တွေပြူလာပြီမျက်လုံးတွေကမုံလာပြီလက်ခြေတွေမတန်တော့တဲ့အတွက်ကြောင့်ပင်စင်ပြေးလိုက်ပါပြီတဲ့နိုင်ငံတော်ကတော့ပင်စင်ပြေးလိုက်ပါပြီအိမ်ပေါ်ရောက်လာတဲ့ကိုအဖေနဲ့ကိုအမေသားသမီးတွေကပင်စင်ပြေးပြီးပြီလားစင်းသားနော်အဖိုးကြီးတွေအဖွားကြီးတွေ60ဆိုတဲ့အရွယ်ဟာကံကောင်းထောင်းမှလို့နေရမှာနောက်ထပ်10နှစ်15နှစ်60အထိဒီသားသမီးတွေစားဖို့ရှာခဲ့ရတယ်နေဖို့ရှာခဲ့ရတယ်ပညာသင်ပေးဖို့ရှာခဲ့ရတယ်မစွန်တဲ့ကောင်လေးတွေကောင်မလေးဆိုရင်ကျင်ရတော့မှရှာမပေးရဘူးလားအေးအဲ့ဒီတော့မိဘက60အထိဒီတာဝန်တွေကိုအဆက်ယူလာခဲ့ပါလျက်နဲ့60ပြည့်လို့နိုင်ငံတော်ကပင်စင်ရတဲ့အဖေကပင်စင်ဆောင်လေးကင်ပြီးတော့နေပူကျဲကျဲမိုးရွာထဲမှာပင်စင်ထုတ်နေရသေးတယ်ဆိုရင်အဲ့ဒီသားသမီးတွေရှက်စရာမကောင်းဘူးလားဟောနသားသမီးဆိုရင်လည်း60ပြည့်သွားတဲ့အဖေကိုပင်စင်ပြေးပြေးပြီးလာလို့စဉ်းစားကြည့်စမ်းမှာလေသမားသားသမီးကုန်တဲ့သားသမီးဆိုရင်ရော60ပြည့်သွားတဲ့အဖေတို့တန်ဆွမ်းသေးရဲ့လားတန်ဆွမ်းသေးရဲ့လားမတန်ဆွမ်းတော့တဲ့ဒီအဖေနဲ့အမေကိုပင်စင်ဘာလို့မပေးနိုင်ရတာလဲ။ဝမ်းနဲ့စရာမကောင်းဘူးလား။နိုင်ငံတော်ကပင်စင်ပေးလိုက်ပြီးတော့ပင်စင်စာအုပ်လေးခေါင်းအောင်မှထိုးထားရင်းနဲ့အိမ်ကမွေးလာတဲ့သားသမီးကတစင်မွေးလာတဲ့မိကလေးကိုလက်ကဆွဲကြောင်းလွယ်အကြီးကိုတစ်ဖက်ကလွယ်ထမင်းໃຫယ်ကိုင်းရိုင်းတိုင်းတိုင်းနဲ့ကြောင်းချိုးကြောင်းပိုးလုပ်ရတဲ့အဖိုးကြီးအဖွားကြီးတွေလည်းမြောင်များစွာရှိဘူးလားကဲပရိသတ်စဉ်းစားကြည့်စမ်းနိုင်ငံတော်ကတော့ပင်စင်ပေးလိုက်တာသာသမီပင်စင်မပေးလို့ဘဝမှာမချမ်းသာသေးတဲ့မိဘနှစ်ပါးရဲ့ဘဝတွေမြင်နေရတာမရှိဘူးလားကဲအဲ့ဒီသာသမီတွေအမွေခံထိုက်ပါမလားစဉ်းစားတော့ဖခင်မိတ်တဲ့စကားဟုတ်လားယအမွေခံမထိုက်ဘူးဆိုမှတော့သွားပြီအဲ့ဒီသာသမီနတ်ပြည်တွေနိဗ္ဗာန်တွေဆူတောင်းမနေနဲ့ဘယ်သွားမလဲအေးကိုပြောတဲ့နေရာကိုသွားကြဘူးဟုတ်လားဟမ်စဉ်းစားနော်နိုင်ငံတော်ကလည်း60ပြည့်လို့ပင်စင်ပြေးလိုက်ပါပြီဝန်ထမ်းဘဝမှာ60ပြည့်လာသလိုပဲကုန်းတဲ့ဘဝမှာလေသမားဘဝမှာ60ပြည့်လာရင်အတူတူပါပဲမျက်စိတွေမှုန်နှားတွေထိုင်ခါတွေကိုင်းလာတဲ့ဒီအဖိုးကြီးဒီအဖွားကြီးတွေကိုအင်္ဂါသသမီးတွေက
မြည်ထိန်ခိုင်းမြန်မီ60ရွယ်သမင်ဖြူကားမှာဒေါန်တော်တင်နေတည်နေတဲ့မင်္ဂလာပွဲကိုလည်းလွတ်ပြန်ပြီမတော်ရဘူးလားအဲသာသမီတွေမှာတော့ဘိုးကြီးဘွားကြီးတွေလူမှုရေးပြက်မှာဆိုလို့ဆိုဖိတ်စာလေးကိုင်တုံချီတုံချီနဲ့ဟိုးဒေါန်တော်တင်နေကြားတယ်လေသွားပြီးတော့မင်္ဂလာဆောင်မလိုက်ရဘူးလားကဲပရိသတ်ဆက်စရာမကောင်းဘူးလား60အထိလှုပ်ကြွေးလာပြီပဲတော်ပါတော့အနာပေးလိုက်ပါတော့ဟုတ်လားအဖေတို့အမေတို့ရဲ့ယင်းထဲမှာတော့မိမိကိုမွေးကင်စားရွယ်တဲ့ကမျောလင်းလာတဲ့အခါအဲ့လိုများလှုပ်နေရရင်သာသမီညဉ့်ညင်မှာဆိုးလို့လှုပ်ပေးနေရပြီမယ်အဖေနဲ့အမေရဲ့ယင်းထဲကတောကအပူဟာငြိမ့်ပါမလားအောင်မလီကွာငါတို့မွေးအောင်လဲကြိုးစားကြရလဲကြွေးအောင်လဲကြိုးစားကြရလဲပညာလဲသင်ကြရတဲ့သာသမီရညီရရတာတော့မှငါတို့ကိုဒီတိုင်းပဲခိုင်းလို့ကောင်းတော့နဲ့ယင်ထဲမှာတော့တောကရာသီပါပဲယင်ထဲကတောကတွေဟာငြိမ့်မလားဒီတော့ကဲပြိတ္တအဲ့ဒီသာသမီမျိုးကိုရက်ွက်ကလူကြီးကြီးနော်ကြည်စမ်းမအောင်ဟဲ့အဖေဘွေးဘွားဒီနောက်ဖြစ်နေတာခိုင်းတော့ဆိုတဲ့ဝေဖန်တန်ကြီးရောမကြားရနိုင်ဘူးလားကြရနိုင်တယ်အဲ့ဒီတဲ့ဝမ်းနေစရာကောင်းတာကပြိဿတချို့ဘိုးကြီးဘွားကြီးတွေကလေဝါသနာလေးပါလာလို့ငါတရားပွဲတောင်းမယ်နော်ဒုတရားပွဲတောင်းမယ်ဆိုဟာဖီတို့မင်းတို့ကလည်းဗျာနေသားမဒီညဇကားအကောင်းလို့ပါခင်ဗျားတို့မိနေတဲ့အိမ်မအိမ်ဆမ်းမှာဆိုသွားလို့ရသေးလားသူတို့ကျွေးတဲ့အလက်ရောက်ပြီဆိုတဲ့အခါကျတော့လေမိဘနှစ်ပါးကအရှုံးပေးငြိမ်နေရတာပဲဒါကြောင့်မဖြစ်စေနဲ့ဟုတ်လားကျွေးမွေးမပြတ်ဆောင်ရွက်စီမံဟောရီတောင်းနေရကိုမကြည်ပြုံကြဘူးဆိုရင်တော့အဲ့ဒီသာသမီတွေမြတ်စွာဘုရားမိန်လိုက်တာအမွေခံလုံးဝမထိုက်တဲ့သာသမီတွေဖြစ်ပါပြီ။ဝမ်းနဲ့စရာမကောင်းဘူးလား။ဒါကြောင့်မိမိဒီဘယ်ထဲမှာပါမလဲကိုယ့်ကိုယ်ကိုရဲရဲကြီးဆင်ရင်ရဲရဲကြီးသုံးသက်ပြီးရင်ဒီကနေ့ကစားနောင်မနက်ဖန်ကစားပြီးတော့ငါသည်အိမ်ကငါအဖေနဲ့ငါအမေကိုပင်စင်ပြီးတော့မယ်ကလေးမထိုင်ကလေးထိန်မခိုင်းတော့ဘူးဟိုနာဒီနာမခိုင်းတော့ဘူးအိမ်ဆောင်မခိုင်းတော့ဘူးတရားပွဲပဲသွားခိုင်းတော့မယ်လို့လမ်းကြောင်းပြောင်းလိုက်ရင်အချိန်မမီဘူးလားကဲဒါဆိုရင်ပြိတ္တဘယ်နှချက်ပြီးသွားပြီလဲနှစ်ချက်သာပြီးတယ်နာယူဝရှိနေကျွေးမွေးမပြတ်ဆောင်ရွက်စီမံမွေခံထိုက်စီပြိဿဆိုကြည်စမ်းပါလေလေမွေခံထိုက်စီဟဲ့စကလုံးလေးမလာဘူးလားကျုပ်ကဆရာတော်ကြီးအုံနောက်ဖောက်စားတာဒီစကလုံးယူပြီးမှအမွေခံထိုက်သူဖြစ်ပါစေဆိုနည်းနည်းပြောင်းလိုက်တာဟုတ်လားမွေခံထိုက်စီတဲ့နော်ပြိဿစကလုံးလှတယ်မိဘနှစ်ပါးကမိမိကိုနှုတ်ရွတိုင်ကျွေးတဲ့အရွယ်ဆုံးကတတ္တိယမျောလင်းသွားတဲ့မျောလင်းချက်ကငါတို့သည်ဟောဒီလောကရဲ့လဲမှာစီးပွားတွေပညာတွေရှာရင်းနဲ့တပြည့်တည်းတပြည့်နဲ့သေဆုံးသွားကြမှာငါတို့သေဆုံးသွားမယ်ဆိုရင်ဘာမှပူဇော်မလိုတော့ဘူးဟောဒီလောကရဲ့မှာလောကုတ္တရာနဲ့ပင်မှာထားခဲ့တဲ့လောကုတ္တရာအမွေတွေရှိတယ်လောကီနေပဲမှာထားခဲ့တဲ့အိုးအိမ်ချမ်းမြေတိုက်တာရွှေငွေတွေကြံခဲ့လိမ့်မယ်ဟောဒီကြံခဲ့တဲ့လောကီလောကုတ္တရာအမွေကောင်းလေးကိုဖြင့်ဟောဒီငါသားတွေငါသမီးတွေကဆက်ပြီးတော့အမွေခံကြမှာငါတို့အမွေတွေကိုလည်းအမွေခံမဲ့သားသမီးတွေရပြီဆိုပြီးတော့ကိုယ့်ကိုနှုတ်တိုက်နေတဲ့အမေတို့အဖေတို့ကပျော်လာခဲ့တာဟုတ်လားဒီတော့သားသမီးတွေရဲ့ဘဝဟာမကြဘူးလားအမေဖေသေးတော့အမွေတွေဘယ်သူရလဲသာသမီတွေရတာသိကြလားအမေနဲ့အဖေသေးရင်သာသမီတွေအမွေခံထိုက်တယ်ဆိုပြီးတော့အမွေတွေယူလိုက်ကြတာပရိသတ်ရဲ့ပြေးအပြေးကြောင့်ခွဲလို့မပြီးဘူးဆိုရင်ယုံအောင်တက်ပြီးတော့အမွေခံထိုက်တာယုံတက်ပြီးတော့အမွေတွေမခွဲကြဘူးလားအမွေခံထိုက်လိုက်တဲ့သာသမီတွေအမေနဲ့အဖေအသက်တည်ရရှိစဉ်ကာလတုန်းကတော့ခိုးသားကိုပို့ပြီးတော့မျက်နှာလိုက်တယ်ဒီသမီးအငယ်ကြတော့ပို့ပြီးတော့ဦးစားပေးတယ်ဆိုပြီးတော့စိတ်ကောက်သလိုစိတ်ဆိုးသလိုနဲ့အမေနဲ့အဖေရဲ့အိမ်ကိုမလာအမေနဲ့အဖေသေးပြီဆိုတဲ့အခါရက်ကွက်ကကတီအောင်သာသမီးအရင်မှန်တီအောင်ငိုရတာလဲပင်မှန်းကြပါတယ်ဒီလိုသာသမီးတွေရောမရှိဘူးလားအောင်ဖို့ကောင်းတယ်အမေနဲ့အဖေအသက်တင်ကြရှိတယ်ကတော့အမေတို့ကသူ့ကြတော့ပူပီးတယ်ကျွန်တော်ကြတော့လုံမပေးဘူးဆိုစိတ်ဆိုးမလောက်သေတဲ့အခါကျအဲ့ဒီလူလူကအကျဉ်းငိုတာဘာဖြစ်လို့လဲအမွေစင်းနဲ့မှမပါမှကြောက်လို့ဟုတ်လား
ဒီတော့ပြိဿအမွေခံထိုက်ပါတယ်ဆိုပြီးတော့လောကဥပဒေကရောမပေးထားဘူးလားလောကဥပဒေကပေးလို့စားလိုက်ပြီမဲ့ပြိဿအမွေကိုတခင်မထိုက်တဲ့သာသမီဟာခံစားတိုင်းကြောက်เสียမကောင်းဘူးလားဒါဆိုရင်အာလုံးသောဒုတိယနာပရိသတ်ပေါင်းသူတော်ကောင်းတွေဟောဒီမကွေးတိုင်းရဲ့မကွေးမြို့နယ်မှာအမွေခံထိုက်တဲ့သာသမီတွေထဲမှာဘယ်မွေတွေဘလောက်ခံခံနဲ့အမေတို့အဖေတို့လက်ထက်တုံးကဖယားတကာအကြောင်းတကာတွေဖြစ်သွားတဲ့မိဘတွေမြောင်များစွာမရှိဘူးလားဇရက်တကာလမ်းတကာခူကြောင်းတကာဖြစ်သွားတဲ့မိဘတွေမရှိဘူးလားကဲပရိသတ်နောက်တစ်ခုမေးမယ်နော်ဟောဒီမှာစင်းလေးရွှေလေးငွေလေးတိုက်တီကားရင်ကြတော့လူရပြီတော့ငါတို့လည်းဆိုင်တယ်ငါလည်းပိုင်နေလို့ခွေနေလိုက်တဲ့သာသမီတွေအဖေတို့အမေတို့လူခဲ့တဲ့ဇရက်တစ်စောင်းခုကြောင်းနေကြတော့ဟေ့ဒါကတို့အမေလူခဲ့တဲ့ဇရက်ဒီဇရက်ကိုငါတို့အမြဲတမ်းမပြတ်အောင်ထိန်းသိမ်းစောင့်ရှောက်လူမယ်ဘသူမှမကတ်နဲ့ဆိုပြီးတော့များအဲ့ဒီကောင်းမှုအလှူတွေကြတော့အမွေကိုလူခွဲတာကြားဘူးလားဟွန်းတချို့ဘုန်းကြီးတွေကအပြောကောင်းတယ်တခါလေးနေလာအောင်ဒါမင်းတို့မိဘတွေလူခဲ့တဲ့ဇရဲကွာအခုပြိုကျတော့မယ်ငါလည်းပြင်ကောင်းမလားစင်စရာမင်းတို့မိဘအမွေဆိုတာခံယူတိုက်တယ်ကွာပြင်냐ပြင်냐ဆိုတော့မသိကြအောင်ဆောင်းသွားတဲ့သားသမီးတွေမရှိဘူးလားဟောကဲဝမ်းနေစရာမကောင်းဘူးလားအဲ့ဒီအကြောင်းများတွင်လေကျုပ်ကအမြဲတမ်းဝမ်းနေတယ်ဘာဖြစ်လို့လဲသိလားကျုပ်ဖြစ်ပုံဟုတ်လားဖြစ်ပုံလေးပြောပြအောင်လို့နိုင်ငံခြားမသွားခင်ပတ်စံလေးစုထားတာ3,800ရာအဲ့တော့ကျွတ်တို့သွားတဲ့ချင်းဒေါ်လာဒေါ်လာမှ220ပဲရှိတာမလီ2သိန်းကျော်ရရင်ဒေါ်လာ1000ရရင်ငါသွားလို့ရတယ်ဆိုစုထားတာအဲ့ဒါဆရာတော်ကြီးကမောင်ကောင်းကြီးရဲ့ရိတ်သားလေးဖွင့်ရအောင်ကွာတဲ့ဟာဆရာတော်ရိတ်သားဖွင့်ကျောင်းကကျင်းတယ်လို့တပည့်တော်ကျောင်းနည်းနည်းချဲ့မှရမယ်လို့ချဲ့ပေါ့ကွာတဲ့ဆရာတော်ဒီအလူရှင်တွေကအခုရှိသေးလားဟာလူကြီးတွေတော့မရှိတော့ကွာတူသားသမီး9ယောက်ကတထီးသေးကွာတဲ့မင်းတို့လုံလိုက်နဲ့လုံပြီးသူတို့ခေါ်လိုက်ရင်လူမှာပေါ့ကွာဟာဒါဆိုရင်တော့ချမယ်ပေါ့ခွေမဲပေါ့ငါမပြည့်တဲ့2,000လေးပြည့်ရင်လည်းပြည့်သွားမယ်ပေါ့လေဟုတ်လားရှိတာလေးရင်းထည့်လိုက်အောင်မယ်ဆိုဟုတ်လားကြောင်ဖြိုးဖြက်ချထည့်လိုက်တာချပြီးတော့တကားလေးအញ្ញံဆောက်တခန်းချဲ့ပြီးတော့အញ្ញံဆောက်ပြီးတော့ကောင်းမှုရှင်လေးအရင်တိုင်းပြန်တက်ဆေးတောင်းထုတ်ထားလိုက်သေးတယ်ကဲဆရာတော်ဘုန်းကြီးတကား9ယောက်ဖိတ်လိုက်တော့မနက်ဖြန်မွေးငါချက်ခိုင်းထားမယ်မွေးငါလေးချက်ခိုင်းထားပြီးတော့ကြောင်ကနေဆောက်ကဲတကားကြီးတို့လာကြခမရတို့အလှူရဲ့အကြောင်းရင်းရောသိပြီလားမသိဘူးဗျာဆရာတော်ကြီးခေါ်လို့လားအေးဒီမှာဒါခမရတို့မိဘတွေလို့ပြောတယ်ဟာဟုတ်တယ်ဗျာတပြည့်လို့မိဘတွေလူခဲ့တာအဲ့ချင်းကြီးတော့အတက်တရောဝမ်းသာနေတာဟုတ်လားဟုတ်ပြီဒီနေရာလေးခုကျွတ်တို့ရိတ်တာဖွင့်မှာမို့လို့ယောဂီတွေတရားထိုင်ဖို့နေရာကျင်းလို့ခုတခန်းချက်လိုက်တယ်ဒကာကြီးအစာဆုံးဟိုအောင်ဒီအောင်ပေါင်းလိုက်3သိန်းတော့ကုန်တယ်အဲ့တော့သာသမီဆိုတော့မိဘအမွေခံထိုက်တော့ခံရတာပေါ့ဗျာလို့ခမရတို့သာသမီတွေလူလို့ရအောင်လို့ကျုပ်ကပြောပြတာလို့အဲ့ဒါလေးခေါ်ပြောတာဆိုတော့လေတယောက်နဲ့တယောက်မျက်စပြင်းပြီးတော့မလှုပ်တော့အော်ကွာအော်ဒီလူတွေစိတ်နေရှူတွေတွဲလဲနဲ့ဒီလောက်လာကြအေးစစ်စစ်ပါလို့ကံကောင်းလို့များ3သိန်းကြော်လွှင်ငါမြက်အောင်ပါဟုတ်လားပြီးလဲပြီးရောပြန်လဲပြန်ကန်ဒီရောဘုံဘုံရေတပြည့်တို့ပြန်တော့မယ်နော်တဲ့ဝမ်းသာတယ်ဘုံဘုံရေတာဓုခေါ်တယ်ဘုံဘုံနဲ့ဒီရောနောက်ဘွားကျတော့ရေဆက်ဆုံးမှာပေါ့ဆိုတော့ဟောဗျာတာဓုတလုံးပဲဟဲ့ငါဒီတိုင်းသွားပါဟာဟာလားပြိတ္တစဉ်းစားကြည့်ကျုံပါလေအကြံကောင်းရင်တစ်ချက်လို့အောင်းမိလိုက်တာ3သိန်းတော့သူများကြီးက3သိန်းကြော်ကျွေးတင်လိုက်သေးတယ်ဟုတ်လားအဲ့ဒီသာသမီမျိုးနဲ့တွေ့ပြီဆိုတော့ဘုန်းကြီးတော်မှမရဘူးရှုံးတာပဲဟုတ်လားအဲ့တော့ပြိဿအဲ့ဒီလိုသာသမီတွေအများကြီးလောကမှာမရှိဘူးလားရှိတယ်ဟုတ်လားမိဘရဲ့အမွေကိုလောကီစည်းစိမ်နေကြတော့အပြိုင်ခွဲအပိုင်ယူခဲ့ပြီးတော့အမေတို့အဖေတို့ရဲ့စည်းစိမ်နဲ့ချမ်းသာလာတဲ့ဘဝကြီးကိုမေ့ပြီးတော့အမေတို့အဖေတို့ဆောက်ခဲ့တဲ့ကြောင်းဇရက်ဖယားဒါလေးတွေတော့ပြန်ပြင်ဖို့အထိသရာမရှိတော့ဘူးဆိုရင်အဲ့ဒီသာသမီအမွေခံထိုက်ပါလားပရိသတ်ရေလူသားမန်ဘဝကိုမဆိုးပါနဲ့ယဟန်တပါးရဲ့ဘဝကိုနည်းနည်းလေးအာရုံပြုကြည့်ပါယဟန်နေမှာပရိသတ်ရေကိုယ်တိုင်စီးပွားရှာပြီးတော့လှူဆန်းလို့ရရလားဘသူတွေပေးတာစားရလဲတခါတခါမှလှူတာကိုစားရတာပရိသတ်ဟာလွယ်လွယ်လေးရတာဘုန်းကြီးတွေအစဉ်ပြေလိုက်တာလို့မအောင်မင်းနဲ့မစားတတ်လို့ရှင်နောက်ဘဝခမရတို့အိမ်မှာကျွတ်တို့ကဘာပြန်ဖြစ်မှန်းမသိဘူးဘာဖြစ်လို့လဲမြတ်စွာဘုရားကအဲ့ဒီမှာအမိန့်တစ်ခုထုတ်ခဲ့တယ်ဟေးငါသားတွေမင်းတို့တရားတော်မှလှူတဲ့ပစ္စည်းလေးပါးကိုပြည့်စွက်ခန္ဓာမစင်ခြင်းပဲနဲ့စားရင်နဲ့မင်းတို့စားတာဟာတန်တွေတန်ခဲမိကြီးရဲရဲကိုဝါမျိုးနေတာနဲ့အတူတူပဲတဲ့ကဲကြောက်စရာမကောင်းဘူးလားတရားတော်မှလှူလိုက်တဲ့ဆွန်အလကားရတာပဲဆိုလွယ်လွယ်စားလို့မရဘူးဦးဇင်းတို့ကဒီဆွန်ကိုပြည့်စွက်ခန္ဓာဆင်ခြင်းမေတ္တာပို့ပြီးမှဖုံးပေးရတာ
အဲ့ဒီလိုမဖုံးမေးဘူးဆိုတာနဲ့ဒီနေ့24နာရီပြည့်ည12နာရီထိုးရတယ်ဥစဉ်ဟာအဲ့ဒီတနက်အဲ့ဒီတည့်ရစားလိုက်တဲ့အဟာအရာအလုံးဟာဥစဉ်အတွက်ကျွေးတင်သွားပြီတန်ဆရာအထိကျွေးတင်သွားပြီကြောက်စရာမကောင်းဘူးလားဘာအပြစ်မှမကြည့်ဘူးနော်မေတ္တာမပို့မစင်ကျင်တာလေးပဲရှိတယ်ကဲ229သွယ်သိက္ခာပုဂ္ဂိုလ်ဆင်မြန်းထားတဲ့သီလနဲ့ပြည့်စုံပါလေဆိုတဲ့ရတော်ဒီတော်မှာမိမိကိုလူတက်လိုက်တဲ့စွမ်းကိုမေတ္တာမပူပဲဖုံမေသုံးဆောင်ရင်ပြည့်စုံခန္ဓာမပစင်ခြင်းမဲနဲ့ဖုံမေသုံးဆောင်ရင်အမေတို့အဖေတို့ထားခဲ့တဲ့လောကီအမွေနဲ့မိမိဘဝတိုးတက်ပြောင်းလဲလာတိုင်းလာတိုင်းအော်ငါအဖေနဲ့ငါအမေထားခဲ့တဲ့အမွေဟာငါကဒီစည်းစိမ်တွေရလိုက်တယ်လို့ဟိုမှာအမေတို့တည်ခဲ့တဲ့ကြောင်းလေးပြင်အောင်မှာပဲတစောင်းလေးပြင်အောင်မှာပဲဇီဒီလေးထုံးသင်္ကန်းချွေသင်္ကန်းကတ်အောင်မှာပဲဆိုပြီးတော့တတိတရနဲ့လောကုတ္တရာအမွေကိုလည်းခံရတယ်အဲ့ဒါမှအမွေခံထိုက်တဲ့သာသမီပိသားတယ်ဟုတ်လားဒီတော့ပြိတ္တရဲ့သုံးချက်သာပြည့်သွားတယ်အဲ့ဒီအထဲမှာကိုဟာအာကောင်းကောင်းနဲ့ရေရင်ဝန်လက်ကမောင်းခတ်ပြီးတော့ပြည့်စုံပါတယ်လို့ပြောရတဲ့လူပါသလားဘာဖြစ်လို့မပါဘူးမပြည့်စုံသေးလို့ဘယ်တော့ပြည့်စုံမလဲ။မယ်ပြည့်စုံအောင်ကြိုးစားပါမယ်သာဓုပါ။ဟုတ်လား။ကျွေးမွေမပြတ်ဆောင်ရွက်စီမံမွေခန့်တိုက်စေလူမြဝေ၍မိဘနှပမိမိကိုရင်ဝင်ထဲမှာနှုတ်ချိုတိုက်၍အိုအိုအေးနဲ့တခြင်းလေးနဲ့ချော့သိမ့်နေတဲ့အချိန်အမေတို့အဖေတို့ရဲ့မျက်လုံးအစုံသာအကောင်းကောင်းနဲ့အရင်အနီးကြီးစွာမျောလင်းနဲ့မျောလင်းချက်ကဟေးငါတို့ဟောဒီလောကကြီးထဲကနေသေဆုံးထွက်ခွာသွားရတဲ့အချိန်ဘယ်လိုဘဝကိုပဲရောက်ပါစေကြံရစ်ခဲ့မဲ့ဟောဒီငါသားကြီးကြီးလာရင်ငါသမီးကြီးကြီးလာရင်ကွယ်လွန်သွားတဲ့ငါတို့ကိုယီမှန်းပြီးတော့ဒါနကုသိုလ်တွေပြုနိုင်မယ်သီလကုသိုလ်တွေစောင့်တည်နိုင်မယ်ဘာဝနာကုသိုလ်တွေပွားများနိုင်မယ်သူတို့ရတဲ့ဒါနသီလဘာဝနာကုသိုလ်တွေပြုပြီးသွားတိုင်းမှာဖြင့်အဘိအမြအမြအမြယူတော်မူပါအမိအမြအမြအမြယူတော်မူပါလို့ငါတို့ကိုအမြပေးဝေနိုင်မယ်ဟောညှော်နေကြဟာပြိတ္တသီသွားတဲ့ဘဝအထိမညှော်နေဘူးလားလူသားတယောက်ဒီဘဝကနေပြုတ်သွားပြီးသေဆုံးသွားပြီဆိုရင်ပြိတ္တဂတိ၅ပါးရှိတယ်လူဖြစ်ရင်ဖြစ်မဖြစ်ရင်နတ်ဖြစ်အဲ့ဒီကောင်းတဲ့နတ်ဘဝမဖြစ်ဘူးဆိုရင်ငရဲဖြစ်မဖြစ်ရင်တရိစ္ဆန်ဖြစ်ကဲငရဲနဲ့တိရစ္ဆာန်ဖြစ်သွားရင်လည်းသာဓုမခေါ်နိုင်တော့ဘူးလူနဲ့နဲ့ဖြစ်သွားရင်လည်းကောင်းတဲ့ဘဝရောက်သွားလို့သာဓုမခေါ်နိုင်တော့အဲ့ဒီမှာဝမ်းနေစရာကောင်းတာကတေဂာနီဆယ်ဆယ်လေးမှာသာသမီဆွေမျိုးပစ္စည်းဥစ္စာအရာရာတစ်ခုခုကိုနှောင်ဖွဲပြီးတော့တန်ရောစင်နဲ့တည်သွားရင်မကျွတ်လွတ်တဲ့ပြိတ္တာကြီးဆိုပြီးတော့ကိုယ်အနီးနားမှာပြန်ဖြစ်တတ်တယ်ဟုတ်လားဒီတော့တန်ရောစင်တမြင်နဲ့မကြွမလွတ်တဲ့ပြိတ္တာကြီးဘဝများအမင်းနဲ့အဖေအကလေးများရောက်ခဲ့မယ်ဆိုရင်မသေးခင်ကိုကိုနှိုးချတိုက်ကြွေးတဲ့လူမမယ်အရွယ်လေးတဲ့ကမျောလင်းထားတဲ့အတိုင်းငါသားလေးကဘယ်အချိန်များအများဝေမလဲငါသမီးလေးကဘယ်အချိန်မှအများဝေမလဲလို့အမေတို့အဖေတို့များတမလွန်ဘဝပြိတ္တာကြီးဘဝကစောင့်မျှော်နေကြမယ်ဆိုရင်ကဲသာသမီကအမေနဲ့အဖေတည်သွားပြီဘာမှမဆိုင်တော့ဘူးဆိုပြင်းပြန်ထားရင်ဝမ်းနည်းစရာမကောင်းဘူးလားမမြင်ရတဲ့အမေတို့အဖေတို့ရဲ့ဘဝကိုမမြင်ရတဲ့မျက်ရည်တွေကဒုက္ခပေးနေလိမ့်မယ်ဩငါတို့ကတော့ပျော်လင်းချက်ကြီးစွာနဲ့ငွေခဲလရတာငါတို့သာသမီတွေကငါတို့တည်သွားတဲ့အချိန်ရောက်တာတောင်မှငါတို့ကိုယဉ်မှန်းပြီးတော့ကောင်းမှုကုသိုလ်လေးမပြုကြပါလားလို့တမလွန်ဘဝကများအဖေနဲ့အမေမျက်ရည်ဆက်လက်နဲ့ကြာရအောင်မယ်ဆိုရင်ဝမ်းနဲ့စရာမကောင်းဘူးလားဒီတော့အာလုံးတို့တရားဓမ္မတွေဟောဒီထဲမှာအဖေနဲ့အမေနှစ်ယောက်လုံးရှိသေးတဲ့ပုဂ္ဂိုလ်တွေလည်းပါရင်ပါမယ်ဒါမှမဟုတ်ရင်အဖေသေဆုံးသွားပြီးတော့အမေသာကျန်ခဲ့တဲ့ပုဂ္ဂိုလ်တွေလည်းပါရင်ပါမယ်ဒါမှမဟုတ်ရင်အမေသေဆုံးပြီးတော့အဖေသာကျန်ခဲ့တော်တဲ့ပုဂ္ဂိုလ်တွေလည်းပါရင်ပါမယ်အေးနောက်ဆုံးမိဘနှစ်ပါးလုံးသေဆုံးသွားတဲ့ပုဂ္ဂိုလ်တွေလည်းပါနိုင်တယ်မပါနိုင်ဘူးလားဥစဉ်တို့ဒီပင်လည်းအဖေဆုံးသွားပါပြီဟုတ်လား
ပြောပြောလိုတာကပရိသတ်ကိုကိုမျောလင့်ချက်ကြီးကြီးနဲ့စောင့်မျောနေမဲ့အဖေတို့ရဲ့မျောလင့်ချက်ကိုဒီဘဝကကိုမပေးရင်ဟိုးမမြင်ရတဲ့အဖေတို့အမေတို့ရဲ့ဘဝကြီးဟာဘလောက်ပူလောင်လိုက်မလဲဆိုတာစဉ်းစားကြည့်ရင်ကြောက်စရာမကောင်းဘူးလားဒီတော့ပရိသတ်ကိုကိုကိုပြန်ပြီးတော့သုံးသပ်ကြည့်ပါငါဒီသေးဆုံးသွားတဲ့အဖေတို့အမေတို့ကိုယီမှန်းပြီးတော့ဒါနာသီလဘာဝနာကောင်းမှုတွေပြု၍ဘယ်နှခါများအများဝေခဲ့ပြီးပြီလဲဘယ်နှချိန်များသာဓုခေါ်အောင်ဆွမ်းဆောင်ခဲ့ပြီးပြီလဲပရိသတ်ရေစဉ်းစားကြည့်စမ်းပါအမတ်တမဲနဲ့နေနေတဲ့သာသမီတွေအများကြီးမရှိဘူးလားရှိတယ်ဒါကြောင့်ဦးစင်ကဒီမှာကွယ်လွန်သူမိဘအဘိုးဘွားများရည်စူးရေးဆိုတော့သိတ်ဝမ်းသာလာပဲဘာပဲပြောပြောကိုကောင်းကိုပြုတ်နိုင်လို့ပြုတ်တဲ့အချိန်မှာအခုဦးဝင်းနိုင်တို့ဒေါ်ကြီးကြီးမေတို့တတိတရားနဲ့မိဘနှစ်ပါးကိုရည်စူးလိုက်တယ်ဆိုရင်ကျန်တဲ့သားသမီးတွေလည်းဒီတိုင်းပဲဖြစ်ရမယ်ဟုတ်လားဦးစင်းတို့ဘုန်းကြီးဆိုပေမဲ့အမှတ်တမဲ့မနေဘူးနေတိုင်းနေတိုင်းပြင်းရွတ်တယ်ပထမ်းရွတ်တယ်တရားထိုင်တယ်ဘုရားကိုသံတောက်တော်ကြီးတွေနဲ့ကပ်ပြီးတိုင်းည12နာရီမထိုးခင်17နာရီခွဲလောက်ရောက်ပြီဆိုတာနဲ့အဖေကိုတရားခေါ်ဖိတ်အမြတမ်းနေပြေးဝေးနေတိုင်းပဲလို့ရပါတယ်ဘာဖြစ်လို့လဲအဖေမျော်လင့်နေမယ်ဆိုတာကိုယ်တိုင်လည်းသိနေတဲ့အတွက်ကြောင့်ဒီမျော်လင့်ချက်ဟာတရက်မဟုတ်တရက်တနေ့မဟုတ်တနေ့အဖေမျော်တဲ့အချိန်နဲ့ကိုပေးတဲ့အချိန်မြန်တိုက်ဆိုင်သွားရင်အဖေဟာအာရပါရသာဓုခေါ်ကျွတ်တန်းဝင်မှာပဲဆိုတဲ့အသိစိတ်ဟာအမြဲတမ်းနှိုးဆော်နေလို့ပါဟုတ်လားဒီတော့အာလုံသောဒုဒကဓမ္မပေါင်းသူတော်ကောင်းနေအမေနဲ့အဖေကိုတကယ်ချစ်တဲ့တကယ်မြတ်လို့တဲ့တကယ်တန်ဖိုးထားဆုံးမတ်ကြတယ်ဆိုရင်ကွယ်လွန်သွားတဲ့မိဘနှစ်ပါးကိုဘဝမှာချသွားပြီဆိုပြီးတော့ပြင်မှတ်ထားပါနဲ့အမေတို့အဖေတို့မျောလင်းသွားတဲ့မျောလင်းချက်နံပါတ်၄ကအများတန်းပြီးဝေဖို့ကြံပါသေးတယ်ဟုတ်လားပြောငါကောင်းမှုတွေဘလောက်အမြဝေပေးပြီလဲလို့စဉ်းစားဖို့လိုပါတယ်မဝေရသေးရင်ဘာလုပ်မလဲဝေးရမယ်ပြိတ္တအလှကြီးကိုစီတီးဗျောတိလူးနေမှာမဟုတ်ဘူးနေ့စဉ်နေ့စဉ်မိမိရဲ့ဘဝထဲမှာပဲဆွမ်းလေးကပ်ပန်းလေးကပ်ရေချမ်းလေးကပ်အိမ်မှာဆွမ်းကန်ကြွတဲ့ဘုံကြီးလေးပဲဆွမ်းရင်တစ်ခွက်ဆွမ်းလေးဒါဆွမ်းလောင်းပြီးတော့အဖေနဲ့အမေကိုအမြဝေရင်မရဘူးလားရတာပဲသို့တော်ပြိတ္တအလွန်လွယ်တဲ့အလုပ်ဖြစ်ပါလျက်ကဲနဲ့အတော်မေ့နေတဲ့သာသမီတွေအများကြီးမရှိဘူးလားရှိတယ်ဒါဆိုရင်အဲ့ဒီသာသမီတွေအမွေခံထိုက်ပါမလားပရိသတ်ဤကိုကိုကိုပြန်ပြီးတော့သုံးသက်ကြည်စမ်းမှာငါတရားအမွေခံထိုက်တဲ့သာသမီဖြစ်နေသလားအမွေခံမထိုက်တဲ့သာသမီဖြစ်နေသလားစဉ်းစားကြည့်ရဲရဲကြီးစဉ်းစားပြီးရင်မြန်မြန်ကြီးပြင်လိုက်အချိန်မမီဘူးလားမီပါသေးတယ်ဟုတ်လားဒါဆိုရင်စောင့်နေမျိုးနွယ်ဝန်ငါသွဲကျင့်ဝဲသာဓုတာအမေတို့အဖေတို့ရဲ့နောက်ဆုံးမျောလင်းချက်ကလည်းအံဩနောက်အောင်ကိုချီးမွမ်းလောက်ပါတယ်ဟုတ်လားလောကကြီးထဲမှာကိုမရှိတော့ဘူးပြိတ္တရဖြစ်ချင်ရာဖြစ်ဆိုပြီးတော့များမေတို့ဖေတို့လောကကြီးထဲကထွက်ခွာသွားတာဟုတ်ရလားစဉ်းစားကြည့်လားငါတို့အမျိုးကဘုရားတရားသံဃာယရဏမြတ်သုံးပါးတဲ့ကံကံရဲ့အကျိုးကိုပြတ်သားစွာယုံကြည်ကြတဲ့ဗုဒ္ဓဘာသာမျိုးနွယ်စုတွေဖြစ်တယ်ငါတို့ရဲ့ဘိုးဘွားဘွေပင်လက်ထက်ကလေးကဟောဒီဗုဒ္ဓသာသနာကြီးကြီးပွားတိုးတက်အောင်ဆောင်ရှောက်လာခဲ့တာဖြစ်တယ်။အေးငါတို့မှာဟောဒီသာသမီတွေလောကကြီးမှာကြံ့ရင်အောင်ထားခဲ့တဲ့အတွက်ကြောင့်ငါတို့ရဲ့ဗုဒ္ဓသာသနာကြီးကလည်းဘယ်တော့မှမကွယ်ပနိုင်ဘူး။မွေးဘွားလိုကြံ့ခဲ့တဲ့ဟောဒီငါသားငါသမီတွေကငါတို့ရဲ့ဗုဒ္ဓသာသနာကြီးကိုနေအောင်၊နားအောင်၊ပမာထွန်းလင်းပြောင်းနေအောင်အမြဲတမ်းအမွေခံဆက်ထိန်ဖို့ရန်အမျိုးအနွယ်ကိုစောင့်ရှောက်ပေးကြမှာလို့ကိုယ်လူမျိုးကိုစောင့်ရှောက်ပေးဖို့ရန်အတွက်လေအမေတို့အဖေတို့မျော်လင့်မြန်နေကဲကိုယ်လူမျိုးကြီးလောကကြီးထဲကပျောက်မသွားအောင်အမေတို့ဖေတို့မမျော်လင့်ခဲ့ဘူးလားမျော်လင့်ခဲ့တယ်စောင့်နေမျိုးနွယ်တဲ့ကိုယ့်ရဲ့မြန်မာကိုယ့်ရဲ့ဗုဒ္ဓဘာသာဆိုတဲ့စောင့်နေမျိုးနွယ်ခုံဟာအတခါတဲ့သာသမီတွေအစင်ဆက်အစင်ဆက်ထင်းသိမ်းဖို့မလိုအပ်ဘူးလားလိုအပ်တယ်အဲ့ဒါမှပရိသတ်ရေကိုယ့်ရဲ့မြန်မာဆိုတာဒီကနေ့ကဘာမှာနှစ်ပေါင်းများစွာကြာလာခဲ့တဲ့မြန်မာဟာပျောက်သွားပြီလား
ရှိစီဘိုးဘွားဘီပင်လက်ထက်ကစောင့်ရှောက်ထင်းသိမ်းခဲ့တဲ့မြန်မာဆိုတဲ့ခုံလေးရှိနေလို့ကြံနေတာကျွတ်တို့လက်ထက်ကြမှာတောင်လုံးမြောက်လုံးတောင်တွေးမြောက်တွေးအတွေးခေါ်တွေမှားပြီးတော့ဘာသာကြလင်လို့ပေါင်းသိမ်းမယ်ဆိုရင်ကျွတ်တို့မျိုးတွေကြီးကကြောက်စရာမကောင်းဘူးလားကြောက်စရာကောင်းတယ်စောင့်နေမျိုးတွေဟောမယ်ဆိုရင်မိုးလင်းလောက်တယ်နော်ပြိဿဟုတ်တယ်မတို့ညီမငယ်တွေအရွယ်တွေအများကြီးပါတယ်မြန်မာဗုဒ္ဓဘာသာဟုတ်တယ်မဟုတ်လားအမေကလည်းမြန်မာဗုဒ္ဓဘာသာအဖေကလည်းမြန်မာဗုဒ္ဓဘာသာဘိုးဘွားဘီဘင်ကိုမျှော်ကြည့်လိုက်စမ်းပါမြန်မာဗုဒ္ဓဘာသာကိုယ်လက်ထက်ကြမှာပြိဿရေတခါတည်းပြောကြသေးတယ်တချို့ကမလေး open the door တဲ့ဒီခေကြီးကတခါပေါက်ဖွင့်ထားတဲ့ခေကြီးတဲ့အုံနောက်တွေဖွင့်ထားနှလုံးသားတွေဖွင့်ထားကလားသောဗမာသောတယုတ်သောနားမလဲဟုတ်ကြရင်ယူချလိုက်တဲ့သွားပြီဟုတ်လားအဲ့တော့ပြိဿ open the door တခါပေါက်ကြီးဖွင့်ထားတယ်ဆိုတော့အုံနောက်တခါပေါက်ပဲဖွင့်နှလုံးသားတခါသွားမဖွင့်နဲ့အကုန်ဝင်လာလိမ့်မယ်ဟုတ်တယ်မဟုတ်လားပြိဿလှတာမြင်မကြည့်ချင်ဘူးလားမှန်မှန်ပြောလှတာမြင်မကြိုက်ဘူးလားကြိုက်ပြင်းပရိသတ်အဲ့ဒီဟာနှလုံးသားကကြိုက်တာအုံနောက်ကနေပြီးတော့စဉ်းစားမယ်လှခြင်းသလောင်းလှကြိုက်ခြင်းသလောင်းကြိုက်ဟေးဟေးဟေးငါကမြန်မာရွှေမြန်မာရွှေဗုဒ္ဓဘာသာသူကဘာကောင်းကြီးလဲတွားတွားတော့ခတောက်ခတောက်အဲ့လိုအုံနောက်ကလိုက်နေရမယ်လှတာမြင်နေတာကြိုက်မယ်ဆိုရင်ပရိသတ်ကျွတ်တို့ဗမာဘုန်းကြီးတွေရောမြန်မာနိုင်ငံပြန်လာစရာအကြောင်းရှိပါမလားဩဘာကြီးကြလဲဟမ်ရှိတာကျွတ်ပြောတယ်ကျွတ်တို့လည်းပုထုဇဉ်ပဲလှတာမြင်မမြင်ဘူးလားပိတ်ထားလို့ရပါမလားဟာကွာလည်းတော့နေသေးတယ်။ကွာချောလိုက်တာကွာ။ပြောတယ်မပြောဘူးလားပြောတယ်။သို့တော့ချောခြင်းတလောင်ချောပါစေကွာ။ငါ298သွေသိက္ခာဖုံးတာနဲ့ဖုံကြီးပဲကွာဆိုပြီးပြီဘာမှမတတ်နိုင်တော့ဟုတ်တယ်မလား။ပရိသတ်အတိနဲ့တတိခံစားချက်နဲ့အုံနောက်တွဲပြီးတော့လာအမြဲတမ်းထားဘယ်တော့မှမမားဘူးဟုတ်လား။အဲ့ဒီလိုမှမဟုတ်ဘဲနဲ့သာပရိသတ်ကိုနာကတ်လာသမျှတော့ OKB ထင်ပြီးတော့ပါသွားမယ်ဆိုရင်ပရိသတ်သင်္ကန်းတော်မှတစားစီပဲ့ထွက်သွားအောင်ဟုတ်လား။ဟုတ်တယ်မလား။အဲ့တော့ပြောလို့တာကကိုဟာမြန်မာဆိုတဲ့အသည့်ငါဟာမြန်မာရဲ့အမျိုးအနွယ်ကိုစောင့်ထိုင်းရမယ်ဆိုတဲ့သတိသာရှိပြိဿလှကျင်တယ်လောက်လှကိုနှလုံးသားကိုထိခိုက်ပါမလားအခုတော့ပြိဿရဲ့ကျွတ်တို့ရွှေမြန်မာတွေဟာရွှေမြန်မာရွှေမြန်မာနဲ့တော့ပြောနေတာပါတခါရွှေရတဖြည်းဖြည်းနဲ့ပင်းရီကြလာဟိုးစီးကရက်ဘူးတွေကလက်ရွှေလောက်အစင်းကျန်တော့တယ်ဟုတ်လားအဲ့ဒါမျိုးလည်းမဖြစ်စေနဲ့ဟုတ်လားအဲ့တော့ဦးဇင်းတို့ပြောလို့တာကစောင့်နေမျိုးနွယ်ဆိုတာကဘုန်းကြီးတွေရေတောက်ဟောနေလို့လည်းမရဘူးမြန်မာမျိုးသမီးတွေကိုယ်တိုင်ကိုယ်ကစောင့်ဝန်းစောင့်ရှောက်ရပါဟုတ်တယ်မဟုတ်လားခုနကပြောသလိုပေါ့လှတာမြင်ရင်ကြည်ကျင်မယ်လှတာမြင်ကြိုက်မယ်သို့တော့အဲ့ဒီကြိုက်တယ်ဆိုတဲ့နှလုံးသားကဖြစ်ပေါ်လာတဲ့ခံစားချက်ကိုအုံနောက်ကချက်ချင်းတကားပိတ်လိုက်ဟေးဟေးဟေးမဖြစ်ဘူးမဖြစ်ဘူးမဖြစ်ဘူးဆိုရင်ပြိတ္တတတိဝင်မသွားဘူးလားခုမြန်မာခမားတို့ဒီမကွေးမှာတော့မသိဘူးရန်ကုန်မှာဖြစ်နေတဲ့ပြဿနာပြိတ္တကိုရီးယားမင်းသားကဗမာမင်းသားနဲ့တားနေပြီဟမ်မကွေးမှာကိုရီးယားမင်းသားကြိုက်တာမဲလားဟောဗျာကျုပ်ကမကြိုက်ဘူးမှန်တော့ဟုတ်လားကျုပ်တို့လည်းကိုရီးယားမင်းသားမင်းသမီးကိုကြိုက်ကိုကြိုက်လို့မရအောင်ဘာမောင်းလဲကိုထည့်ထောင်းနေတာဘာဖြစ်လို့လဲသိလားဗမာပြည်ကျုပ်တို့ပြန်ရောက်ခါစားဘာတူလဲခြွန်စောနဲ့အွန်စောဖြစ်စားနေတာရန်ကုန်မှာတရားပွဲ9နာရီစလို့ကိုမရဘူးဘဘကလည်းဆိုဖုံဖုံကြီးခဏလေးဆွဲထားပါဖြတ်ထားပါဟာဘာဖြစ်လို့တော့ဟာတယ်လီဖုန်းဆိုစကားမပြီးသေးဘူးတဲ့ဒီနေ့ကဂျွန်စောနဲ့အွန်စောဒုက္ခပါမယ်ကွာလို့ဂျွန်စောနဲ့အွန်စောလာတော့လေကျွတ်တို့ဘုန်းကြီးကပဲအယုံပြရတာ၈နာရီမှကြောင်းအထွက်သူတို့ကလည်း၈နာရီထုံးမှဘလင်ပေါ်ဘုန်းကြီးရောက်မှပဲအင်းရဆင်းလာကြတော့တရားပွဲ၈နာရီမှစားတယ်ဟာလားဩဂျွန်စောနဲ့အွန်စောပြီးသွားပြီဆိုတော့ပျော်လိုက်တာဟာဒီကောင်နှကောင်ပြီးသွားရင်တော့ငါတို့တရားပွဲ9နာရီစလို့ရပြီလို့ဟာလားကားလေးတပြီးတော့ပြင်မယ်ထွက်မယ်လို့ခါချင်းဖုံဖုံကြီးမလာနဲ့ဦးအခုကောင်ကပုံမိုက်တယ်ဘာလို့လဲဆိုဒါရိုက်တာရင်နဲ့ဟာလားသွားပြန်ပြီဒါရိုက်တာရင်နဲ့တွေ့တော့လဲကျုပ်တို့ပဲရှုံးတာပဲကဲမထူးဘူးကွာဒီလောက်တောင်ကြိုက်တဲ့လူကြီးကြိုက်ကြဟာငါတို့ရှုံးရင်လည်းရှုံးမှာစလို့ဟာလားဒါရိုက်တာရင်ပြီးပြီလဲပြောရောဒီကြားထဲမှာပါသေးတယ်တချို့ကဂျင်းနဲ့အောင်မြောက်တာပါသေးတယ်ဗါတယ်ဟာလားကျုပ်ယောဂီအဖွားကြီးတွေခင်ဗျားတို့မင်းညတော့ဘာလို့တရားစကားမလဲဖုံဖုံရဲ့တဲ့အာအာနာပါနဲ့ရှောက်ရမှာဘာဖြစ်ရှောက်သမှာအမှန်တယ်မင်းညမင်းသားတွေတအားလာတာတဲ့ဒါကြောင့်မလာနိုင်ဘူးတဲ့60ကျော်နေပြီဟာလားအဲ့တော့ तू ကရောရောင်ပြောတယ်ဖုံဖုံနဲ့ပြောရမှာနောက်ထပ်အာနာနာရှင်ဘာလဲအိုင်မင်းသားလေးနဲ့ဖုံဖုံနဲ့ခက်ဆင်ဆင်တယ်ဟုတ်လားဟောကျုပ်ကအဲ့ကြတော့နည်းနည်းကြီးနားသာအော်မဆိုးပါဘူးလို့ဟုတ်လားကြည်ပါကြည်ပါလို့တေချာကြည်နော်လို့နောက်ထပ်ဘယ်နေရာတွေတူသေးလဲလို့ဟုတ်လားအဲ့တော့ပြိဿယအဖွားကြီးတွေဒါရိုက်တာရင်ရတော့ကြိုက်တာအဲ့တော့အော်ပြီးသွားပြီပေါ့လေဒါရိုက်တာရင်ပြီးရင်လည်းတို့တရားပွဲ9နာရီစမှာဟောမကြဘူးသူတို့စကားဆုံးမဆုံးနိုင်ဘူးဟာခင်ဗျားတို့ဟိုမင်းသားပြီးသွားပြီဆိုလို့တရားဝဲ9နာရီမစားသေးဘူးဆိုဟာဖုံဖုံရေနောက်တစ်ယောက်လာပြန်ပြီသူတို့ဒရိုင်းမာကင်းနေဟာလား
ဒရိုင်ဘာကင်ဆိုလို့ကြောက်ကြတော့ငငယ်ချောချောလေးမှပြန်မှာတော့ခင်ဗျားတို့ဒရိုင်ဘာကင်ကြောက်ကြကြည့်လိုက်တာခုမှအဖွားကြီးဒီကန်ကြီးနေပြီဟာလားအဲ့ဒါလည်းသူတို့ကြိုက်တာပဲဟာလားနောက်ဆုံးပြိဿရေဘာမှမရောက်တော့ကိုပါအဲ့ထက်မှရောပါသွားဟာလားဟာမြေပြန်ဝဲမရှိတဲ့နေ့ကျရင်အဲမထူဘူးသူတို့တော့ပြောမှလည်းငါတို့ကြည်ပူအောင်လို့ကြည်ထားမှာပဲဟာကြာကြည်တဲ့နေ့မှာတိုက်တိုက်ဆိုင်ဆိုင်ရဟမသမီးတွေဖုံးဆက်တယ်ဖုံးဖုံးနဲ့ဒီနေ့တရားဝဲမသွားဘူးလားမပင်ဘူးဟာဒီနေ့မရှိဘူးဘာလို့နေလဲဖုံးဖုံးနဲ့အေးနင်တို့လိုပဲငါလည်းစကားကြည့်နေတာလို့အမလေးတဲ့တပည့်တော်တို့လည်းကြော်ညာဝင်တဲ့အချိန်မလို့ဘုံဘုံကိုဆက်တာပြီးရင်ကြည့်အောင်ပါတဲ့ဟုတ်လားအဲ့တော့နင်တို့ကဘသူ့ကိုကြည့်ပြီးဘာပြောလဲငါလည်းကြည့်တာကြည့်တယ်မလို့ဟာဘုံဘုံအိမ်မင်းသားလေးချောတာလေးတဲ့အရင်ကောင်းနေအပလာဖြစ်သွားပြီတဲ့ဟာဘသူတော့ငါပြောပါဦးဆိုလီယောင်ကြီးလေးဆိုလားအောင်မလေးပြိသတ်ဖြစ်ကျင်တော့ကျုပ်ကလည်းမြင်တာလီယောင်ကြီးတခါမှမမြင်ဟုတ်လားအဲ့တော့ဘုံဘုံကလည်းကြည့်တယ်လည်းပြောတယ်ဘာကိုကြည့်ပြီးဘာကိုကြိုက်လဲမသိဘူးလို့ငါတော့အဲ့ဒီကောင်အာယုံဆိုင်လို့ကိုမရောငါမြင်တာလဲအွန်စောတယောက်မြင်တာပဲလို့အဲ့တော့အွန်စောအလဲလဲရောက် तू ကမကြည့်နိုင်ဘူးဖုံးမလဲအွန်စောကြီးသွားကြည့်တယ်လီအောင်ကြီးကြည့်ပါအဲ့ဒီလိုတော့မပြောနဲ့လေလို့ကို့အကြိုင်နဲ့ကို့ဘောလို့ဟုတ်လားအဲ့တော့ပြိဿကြီးပြောလို့တာကခုဗမာမင်းသားကနေပြီးတော့ကိုရီးယားမင်းသားကြီးကြိုက်မနေဘူးလားကြည့်ပါကြိုက်ပါဒါပေမဲ့လို့ပြိဿပါမသွားနဲ့ပြဿနာမရှိဘူးဟုတ်တယ်မဟုတ်လားအဲ့ဒါပြောချင်တာပဲစောင့်နေမျိုးနယ်ဆိုတာအဲ့ဒါပဲပုထုဇဉ်သဘာဝရနှာရာမြင်ကြိုက်ခြင်းပဲကြည်ခြင်းပဲကောင်းတဲ့အတန်လေးကြားရင်ခဏခဏကြားခြင်းပဲသို့တော်ပြိတ္တစဉ်းစားလိုက်ပေါ့ကိုကစောင့်နေမျိုးနယ်ဩငါမြန်မာဗုဒ္ဓဘာသာငါတို့ကကိုအမျိုးကိုအနွယ်ကိုဘာသာသာသနာကိုစောင့်ရှောက်ထိန်းသိမ်းမှာတို့ရဲ့ဘာသာသာသနာလူမျိုးဟာကဘာတည်တည်၍တည်နေမှာပေါ့ဆိုတဲ့တတိလေးနဲ့သာနေရင်အမေတို့အဖေတို့ရဲ့မျော်လင့်ချက်ကိုလည်းဖြစ်ရာရောက်တယ်ဖះစကားကိုလည်းနားထောင်ရရောက်တယ်ဟုတ်တယ်မို့လားရပ်ပလက်ချက်ပြီးသွားပြီလေကျွေးမွေးမပြတ်ဆောင်ရွက်စီမံမွေခံတတ်စီလူများဝေ၍စောင့်နေမျိုးနွယ်တဲ့ပရိသတ်ငါးချက်တော့ပြီးသွားပါပြီအဲ့ဒီငါးချက်ကိုညီအောင်လိုက်လာတဲ့သာသမီတွေအမွေခံထိုက်တဲ့သာသမီတွေဖြစ်ပါလိမ့်မယ်ညီအောင်မနေတိုင်းမလိုက်နာမကျင်သုံးမှုဆိုရဲသာသမီတွေအမွေခံမထိုက်တဲ့သာသမီတွေဖြစ်ပါလိမ့်မယ်ဒီတော့ကိုယ်ဘယ်ထဲမှာပါလဲဆိုတာအမှတ်ပေးပြီးပြီလားဘယ်ထဲမှာပါလဲဘယ်ထဲမှာပါလဲအဲပလင်ဘွားဘုန်းကြီးမစင်မချင်းတရားဝဲဆိုတာပြီးတယ်မရှိဘူးเนาะမေးလို့မပြောလို့ရတော့ဆင်းကိုမစင်ဘူးဟုတ်လားမိုးလင်းလင်းမစီဟုတ်လားဟမ်ကဲပရိသတ်ကြီးဒီ၅ချက်လေးဟာအမတ်တမဲ့ပေါ့ပေါ့လင်းနေတော့ငငယ်လေးရရလာတဲ့လင်္ကာလေးဆိုတော့အမတ်တမဲ့ပဲမနေဘူးလားအရေးမကြီးဘူးလားဘသူတွေရဲ့တောင်းအောင်လဲသာသမိတွေရဲ့တောင်းအောင်ပြောတော့အဖိုးကြီးဖိုင်းကြီးကသဘောမကျအောင်လားမလီဘုံကြီးရဲ့တပည့်တော်ပြောခြင်းတဲ့စကားတွေကိုတော်ကိုစားပြောပေးတာမနဲ့မှဟောဤစိတ်နဲ့ကဝတ်ကုန်မှုလမ်းလူအောင်မှာဆိုပြီးတော့များစိတ်ခုပေါ့ရင်ပေါ့နေအောင်မှာဟမ်အဲ့တော့ပြိတ္တအဘိုးကြီးတွေအဖိုးကြီးတွေဝမ်းသာတာကိုလည်းကျုပ်ကသဘောပေါက်ပါတယ်ဒါသာသမီပြောရင်မိဘတွေကသဘောကျတာပဲငါတို့ကိုစားပြောပေးတယ်ပေါ့ဒါပေမဲ့လို့အကုန်လုံးလဲဝမ်းသာမနေနဲ့ဟုတ်ဟုတ်လားဟိုတုန်းကဘုံကြီး၃-၄ပါးចောင်းပေါ်မှာထိုင်ပြီးတော့စကားတွေပြောနေတယ်เจ้าတကာနဲ့เจ้ามาလည်းဘုန်းကြီးတွေနဲ့မတွေ့တာကြာလို့ဆိုပြီးတော့ကဲเจ้าသွားကြအောင်ဟေးတို့ဆရာတော်ကြီးနဲ့လည်းမတွေ့တာကြာပြီဆိုတော့အော်เจ้าအောင်နာဝင်ပြီးတော့နေုံတော်ရမတက်နဲ့ဘုန်းကြီးတွေတရားများထိုင်နေသလားမသိဘူးတော့ကြာတရားမထိုင်နဲ့တရားထိုင်နေတို့အတွက်အနောက်ဆက်ပြောမယ်ဆိုအောက်ဝင်လိုက်တော့ဘုန်းကြီးတွေကတရားမထိုင်ကြည့်ဘူးအဲ့ဒီနေ့ကျမှရင်နှွေးတုံးလေးနဲ့ရွာထဲကအကြောင်းပြောတယ်ဟုတ်လားအဲ့တော့တအိမ်ပြီးတအိမ်ဘသူအိမ်ကဘသူကတော့ကဘလို့ကဘသူကဘာဘသူနဲ့ဘသူနဲ့ကဘာဖြစ်နေတာလဲပြောနေတော့เจ้าတကာကြီးကမျက်နာလေးပြက်လာပြီးတော့ဒကမာကြီးကိုလက်ကုပ်တယ်မိမတို့ပြန်ရရအောင်နဲ့ဟလားအဲ့တော့ဒကမာကြီးကဟင်ရှင်ယူနေတာဘုန်းကြီးနဲ့တွေ့ဖို့လာတာဘုန်းကြီးနဲ့မှမတွေ့ရတယ်ဘာကိစ္စပြန်มาလဲအားလိုက်တာမိမရအပေါ်ဘုန်းကြီးနေရွာထဲအကြောင်းတိမ်မိတိမ်ပြောနေတာတို့အိမ်နာရောက်ခါနေပြီဟာဟလားကိုလည်းပဲတိတ်မပြောနဲ့ကိုအိမ်နာရောက်ခါနေပြီဟုတ်လားအဲ့တော့သာသမီလေးတွေကိုမိဘတွေကဒီလိုမျောလင့်သွားတာကိုအားလုံးကသတ်မှတ်လိုက်တော့သာသမီဝတ်တရားဆိုပြီးတော့မပြောဘူးလားမှန်ပါတယ်သာသမီတို့ရဲ့ဝတ်တရားဆိုရင်လေဒီစကားကမှန်တဲ့စကားပါပဲအင်းမိဘနှစ်ပါးရဲ့ယင်တွေကအသေးသေးကမျောလင့်ချက်၅မျိုးဆိုရင်လေအလုံးကိုမှန်တဲ့စကားပါပဲဟုတ်လားဒါဆိုရင်ပရိသတ်ရေလောကကြီးကတခါတခါမှအတဲ့ကြည့်ပေမဲ့ဖြောင်းမြန်တွေ့ရတတ်တယ်တခါတခါဖြောင်းမြန်ကြည့်ပေမဲ့အတဲ့ဖြစ်တတ်တာလည်းရှိတယ်သာသမီလေးတွေကမှန်ကန်ပြီးတော့မိဘတွေကပလချဖြစ်နေတာလည်းမြောင်များစွာရှိတတ်တယ်
မရှိဘူးလားရံပွဲစတော့မယ်ဟုတ်လားအဲ့တော့ပြိဿတချို့တချို့မိသားစုဘဝတွေမှာကျွတ်ရွာတွေမှာလည်းရှိတယ်မြို့တွေမှာလည်းရှိတယ်သားလေးတွေသမီးလေးတွေကဘုန်းကြီးတွေနဲ့ယဉ်ညောင်ပေါင်းတခါတည်းဘာသာရေးစာပေတွေလိုက်စားစာအုပ်စာပေတွေဖတ်ပြီးတဲ့အခါကျတော့အသင်းအဖွဲ့လေးတွေဖွဲ့ဟုတ်လားဘာသာတရားနဲ့ယဉ်ကျေးမှုလုပ်ငန်းလေးတွေလုပ်နေပေမဲ့အိမ်ကမိဘနှစ်ပါးကတောင်မျောမြောက်ပြောနေပိတ်ကက်ကက်နေတဲ့မိဘနှစ်ပါးရောမရှိဘူးလားဟမ်ပြိဿအများကြီးပဲဟုတ်လားတော်တော်များများလည်းရှိတယ်အဲ့တော့ပြိဿစဉ်းစားကြည့်သားသမီးလေးတွေကဘုရားကျောင်းကံကိုသွားမယ်ဘာသာရေးပွဲတွေမှာသွားမယ်ကာယကံကုသိုလ်တွေနဲ့ရအောင်ညွှန်မယ်ဝစီကံကုသိုလ်တွေနဲ့အာရပါရနဲ့ခေကျွေးပြီးတော့တိုက်တွန်းနေမယ်အေးအဲ့ဒီလိုသားသမီးလေးတွေကအာရပါရနဲ့ဘာသာသာသနာလုပ်ငန်းလေးမစွာလုပ်နေပြီမယ်အစ်တချို့တချို့အိမ်မကျန်တဲ့အဖေကတဏီကုန်းမိုးလင်းကမိုးချုပ်ပါလုံးမမလုံးလက်ဖက်ဆိုင်မှာထိုင်TV ကလာတဲ့ပေါ်လုံးပွဲကိုပြိတ္တိုင်နောင်တို့မနိုင်တာတစ်မျိုးနောင်တို့နိုင်တာတစ်မျိုးအကုန်လုံးအချိန်ကန်ပေးပေးတည်တည်နေတဲ့အဖေကြီးတွေလည်းရှိတတ်ပါတယ်မရှိဘူးလားတချို့အမေတွေပူဆိုးသေးတယ်ထမင်းဝင်ကစောင်းတင်အတက်မဝေဘူးတခါတည်းတရင်ဝင်ထွက်တယ်နံပါတ်ရှာနေတဲ့အမေတွေလည်းအများကြီးပဲမရှိဘူးလားသားသမီးကဖခင်ကြောင်းကရောက်နေပြီအင်းရအမေကမနက်9နာရီထမင်းမချက်ရဘာဖြစ်လို့မနက်ထမင်းစားခဏအတွက်နံပါတ်ရှာလို့ကောင်းတော့ရှိတယ်ဟုတ်လားအဲ့ဒီလိုမိဘတွေရောမရှိဘူးလားအဲ့တော့ပြိဿအဲ့ဒီလိုမိဘတွေရှိနေတဲ့အခါကျတော့မိဘတွေရဲ့နှလုံးသားမှာတကယ်တော့ကောက်ချက်ချလိုက်ရင်တရားတရားမရှိလို့ပဲဟုတ်လားဖယားကိုမယုံကြည်တာတရားကင်းလို့တရားကိုမယုံကြည်တာတရားကင်းလို့သံဃာကိုမယုံကြည်တာတရားကင်းလို့မိမိပြုလုပ်နိုင်တဲ့ကောင်းမှုကံဒီကောင်းကျိုးကိုပေးမယ်မကောင်းတဲ့အကုသိုလ်ကံဒီမကောင်းကျိုးကိုပေးမယ်လို့ယုံကြည်မှုမရှိသေးတာသည်တရားမရှိလို့တဲ့တရားမရှိတဲ့မိဘနှစ်ပါးကဘာသာတရားကိုဥပေက္ခပြုနေပေမယ်သာသမီလေးတွေကဘာသာတရားနဲ့အလွန်ကိုနှိကက်နေတတ်တယ်ဒီတော့အဲ့ဒီလိုသာသမီနဲ့မိဘကြားမှာပြဿနာဘယ်ကစလဲဆိုရင်အဲ့ဒီကကျတော့ဗျောင်းမြန်သာသမီကအဖေနဲ့အမေကိုအားမလို့အားမရဖြစ်ရတာရောမရှိဘူးလားအဲ့တော့အာမလို့အာမရဖြင်းရင်ကနေသာသမီးလေးရပြောဟာဘီရောမီတို့ကလည်းဗျာဘုန်းကြီးတွေကနေအစုံကလာပြီးတရားဟောတာခင်ဗျားတို့ကဒီတရားပွဲလေးတော့သွားမနာကြဘူးလားပထမတော့ပြည့်ပြည့်သာသာပြောတယ်နောက်ကြတော့ကွာတော်ကွာပြောမနေခြင်းဘာဖြစ်မဲ့ဟာကြီးလည်းမသိပါဘူးဆိုပြီးတော့ပြိတ္တဝစီကံနဲ့လည်းပြင်းမမိတတ်တယ်ဟုတ်လားဒါကြောင့်အဲ့ဒီလိုမိဘနဲ့များနေရတဲ့သာသမီးလေးပါခဲ့ရင်အဖေနဲ့အမေဘာကြီးပဲဖြစ်နေပါစေကာယကံနဲ့လည်းမပြင်းမပါနဲ့ဝစီကံနဲ့လည်းမပြောဆုံးမပြင်းမပါနဲ့မနောကံနဲ့လည်းမပြင်းမပါနဲ့မိဘနှစ်ပါးကလည်းသာသမီလေးတွေရဲ့နှုတ်ပြားမှာသာသမီလေးတွေရဲ့လက်မှာသာသမီလေးတွေရဲ့စိတ်မှာအကုသိုလ်ကာယကံဝစီကံမနောကံနေမလွန်ကျူးမိအောင်ပြုပြင်ပေးလိုက်ပါဟုတ်လားသာသမီဟာသာသမီပဲမိဘဟာမိဘပဲမိဘမကောင်းရင်မကောင်းတဲ့အကုသိုလ်ကသူ့ပဲအကျိုးပေးမှာသာသမီကမကောင်းတဲ့မိဘကိုသွားစော်ကားရင်စော်ကားခွင့်ရှိသလားမရှိဘူးအဲ့တော့ညီငယ်ညီမငယ်တွေကိုမှားလိုက်မယ်အဲ့ဒီလိုမိဘနှစ်ပါးလေဖခင်တရားသားကယန္တမြတ်သုံးပါးကိုဘာမှမယုံသေးမကိုင်းဆိုင်မှုဆိုရင်စိတ်လည်းမကောင်းမဖြစ်နဲ့အားလည်းမငယ်နဲ့ဝမ်းသာလိုက်စားငါကံကောင်းတဲ့သာသမီတစ်ယောက်ပဲလို့အဲ့ဒီလိုဝမ်းသာလိုက်ပါဘာကြောင့်ကံကောင်းတဲ့သာသမီဖြစ်ရတာလဲတကယ်လို့သာမိဘနှစ်ပါးကသာဘုရားတရားတန်ခါရဏမြတ်သုံးပါးနဲ့အမြဲတမ်းကုသိုလ်ရအောင်နေနေကိုကဘာမှပြုတ်ခွင့်တော့မှရနိုင်မှာမဟုတ်ဘူးဟုတ်လားဒါကြောင့်မိဘနှစ်ပါးရဲ့နှုတ်ဘိုးနဲ့ချွေးဘိုးကိုကြည်အောင်ဆက်တဲ့နေကိုမြတ်စွာဘုရားကမိန့်တော်မူထားပါတယ်ကျွတ်တို့ငယ်ငယ်ပြောမှုတယ်မလားဟေးဟေးမိဘယေရှုဆက်နော်မင်းတို့မိဘယေရှုဆိုတာဘုရားတော်မှာနှုတ်တလုံးမှုပဲကြည်တယ်ဆိုတာမပြောဘူးလားဟုတ်တယ်လားဘာလို့မဟုတ်တာလဲစဉ်းစားပြိဿတခါတခါမှမြန်မာနိုင်ငံမှာမဟုတ်တာတွေအမှန်ဖြစ်နေတာတွေအများကြီးပဲဒီမှာမြတ်စွာဘုရားကတခါလဲဟောခဲ့တယ်အမေနှုတ်ဘိုးနဲ့အဖေချွေးဘိုးကိုမင်းတို့ကြင်အောင်ဆက်တဲ့ဤငါဘုရားပေးခဲ့မယ်ဆိုပြီးတော့ပေးခဲ့တယ်ဟုတ်လားဒါကြောင့်ခုနကဒုတိယနာပြိဿပေါင်းသူတော်ကောင်းတွေကိုသာသမီတွေကမိဘပြုရမယ်ဤဘယ်နှနည်းပေးခဲ့ပြီလဲငါးနည်းဆိုတော့ပြိဿလက်ချိုးလိုက်ဘယ်နှချောင်းပဲရမှာလက်ကဘယ်နှချောင်းရှိလဲတို့ပရိသတ်ကိုဒီနေရာကနေ1000နာငါ1ရွက်900နာငါ1ရွက်2ရွက်ထောင်ပြမယ်ဘယ်အရွက်ယူမလဲလို့မင်းဘာပြောလဲ။ဩတော်လိုက်ကြတာ1000နာယူမယ်ဟုတ်လားကြိုက်လိုက်တာနော်ဘာဖြစ်လို့1000နာယူချင်တာလဲ။များလို့
ဟာအဲ့ဒါဆိုအကြမ်းမှာအဲ့ရနေပြီးတော့ငကန့်နဲ့ဘီးနဲ့ချုပ်ပြီးထောင်ပြကြည့်မှာဘုရားယူမလဲကျုပ်မေးကြည့်ပါလားဟမ်တက္ကမကြီးတွေလုံးလေငကန့်ယူမလားဘီးယူမလားဆွဲချိုးယူမလားထောင်ပြကြည့်လေကျုပ်ကတော့အကုန်လုံးယူမှာအဲ့တော့ပရိသတ်50ရာခိုင်နှုန်းပဲရလို့အားငယ်မှာဆိုတော့နောက်ထပ်50ရာခိုင်နှုန်းမြတ်စွာဘုရားကထပ်ပေးတယ်အာသတိသတ္တသမရာယသမတပိတိနိဝေသေတိပရိသပိတိဖယားတရားသံဃာယရဏမြတ်သုံးပါးရဲ့ကံကံရဲ့အကျိုးအပေါ်မှာယုံကြည်မှုသဒ္ဓါတရားမရှိသေးတယ်မိဘနှစ်ပါးရဲ့နှလုံးသားကိုသဒ္ဓါတရားတွေတည်အောင်သဒ္ဓါတရားတွေခိုင်အောင်သဒ္ဓါတရားတွေမြဲအောင်အဲ့ဒီသသမီးတွေပြုစုလိုက်မယ်လှုပ်ပေးလိုက်မယ်ဆိုရင်အမေနို့ဘိုးနဲ့အဖေချွေးဘိုးကြည်အောင်ဆက်နေတဲ့ပထမနီးနဲ့ဆက်နေတာဟောအမေနို့ဘိုးနဲ့အဖေချွေးဘိုးကြည်ချင်းနေဆိုရင်အမေတို့အဖေတို့ကိုဖះကိုယုံကြည်အောင်ကြီးညိုအောင်တရားကိုယုံကြည်အောင်ကြီးညိုအောင်တန်ခါကိုယုံကြည်အောင်ကြီးညိုအောင်ပြုစုပေးပါတဲ့စောင့်ရှောက်ပေးပါအဲ့ဒါဆိုရင်ตาကောင်းလိန်မှာတမီးပီတသွားပါပြီတဲ့ကဲပရိသတ်အမေနဲ့အဖေကိုတရားတရားရှိအောင်လို့ရတာမလွယ်ဘူးလားလွယ်လွယ်လေးပဲပြိတ္တာကြီးလူတယောက်ဟာမိုက်နေတယ်ဆိုတာလည်းအမြင်မ်းမရှိဘူးလိန်မာနေတယ်ဆိုတာလည်းအမြင်မ်းမရှိဘူးဟုတ်တယ်မို့လားအဲ့တော့မတိသေးလို့မကြင်ယူတာရှိမယ်လင်းလင်းနက်နက်မတိသေးတဲ့မိဘနှမကိုလင်းလင်းနက်နက်သိအောင်တရားတွေဖွင့်ပြီးတရားဝဲတွေကျင်းပပြီးဟုတ်တယ်မို့လားတရားစာပေတွေများများလေးဝယ်ဖတ်ပြီးအဲ့ဒါဆိုရင်မိဘနှမတွေရဲ့စိတ်တွေကသဒ္ဓါဘက်ကိုယိုင်လာမှာပဲဟုတ်လားအဲကြောင့်လူမှုကရုဏာသင်ငင်ငယ်ညမငယ်တွေကတော့အမှန်တော်တော်ဟုတ်တာသူတို့ကအကုန်ဗတ်ပေါင်းစုံတဲ့ကိုမကွင်းမျိုးကြီးကိုကောင်းကျိုးပြုနေတာဟုတ်လားပြီးတော့ပြောကျင်တာကမိဘနှစ်ပါးရဲ့နှလုံးသားထဲမှာဖယားတရားတန်ခါယန္တာသုံးပါးနဲ့ကံနဲ့ကံရဲ့အကျိုးကိုယုံကြည်တတ်တဲ့သဒ္ဓါတည်သွားပြီဆိုရင်အဲ့ဒီသာသမီဟာအမေနို့ဘိုးနဲ့အဖေချွေးဘိုးကိုကြည်အောင်ဆက်လိုက်တာပဲဟုတ်တယ်မို့လားပြီးတော့ခတ်တယ်လားမခတ်ဘူးနောက်ထပ်ကြံသေးတယ်သာသမီးလေးတွေကအရွယ်ရောက်လာပြီမဲ့အသိဉာဏ်ရင်းလာတော့တောက်ရစာရမှမသိအေးအိမ်ကအဖေကပြိတ္တရင်ရွာသားဆိုရင်လည်းထမင်းအောက်ကမထွက်တဲ့အဖေတွေအများကြီးရှိသေးတယ်မြို့သားဆိုရင်လည်းဘီယာဆိုင်ကနေမပြန်လာတဲ့အဖေတွေအများကြီးရှိသေးတယ်မရှိဘူးလားတာကြီးတွေသမီးကြီးတွေအပြိုလူမျိုးဖြစ်လို့တက္ကသိုလ်ကျောင်းသူကျောင်းသားကြီးတွေဖြစ်နေတဲ့အထိတောက်လို့ကောင်းတော့ဆိုတဲ့အဖေတွေမရှိဘူးလားကဲဝမ်းနဲ့စရာမကောင်းဘူးလားအဲ့တော့ပြိသက်လူဟာရှက်တတ်တဲ့အရွယ်ရောက်လာရင်ရှက်ရမ်းရမ်းတတ်တယ်ဆိုတာမရှိဘူးလားဒီတော့သာသမီလေးတွေကတငယ်ချင်းအပေါင်းအသင်းကြမှာကိုယ့်အဖေကယတမကြီးလို့ပြောခံရရင်ဘယ်သာသမီခုံယူခြင်းမလဲယူခြင်းမမလားဒါကြောင့်အဲ့ဒီလိုမိဘနှစ်ပါးပါရင်လည်းမိဘနှစ်ပါးကပြန်လိုက်ပါသားငယ်သမီးငယ်တွေကလည်းမိဘနှစ်ပါးကိုချင်းသီလမကောင်းဘူးဆိုရင်အပြစ်တွေတင်ပြီးတော့အချိန်နဲ့မပြုံးကြပါနဲ့သီလမပြည့်စုံတဲ့မိဘနှစ်ပါးကိုသီလပြည့်စုံအောင်စောင့်ရှောက်ထိန်းသိမ်းလိုက်ခြင်းဟာဒုတိယအမေနို့ဘိုးနဲ့အဖေချွေးဘိုးကိုအကျေဆက်တဲ့နည်းပဲတဲ့ဟုတ်လားအားလုံးတို့တရားနာပရိသတ်ပေါင်းသူတော်ကောင်းတွေမြတ်စွာဘုရားလက်ထက်တော်ကာလတုန်းကအမ္ဘပါဠိထေရီမာကြီးဆိုတာကြားဘူးတယ်မို့လားဘလို့ကြားဘူးလားမကွေးသူလားဟမ်အမပါဠိထေရီမာကြီးဆိုတာပြိဋ္ဌာန်ငယ်ငယ်ရွယ်ရွယ်16 18 28 25နှစ်လောက်အထိအလွန်လှတဲ့အရွယ်မှာပြည်တန်စာမာကြီးဖြစ်ခဲ့တယ်။ဘာဖြစ်ခဲ့လဲ?ပြည်တန်စာမာကြီးဖြစ်ခဲ့တယ်။အံ့ဩစရာကောင်းလိုက်တာအလှအပကိုအရင်ပြပြီးတော့ပြည်တန်စာလှုပ်လာတဲ့အဲ့ဒီအမပါဠိထေရီမာကြီးဟာအသက်50ကျော် 60 ဝန်းကျင်ရောက်တော့သာယဟန္တာရဲ့ဟောကြားတဲ့တရားကိုနာပြပြီးတော့မှသာသနာ့ဘောင်ကိုဝင်ပြီးတော့ယဟန်ပြုလိုက်တာကိလေသာကင်းတဲ့ယဟန္တာထေရီမာကြီးဖြစ်သွားတယ်။ဟုတ်လား။ကဲအမေကပြည်တန်စာသားကယဟန္တာသားကသာဟာငါအမေပြည်တန်စာကြီးငါအဖက်လို့လို့မဖြစ်ဘူးငါကယဟန္တာပဲဆိုပော့ပော့ရော့ရော့တောင်းမဲ့နေလိုက်မယ်ဆိုရင်သာယဟန်လည်းအမွေခံမထိုက်တယ်လို့ပြိသတ်ကြီးဟောဒီမှာအမေဖြစ်တဲ့ပုံကိုရောတန်ဖိုးကြီးမားတဲ့တရားကိုရပါမလားအဲ့ဒါပဲအမေသီလပြတ်တာသီလပြတ်တာတက္ကနာပဲသာသမီလှုပ်ပြရမယ်တောင်းဟောသာသမီတောင်းအောင်မယ်ဟုတ်တယ်မို့လားဒါရောအလုံးသောဒုဒ္ဓဃာမပေါင်းသူတော်ကောင်းတွေကိုအာလုံးသိကြတဲ့ဇာကြောင့်လေးတစ်ခုပြောပြရစီအရှင်သာရိပုတ္တရာကြီးဆိုတာဒုပရိသတ်ကြားဘူးတယ်မို့လားဟောကြားဘူးမှဖြစ်မှာမို့အဲ့ဒါမှမကြားဘူးလေမစည်းမကုန်ဆိုသိမို့သိမှာမို့တော့အဲ့တော့အရှင်သာရိပုတ္တရာကြီးပြိဋိနိဗ္ဗာန်စံတော့ဘယ်မှာစံလဲ
ကဲဆရာလေးတရားကြည်ကြည်ပြောလေခင်ဗျားတို့ပဲတည်တဲ့လူပါမှာဘသူအိမ်မှာပြိနေပန်းစားတယ်အမေအိမ်ဟုတ်လားတိုင်းပြည်ကရှင်မင်းကြီးကိုကိုွယ်တော်မူနေတဲ့ရှင်သာရိပုတ္တရာမြတ်စွာဘုရားရဲ့သာသနာမှာလက်ရရပညာရဣတရရတော်မူတဲ့အရှင်သာရိပုတ္တရာပြိနေပန်းစံဖို့ရရက်ပိုင်းသာကြံတော်တဲ့အချိန်အမေကိုပြန်ပြီးတရိယာလိုက်တော့သာသမီ9ယောက်ယဟန္တာရဲ့အမေသာရိပုတ္တေမကြီးဟာဗုဒ္ဓဘာသာမဖြစ်သေးဘူးတဲ့ဟုတ်လားပြီးတော့ပြိဋ္ဌာန်စဉ်းစားကြည့်နော်အမေဗုဒ္ဓဘာသာမဖြစ်သေးဘူးအမေဟာဘယ်မှာနေလဲဟိုတောကျုံအောင်ကြားကနာလကဆိုတဲ့ရွာငယ်လေးမှာနေတာပြီးတော့ရှင်မေကိုကိုွယ်ခံနေရတဲ့ငါဟာအမေစီသွားမနေတော့ဘူးဆိုတဲ့စိတ်ဓာတ်နဲ့ထားလို့မရဘူးဩကြည်စမ်းငါတို့သာသမီ9ယောက်ကယဟနာထေရီတွေထေရီမာကြီးတွေဖြစ်နေကြပြီမဲ့ငါတို့ရဲ့အမေတဲ့မြတ်စွာဘုရားရဲ့သာသနာမှာသရတရားလေးတောင်းမှမပေါ်သေးပါလားဒီတော့အမွေခံမထိုက်တဲ့သာသမီတွေမှာငါတို့ပါသွားလိမ့်မယ်အမေကိုနောက်ဆုံးကျေးဇူးဆက်တဲ့အနေနဲ့ငါတရားဟောဖို့ပြန်ရမယ်တဲ့သွေးအန်နဲ့ယောဂတန်းလန်ကြီးနဲ့အမေရဲ့အိမ်ကိုပြန်သဒ္ဓါမရှိသေးတဲ့အမိကိုသဒ္ဓါတရားတွေရှိအောင်သွေးအံနဲ့ယောဂတန်လန်းနဲ့ခေါ်ကြလိုက်တာတဆင်ပြီးတဆင်အမိနှလုံးသားထဲမှာသဒ္ဓါသီလစာကပညာဒီတရားတွေကိန်းသွားပြီဆိုမှအမိဗုဒ္ဓဘာသာစင်စစ်ဧကံဖြစ်ပြီဆိုတဲ့အချိန်ကြမှာအရှင်သာရိပုတ္တရာကြီးအမိဘေးမှာပဲပြိနိဗ္ဗာန်စံတော်မူတာဟုတ်လားဒီတော့အရှင်သာရိပုတ္တရာလို့မထေရမြတ်ကြီးတောင်မှပြိဿအမိကျေးဇူးကိုမဆက်ဖင်းနဲ့ပြိနိဗ္ဗာန်ဆံရလာအရှင်သာရိပုတ္တရာရဲ့ကောင်းခွက်တွေနဲ့ဟောပေးလိုက်တဲ့ကျေးဇူးဆက်တရားဟာအမိနှလုံးသားမှာသဒ္ဓါတွေခိုင်သွားတယ်သီလတွေခိုင်သွားတယ်ဟုတ်လားဒါကြောင့်သာသမီဟာသာသမီပဲသာသမီဟာမိဘကိုပြစ်မှားခွင့်ရှိသလားမရှိဘူးနံပါတ်1နဲ့2ပြိဿယဘယ်နေရာမှာရေးရေး1ဟာ100ရဲ့နောက်မှာရေးရင်ရောဘာဖတ်မလဲ1ပဲ2ရဲ့နောက်မှာရေးရင်ရော9ရဲ့နောက်မှာရေးရင်ရော1ဟာ1ပဲဟုတ်လားသာသမီကဆရာဝန်ဖြစ်ပါစေအင်ဂျင်နီယာဖြစ်ပါစေဘုဂျုံကြီးဖြစ်ပါစေသာသနာပိုင်ဆရာတော်ကြီးပဲဖြစ်ပါစေအေးအဲ့ဒီသားကိုမွေးဖွားလိုက်တာဘသူလဲဆိုတဲ့သမိုင်းကြောင့်ကဘယ်တော့မှဖြောက်လို့မရပါဟုတ်လားဒါကြောင့်ကိုတော်ခြင်းသလောက်တော်တက်ခြင်းသလောက်တက်အဖေနဲ့အမေဟာတက်ဟာတက်ပါပဲတဲ့နှစ်နေရသွားထားလို့မရပါဘူးဟုတ်လားဒါကြောင့်အမေနိုးဘုန်းနဲ့အဖေကျွေးဘုန်းကိုကြည်အောင်ဆက်ခြင်းနဲ့သာသမီမှန်ရင်သီလမရှိသေးတဲ့မိဘနှစ်ပါးကိုသီလပြည့်စုံအောင်ကြိုးစားပြီးတော့ဆွမ်းဆောင်ပါအမေနဲ့အဖေရဲ့နှလုံးသားမှာသီလတွေတည်ပါစေသီလတွေခိုင်ပါစေသီလတွေမြဲပါစေခုနကပြောတဲ့သဒ္ဓါနဲ့သီလနဲ့ချက်ပေါင်းရင်လေအမိနိုးဘုန်းနဲ့အဖေချွေဘုန်းကိုကြည်အောင်ဆိုင်နေရရောက်တဲ့သာသမီပါဟုတ်လားနံပါတ်3အမိနိုးဘုန်းအဖေချွေဘုန်းကြည်အောင်ဆက်တဲ့သာသမီကြတော့ဘာလဲဆိုရင်မေဇရိစာကသံဗရာယသမဒပိနိနိဝေသေတိပဋိဌာပိတိတဲ့တချို့မိဘတွေအဖိုးကြီးတွေအဖွားကြီးတွေလှူရတန်းရပေးကမ်းရမှာကစီမနေဘူးလားလူရတန်းရမှာကစီသိမ့်နေတယ်။ဘာဖြစ်လို့လဲ။ရှိကဖြစ်လာတဲ့မိဘတွေဆိုတော့ရှာရဖွေရတဲ့ဒုက္ခသိတဲ့အခါကြစ်ကြစ်ပါအောင်ဆုံးပြီးတော့ထုတ်ထားတာ။လူမို့တန်းမို့များပြောလို့ရှိရင်ပြိဿသိတ်ကိုလက်မခံဘူး။ဟုတ်လား။အဲ့တော့အဲ့ဒီလိုအတူနေရတဲ့သာသမီတွေကကိုမိဘနှစ်ပါးကိုလေအဲ့ဒီအကျင့်စရိုက်တွေပြန်သွားအောင်ဒါနလမ်းကြောင်းတွေဖွင့်ပေးရတယ်။ဟုတ်လား။ဟောဒီမှာကရုဏာအသင်းကဘာတွေလုပ်နေလဲအခုတော်တော်များသွားပြီကြုတ်ဖတ်ကြည့်တာဖတ်လို့တော့မပြီးသေးဘူးတရားဝဲမှာပင့်လို့လိုက်လာရတာဟုတ်လားပြီးတော့တခါတည်းနာယေကူညီမှုတည်းလှုပ်လာလိုက်တာအောက်ဆီဂျင်ဘူးလူသားတွေအခုဆေးရုံနဲ့လုံးမယ်အနောက်ထပ်လည်းလူစရာတို့သူ့မှာတန်းစီပြီးတော့စီမံကိန်းတွေဆွဲထားတာပြိဿကက်စီနဲတဲ့မိဘနှစ်ပါးကိုမတိကျအောင်ဆောင်ပြီးတော့ပြစ်မထားရဘူးဟုတ်လားလက်ကလေးတို့တသောများတဲ့ထင်တဲ့အဖေနဲ့တွေ့ရင်တသောကိုတန်းအမှုမခံရဘူးအဖေကရုဏာသင်းကလေအောက်ဆီဂျင်ဘူးတွေလှူနေတယ်ဆေးပေးကမ်းနဲ့လုံးပါတဲ့အဖေတထောင်လိုက်လှူလိုက်ပါလားဟောတထောင်ထွက်လာပြီနောက်တက်နောက်တက်လာတော့ကျရင်အေးသူတို့စီမံကိန်းထဲမှာဘာတွေပေါ်ပြန်ပြီတထောင်လောက်လှူလိုက်ပါလားဟောတထောင်နဲ့ပြောတော့ဆယ်ကပြည့်တော့တသောအဲ့ဒီလိုတဆင်းပြီးတဆင်းသွားတသောဆယ်ကပြောတော့တသိန်းမိဘနှစ်ပါးရဲ့ဗဒတရားကိုလက်တွေ့နဲ့ပြပြပြီးတော့ခေါ်ရင်မိဘနှစ်ပါးတိုင်းပါပါတယ်ဟုတ်လား
မမြင်ရသေးတဲ့ဟိုဘယ်နိုင်ငံမှာဘာကြီးလုပ်နေတယ်လှူပါလားဆိုတော့အစာတွေကကစီနေတယ်လူဘယ်လှူလိုက်မလဲမြင်နေရတဲ့ဟောဒီမှာမကွေးမျိုးကကရုဏာအသင်းပြိတ္တအဝေးကြီးမဟုတ်ဘူးလုပ်နေတဲ့လုပ်ငန်းတွေအများကြီးမရှိဘူးလားတခုရင်လက်ညှိုးထိုးထိုးပြပြီးတော့အဖေတို့မေတို့လှူပါလားအဖေတို့မေတို့ခြာရှာထားတာတွေဘာလို့မှလည်းသိသွားရင်ကိုယ်တော့ပါမှာမဟုတ်ဘူးကျမတို့ကလည်းဝိုင်းဝန်းတာတို့ခေါ်ချင်တာပေါ့ရေစက်ချတာမြင်နေတာပေါ့လားပြောလိုက်စမ်းမအောင်မလေးလှူမှာပါဟုတ်လားအဲ့တော့ပြိတ္တိုက်သာသမီကအစီယုံကောင်းပါလေမိဘကပါတာအဲ့တော့သာသမီကလည်းငြိမ်ပြီးမိမ့်မလဲမလွင်တဲ့နေပေါ့သင်ရင်တို့အမွေတွေအများကြီးရတာပေါ့ဟုတ်လားအဲ့ဒီလိုလည်းကြိတ်မနေရဘူးဟုတ်လားအဲ့တော့သာသမီနဲ့မိဘစီယုံရေးကောင်းတဲ့နီးလေးတနည်းပေးကြရအောင်မလားကျုပ်ရဟမတယောက်ကျုပ်နဲ့အသက်အတူတူပဲသူကရဟန်းခန္ဓာလို့ရဟမပြောတာဖမို့ရေးတဲ့ပိဋကတ်သုံးပုံလှူခြင်းလို့တဲ့လှူမောလို့ဟဲ့ဘိဒိယသောမပါဠိတော်ထာဂရတိကဘီတော်အစုံစုံခုစဉ်၈သိန်းလောက်ကြားတယ်ဆိုမနေကြပါသေးတယ်လူမားတဲ့အဖေတို့အမေတို့တို့ကိုလှူပေးကျင်တာလေအဲလှူပေးလှူပေးဆိုပြီးလှူလိုက်ဟာလား၈သိန်းခွဲလောက်ကြားကြားလဲကြားတော့သူကရေဆက်ချတဲ့နေ့ကျတော့ဖုံးဖုံးတော်လည်းရေဆက်ချတဲ့နေ့ကျရင်အဖေတို့အမေတို့ရှိကြရင်၃သိန်းပဲကုန်တယ်လို့ပြောတော့တယ်ဟာလောကကြီးကနေ့တစ်မျိုးကြီးပါလားလို့သူများတွေက၃သိန်းလှူပြီးတော့30ကျွားကျင်တာလို့နေ့ညမှာ၈သိန်းခွဲကုန်တဲ့လူ၃သိန်းပဲရေဆက်ချမယ်ဆိုမဟုတ်သေးပါဘူးမဟုတ်ဘူးဘုံဘုံနဲ့အဖေအကြောင်းနဲ့သိတဲ့အတိုင်းပဲသူက၃သိန်းအထိဆိုရင်ပြုံပြုံလေးနဲ့လှူတယ်တဲ့၃သိန်းကျော်သွားရင်မကျင်တတ်ချင်ဘူးတဲ့အဲ့တော့ကဲမထူးဘူးတို့မောင်နှမပေါင်းပြီးတော့မုတဝါဒကံလေးလွန်ကျူးလိုက်ရတာပေါ့ဆိုလားအဲ့တော့ကျုပ်ကအလှလာတဲ့နေ့ကျတော့ဒကာကြီးပြောဒကာကြီးဒီမှာကောင်းမှုရှင်ထိုးထားတာတွေ့လားဟာတပည့်တော်ကောင်းမှုရှင်ဘယ်သူလှူထားလဲဒကာကြီးသမီးလှူထားတာလို့ဒကာကြီးအဲ့ဗီဒီယိုရောစာအုပ်တွေရောအကုန်လုံးဝမ်းဆက်မှာ၃သိန်းပဲကြတယ်ဆိုတော့အဲ့တော့ပြိဿကြီး तू ကသဘောတွေကြားနေတာအဲ့တော့လေကဲအဖေရေဆက်ချတော့ရောပြုံပြုံကြီးနဲ့ပြီးမသွားဘူးလားသာသမီးလိန်မာတော့အဖေလည်းပဲပြုံမယ်အဲ့တော့တို့မကွေးမျိုးကဒကာဒကာမတွေအဖေတို့အမေတို့ဟုတ်လား၁၀သိန်းလောက်လှူပြီးတော့၁သိန်းလောက်ရေဆက်ချတာလူချင်းနဲ့ကျုပ်နဲ့ညှိချင်လာခဲ့ပါဟုတ်လားခွင့်ကြည့်လို့ရပါတယ်ဟုတ်လား။ဟောကျုပ်တော့မပါဘူး။နိုင်ကြီးကြီးမှုအသိန်းတော့ပါ။အဲကရုဏာရှင်များအသိန်းကိုလူချင်းပြောတာပါ။ဟုတ်လား။အဲ့တော့ဘာပဲပြောပြောပြိတ္တိုက်သာသမီပါနှဖို့မလိုအပ်ဘူးလား။လိုအပ်တယ်။ကျုပ်တို့ယင်းကြီးတဲ့တခါကြီးတယောက်ရှိတယ်။ဟိုးဝါမနေတာ။ကွမ်းညံကုန်းမှာနေတာ။သူ့အိမ်သွားရင်လေတခါကြီးလမ်းစေးပြတ်နေလို့ဝင်းနှထောင်လောက်တော့ကျုပ်ချီးလိုက်ပါအောင်လှူလိုက်ပါအောင်ဆိုရင်လက်မကြည့်တော့အဲ့တော့သာသမီတယ်ပြောဖုံးဖုံးလေးမအားလိုက်တာလေဆာလူခံလိုက်တယ်ပြီးတော့မှဆိုင်းကြီးဖြောလိုက်ရတာပဲဟုတ်လားသူ့အိမ်မှာဆိုင်းကြီးတယ်အများကြီးဒကာကြီးဒကာကြီးတို့စီမစားတဲ့ဆန်အဆင်ပြေတယ်ဗျာအကြောင်းရောင်းရတယ်ဘယ်လိုလုပ်စားမှမသိဘူးဒီဆန်လေးများအကြောင်းလှူလိုက်တော့အာနှစ်အိတ်လှူလိုက်မယ်ကိုတော့နှစ်အိတ်လှူလိုက်မယ်ဘာရမလဲအဲ့ဒီနေ့အသိမိုးစိတ်မှာပထားခဲ့လိုက်တာဟုတ်လားဈေးကအဲ့မှာနေရတယ်အဲ့တခါတခါကျတော့ပြိတ္တိုက်လူကြီးတွေကဗာကြံဖန်ပြီးတော့ကစင်းနေတာသူတိုင်းနေမှာတိုင်းတာအဲ့တော့ငွေဆိုရင်မထိနဲ့မရဘူးရွှေဆိုရင်မထိနဲ့မရဘူးဆန်ကြတော့ရတယ်စီကြတော့ရတယ်အဲ့ဒါမနေ့ဖန်ကျစီနဲ့ခေါ်ဆိုနဲ့ခေါ်ပေးမယ်ဟုတ်လားဟုတ်လားအဲ့တော့ဒုပရိသတ်စဉ်းစားတော့နှမျောတွန့်တင်နေတဲ့မိဘနှစ်ပါးကိုပေးကမ်းအောင်လှူဒန်းအောင်စွန့်ဆောင်လိုက်ရင်အဲ့ဒီသာသမီတိအမေနှုတ်ဝန်းနဲ့အဖေချွေးဖို့အကြေဆက်နေတဲ့နံပါတ်3နီးကိုပိုင်အောင်လုပ်နေတာဟုတ်လားတို့ပြင်းကြီးပညာသဗ္ဗရာယသမာဓပေတိနိဝေသေတိပဋိဌာပေတိအေးမိဘရဲ့နှုတ်ဝန်းနဲ့ချွေးဖို့ကိုကြည်အောင်ဆက်ခြင်းနဲ့ဆိုရင်တော့ပရိသတ်ရဲ့နံပါတ်၄နီးကပါလဲဆိုရင်ပညာမတတ်သေးတဲ့မိဘနှစ်ပါးကိုပညာဓာတ်ကြီးဖြစ်အောင်ကြိုးစားပေးပါပရိသတ်အမေနှုတ်ဝန်းနဲ့အဖေချွေးဖို့အကြေဆက်တဲ့နီးနောက်ဆုံးနီးသည်ပညာမတတ်သေးတဲ့မိဘနှစ်ပါးကိုမလုပ်ပြရမလဲပညာသင်ပေးရမှာဘာပညာသင်ပေးမလဲ ABC သင်ပေးမှာဟမ်ပရိသတ်ပညာနဲ့ပြောနေတာလောကီပညာလောကုတ္တရာပညာမရှိဘူးလားဒီအဖေနဲ့အမေသွားပြီခုကြမှာအသုံးလုံးသင်လို့ရပါအောင်မလား ABC သင်လို့ရပါအောင်မလားမသင်နဲ့တော့ဟုတ်လားဟောဒီဘဝမှာတတ်သမျှပညာတွေဘလောက်ပင်တတ်ပါစေဘလောက်ပင်တော်ပါစေဘွယ်ဒုက္ခုံတို့ဒီဂရီတွေပရိသတ်ရဲ့ဘလောက်ပင်များပါစေတဘဝတနတ်စာတော်မှမနည်းကိုဝါအောင်ရှာရတာပါဟုတ်တယ်မို့လားအဲကံများတို့ရတဲ့ BA BSC ဘွယ်ရှာမနေဘူးလားတလားတလားကိုကျွေးမနေအောင်မနေစားမနေအောင်လားအဲ့တော့ပြိတ္တာဒါကြီးကိုပညာကြီးပဲအစ်စ်ကြီးပဲဆိုကန်ဆုပ်မာနတွေတက်မနေနဲ့မစ္စည်းမကိုကြီးဒေါက်တာဘဏ္ဍဘွယ်ရရပြိတ္တာအမေဘဏ္ဍဘွယ်ရရမဟောပဲနဲ့ရပါမလားဟောရတာပဲဟုတ်လားဟောမှာပဲအလုပ်ဖြစ်တာဟိုဒီတော့ဘုန်းကြီးလည်းပဲဘွယ်ရတော့လဲဟောမှာအလုပ်ဖြစ်တာလူလည်းပဲဘွယ်ရလဲအလုပ်လုံးမှာစားရတာပဲဒီတော့ဒီပညာကိုပညာအစ်စ်လို့ပြောလို့ရပါမလားသို့တော့လောကအနေနဲ့ဆိုရင်မပြည့်စုံလို့ရပါမှာသို့
ိုးတော်ပရိသတ်ဒီလောက်နဲ့ရက်ထားလို့မပြီးဘူးအမေရောအဖေရောရဲ့ယုတ်တရားနာတရားမှာဝိပဿနာတရားမှာမရှူပွားသေးရင်ဝိပဿနာဉာဏ်ဆိုတာလည်းနှလုံးသားထဲမှာပေါ်လာမှာမဟုတ်ပါဘူးအဲဒီကတစ်ဆင့်မြင်အောင်ကျင့်လိုက်တဲ့မဉ္ဇဉ်ဘုံဉာဏ်ပညာဆိုတာလည်းမိဘနှစ်ပါးရဲ့အသိဉာဏ်ထဲမှာတွေ့မှာမဟုတ်ပါဘူးတဲ့ဒါကြောင့်အမေတို့အမေတို့ရဲ့နှလုံးသားမှာဝိပဿနာဉာဏ်မဉ္ဇဉ်ဘုံဉာဏ်တရားကောင်းတွေတွေ့ဖို့ရန်အတွက်မိဘနှစ်ပါးကိုတရားအထုတ်နိုင်အောင်စီစဉ်ပေးပါဟုတ်လားမိဘနှစ်ပါးကိုတရားအထုတ်နိုင်အောင်တရားတွေနာနိုင်အောင်တရားသူတရားမြတ်တွေရအောင်ကြိုးစားပေးလိုက်တဲ့သာသမီမိဘနှစ်ပါးရဲ့နှလုံးသားမှာတရားတွေတည်သွားပြီခိုင်သွားပြီဆိုရင်အဲ့ဒါအမေလိုဖို့နဲ့အဖေချွေးဖို့ကိုကြည်အောင်ဆက်လိုက်တဲ့သာသမီပိသတော်ပြီတဲ့ကဲတို့တရားနာပရိသတ်တွေအမေနဲ့အဖေကိုတရားစခန်းဘယ်နှခါပို့ပြီးပြီလဲလူတထောင်ကျော်လောက်ကဖြန်တော့မဖြေဘူးအမေနဲ့အဖေကိုလည်းတရားစခန်းတခါမှမပို့သေးပါဘူးတပည့်တော်တို့ကလည်းမသေးသေးဘူးထင်လို့သွားဖို့တော့မစင်စားသေးပါဘူးဟုတ်လားအဲ့တော့ပရိသတ်စဉ်းစားနော်မိဘနှစ်ပါးရဲ့ဘဝဟာကိုယ့်ကိုလူလားမြောက်အောင်လှုပ်ကြွေးခဲ့ပြီးပညာတတ်အောင်သင်ပေးခဲ့ပြီးအိမ်တော်ရသားတွေချပေးခဲ့ပြီး60ကျော်လာတဲ့အမေနဲ့အဖေရဲ့ဘဝမှာဘဝသန္တရာခရီးအတွက်အမြန်ဆုံးဖြစ်တဲ့ဝိပဿနာတရားလေးမှာအထုတ်ခွင့်ရမသွားဘူးအထုတ်ခွင့်ရအောင်စီစဉ်မပေးလိုက်နိုင်ဘူးဆိုရင်ပရိသတ်အမေအဖေသေးလို့ငုံနေတာအလကားပဲဟုတ်တယ်မဟုတ်လားဒါကြောင့်မိဘနှစ်ပါးရဲ့နှလုံးသားမှာတရားတရားမရှိရင်တရားတရားတွေတည်လာအောင်တည်လာတွေမရှိရင်တည်လာတွေပြည့်စုံလာအောင်ဘေးကံဆွန်ကျဲတဲ့စိတ်ဓာတ်တွေမပေါ်ရင်ဘေးကံဆွန်ကျဲခြင်းလာအောင်ဝိပဿနာတရားတွေအာမထုတ်ခြင်းသည်ယင်ဝိပဿနာတရားတွေအာထုတ်ဖြစ်အောင်ကြိုးစားပေးမယ်ဆိုရင်နဲ့အမိနုဘိုးနဲ့အဖေချွေးဘိုးကိုကြည်အောင်ဆက်လိုက်တဲ့သာသမီပိသပါပြီဟုတ်လားဘေကဝေပရိသတ်လေးပါချက်သားချက်သမီးတို့ဣဒ္ဓဝတ္တဤမြတော်တည်မြဲခြင်းခိုင်မြဲခြင်းတို့ဖြင့်မာတာပိတရံမိဘနှစ်ပါးတို့ရဲ့အပေါ်မှာဝါမိဘနှစ်ပါးတို့ကိုဟောကတေသာကျေးဇူးတွေပြန်လဲပေးဆက်ပြည်တည်လဲဟောဒီဖြစ်ပါပြီပဋိကတေသာမိဘနှစ်ပါးရဲ့ကျေးဇူးတွေကိုအတုံးတပံပြန်လဲပေးဆက်ပြည်တည်လဲဟောဒီဖြစ်ပါပြီဤသည်သောဘဂဝါဘုန်းတော်၆ပါးသခင်ဘုရားရှင်ကိုရောမြတ်ကြီးသည်အဟောစာကရုဏာရှိသွားမေတ္တာအားဖြင့်မင်းကြတော်မူခဲ့ပါပြီသတည်းဘရိဒါကျမ်းဖာမိတာရုခေါ်လဲရတာဟုတ်လားဘယ်နှစ်ချက်ပြီးသွားပြီလဲဘယ်နှစ်ချက်ပြီးသွားပြီလဲစောစောကဘယ်နှချက်ပြီးသွားပြီလဲနှစ်ခုပေါင်းတော့အတိတ်ပြီးတာမဟုတ်ဘူးနော်တကယ်ဘုရားစုပြောတာဟုတ်လားမိဘနှစ်ပါးရဲ့အပေါ်မှာမျောလင်းနေတဲ့မျောလင်းချက်ကိုပြည့်စည်နေကျေစုပေးဆက်နိုင်မယ်မိဘနှစ်ပါးရဲ့အပေါ်မှာသဒ္ဓါသီလစာကပညာတွေခိုင်မြဲအောင်ကြိုးစားနိုင်မယ်ဆိုရင်အဲဒီသာသမီအမေနဲ့အဖေကိုပြည့်စည်နေလေကျေးဇူးပေးဆက်ရရောက်တယ်တရားဓမ္မနဲ့လေကျေးဇူးပေးဆက်ရရောက်ပါတယ်ဟုတ်လားပရိသတ်တော့လူတအုပ်ကြီးအကျယ်ကြီးဆိုမယ်သာဓုခေါ်စံကြတော့မော်လမြိုင်လောက်မကျေဘူးသာဓုသာဓုကြည့်ရတာဟင်မကောင်းမဲနဲ့စားလာပုံရတယ်ဟုတ်လားကျုပ်တို့ကဘုန်းကြီးတွေကလေတရားဘလောက်ရှိကြီးပရိသတ်များရင်မမောဘူးသာဓုတန်တာကျေလိုက်မယ်ဆိုရင်ပလင်ပေါ်မှာမြောက်ကြွနေသလားအောင်မရတယ်အဲ့ဒီလိုအရသာရှိတာပရိသတ်ကသာဓုတန်တူတူလေးဆိုဩငါတရားရှိလို့များစိတ်ကုန်ကြပြီလားမသိဘူးလို့အောင်မေ့ပြီးတော့ရှေ့ဘာလို့ရမှမသိဘူးဖြစ်နေတာပရိသတ်ကစိတ်ကုန်သွားပြီလားတဏှာကြီးတော့မခွဲသေးပါဘူးဟုတ်လားအဲ့တော့ပရိသတ်ကကျေကျေလေးသာဓုမယောရင်ပလင်ပေါ်ဘုန်းကြီးကအမောဖောက်လာပြီးတော့ဆင်းပြေခြင်းစိတ်ပေါက်လာတာ၃နာရီဆိုပြီးတဏှာကြီးခွဲနဲ့ပြန်ပြန်သွားလိုက်ပါဟုတ်လားအဲ့တော့အယောကောင်းမှအမောတက်တာလားဟုတ်လားခင်ဗျားတို့ကဒါမခွေးမြုပ်ပေါ်မှုလို့လားမြို့ကျွတ်တို့ဝန်းနေမြို့နဲ့ကျွတ်တို့ရွာတွေမှာတရားဟောရင်ဒါအကြီးဘုကောင်းတာဟုတ်လားဟာဘာလေးပါလာနေမှလဲပဲရှိတဲ့လူကပဲတောင်းလိုက်ရှေ့မှာချတာခွင်းရှိမှာကပဲတောင်းနေဆန်တောင်းနေကျက်တော်တောင်းနေရှိတာတဲ့ကိုငွေဥတီတွေရောအကုန်လုံးယူချတာဆန်တောင်းနေရောအဲ့တော့ကျွတ်တို့ဒေသမှာပြောပါတယ်ဒကမာကြီးတယောက်ကတရားပွဲကျင်းပါလားဥဆောင်တာပေါ့လေကဲကဲကညာကြိုင်လာခဲ့ကြအောင်ဗာတင်းထောက်တွင်ဝင်ထွက်မိုးလင်းရနေတေဝါလုံးပတ်ပြီးတော့စီယုံလိုက်တာပြိတဲ့ညတရားပွဲလာရောက်သွားသူအိမ်မပြန်သေးဘူးအဲ့
တော့တရားဝဲအချိန်လေးရောက်ရောက်ရွာတွေကလာကြတာပေါ့ဆန်တောင်းစီတောင်းဘဲတောင်းငယ်ုံဒီသူ့အတဲသူတောင်းလေးတွေနဲ့လာကြတာပြီးတဲ့အခါကျမှခောဘကဘာလို့လဲဆန်အောင်ဆန်ရင်ပဲဟုတ်ပဲငယုံငယုံချင်းကျက်တော့ကျက်စရောပြီးအိတ်တွေပိုင်းနဲ့ထက်ပြီးတော့မှကားပေါ်တင်ပေးလိုက်ရတာဟုတ်လားအဲ့တော့တက္ကမကြီးကတရားဝဲလဲစောက်သူရှင်းစောနေတရားနာတနေ့အကုန်လုံးသူကလည်းပင်ပန်းထားတော့စိတ်ကလည်းပြင်းနေတဲ့အခါဘုန်းကြီးကိုကြည့်ဟုတ်လားဘုန်းကြီးကလည်းအဲ့ဒီနေသူတရားသူမှန်မှန်ဟောတာပါပဲဟောနေတဲ့အချိန်ကျမှဒကမကြီးကတရားနဲ့စိတ်မပါပဲဟိုတွေ့နေဘာတွေ့တော့အေးငါမနဲ့ကအင်းကပြောင်းပြောင်းထွက်လာအင်းတော့မခက်ခဲမှုတော့ဟုတ်လားအင်းတော့မခက်ခဲတာအဲ့ကျမှသတိရပြီးတော့သွားပြီးကုန်ပြီထင်တယ်ခက်ကလည်းတခိုးချဖို့ပေါ်ပါပြီထင်တယ်ဟုတ်လားအဲ့တော့အင်းကိုစိတ်ရောက်သွားလိုက်တာပြိတ္တရေတရားကိုဖြောင်းဖြောင်းနာလို့ပြန်ဟိုဘက်လှင်လိုက်ဒီဘက်လှင်လိုက်ဟိုဘက်မျက်စောင်းထိုးလိုက်ဒီဘက်မျက်စောင်းထိုးလိုက်ထိုးရင်ထိုးရင်လည်းဘု து စီရောက်လာဘုန်းကြီးကိုကြည့်ပြီးအမလင်းတော့ရှည်လိုက်တာမပြီးနိုင်ဘူးဟုတ်လားအိမ်သာကုံသွားနေတဲ့င်းမနှက်ဖန်လမ်းစီမလူတော့ဘူးဟုတ်လားစိတ်တူတူနဲ့ဘုန်းကြီးအန်ကျိတ်မော့ကြည့်နေပြီးတော့ဘာသွားတွေ့တော့ရှေ့ကပဲတောင်းနေဆန်တောင်းနေရလဲပွာလန်းနေကြည့်ပြန်အမလီပြီးရင်ငါဒါတွေလိုက်ပေါင်းရင်ကိုအချင်းကတော်တော်နိုင်ဝက်လောက်ကုန်မှာကဲမထူဘူးဟောစားဟောစားကိုတော်လဲဟောကျင်တော့ဟောကိုလဲကိုတောင်းအောင်နဲ့ဂူတွေကရောထားတော့မယ်ပင်ပင်ဆန်ဆန်ရောထားတော့မယ်ပေါ့ရောတော့မယ်ဆိုဟိုနာတောင်းလေးဒီနာရွှေဒီနာရွှေနီးရဆွဲပြီးတော့သူကြည့်ဒါလောက်အလိုက်မသိတဲ့ကိုတော့မနှက်ကြရင်တော့ကြောင်ရောင်ရွေးပြီတော့ဟိုက်ပဲနဲ့ဟောဒီဆန်ကရောကိုထည့်လိုက်အောင်ဟုတ်လားစိတ်တူတူနဲ့ပဲတောင်းကြီးဆန်တောင်းကြီးနဲ့ကပ်ပြီးတော့သူ့လက်ပိမိန်လေးနဲ့မကြည့်ဟုတ်လားမကြည့်ရွေးမနှက်ဖန်ရွေးပြီတော့ဟုတ်လားစိတ်ကလည်းတူတူနဲ့တခါလည်းပဲတောင်းကြီးမကြည့်နိုင်ရင်သူတခါလည်းရောတော့မယ်ဘုန်းကြီးကလည်းပလင်မွားကြည့်နေဒကမကြီးလှုပ်စီနဲ့ဘာလုပ်နေပါလဲဟုတ်လားအဲ့တော့ပဲတောင်းကြီးဆန်တောင်းကြီးရွေးဘုန်းကြီးကဒုက္ခပဲမမြင်မဆန်းတဲ့ဟိုမှာပဲနဲ့ဆန်နဲ့ရောတော့မယ်ဟုတ်လားတကမကြီးအဲ့ဒါပဲတွေသွားမယောနဲ့လို့ပြောရင်လေဘုန်းကြီးလောဘကြီးတာလူတည်အောင်ပဲဟုတ်လားအဲ့တော့ဒုက္ခပဲမောငါတော့တောင်းမှာကြောက်မှာသဘောမရှိမမရှိတညာလုံးဟောတာမောရတဲ့အထက်မနဲ့ဗန်ဒီပဲနဲ့ဆန္ဒတညီကုန်ယူရရင်တော့သွားပြီဟုတ်လားဘုန်းကြီးကလည်းပလင်မောနဲ့အဟောမဖြောင်းတော့အောက်ကတကမကလည်းအနာမဖြောင်းတော့ဟုတ်လားကဲဒီလောက်တော့လည်းမသိတဲ့ကတော့မောသာပြီးရင်ရွေးအောင်ဟဲ့ဆိုကြဆန်တော့မနိုင်နိုင်နဲ့မရတဲ့ပေတော့နဲ့မှနှခန့်တင်မရတော့တဲ့အချိန်လေးရောက်ရင်ဘုန်းကြီးကမတတ်နိုင်တော့ဘူးဟင်းဆိုလေးတန်ပြောင်းဘုဇတိတိဘုံတော်ဘုဇတိတိဘုံတော်ဆိုတော့လေးတန်လေးနှွဲ့ပြလိုက်တော့ဒကမကြီးကမော့ကြီးဟဲ့ငါဘုန်းကြီးဟော့ရှော့ဖြစ်သွားပါလားဘလို့ဖြစ်တာလဲဟုတ်လားမော့ကြည့်ပြီးတော့ဒကမကြီးမော့ကြည့်တဲ့အချိန်ကျမှမျက်လုံးချင်းစုံတော့ဘုန်းကြီးကအထာလေးနဲ့ဘုဇတိတိဘုံတော်ပင်နဲ့ဆန်နဲ့မယောငါမပြောရင်ရောတော်မည်ရောဘဂဝါအရှင်ဘုရားရှင်ကိုရောမြတ်ကြည့်သည်ဆန္ဒဘုန်းကြီးကအထာလေးနဲ့လှုပ်လိုက်တော့မှဒကမကြီးကဘယ်နဲ့ဘုန်းကြီးပဲဒီဆန်နေလဲပါလေဘာတွေဟောနေတာခဏဘုန်းကြီးမော့ကြည့်ပြီးတဲ့အချိန်ဒကမကြီးမော့ကြည့်တဲ့အချိန်ဘုန်းကြီးကနောက်တစ်ချိန်ထပ်ပြီးတော့မျက်လုံးချင်းဆုံးမှလက်လေးနဲ့ကကဘုဇတိနိဘုံတော်ပဲနဲ့ဆန်းနဲ့မယောငါမပြောရင်ရောတော်မည်ရောဘဂဝါအရှင်ဘုရားရှင်ကိုရောမြတ်ကြည့်သည်ဆိုတော့မှတကမာကြီးသဘောပေါက်တယ်။အော်တဲ့ဘုန်းကြီးငါရောမှတိသွားပြီတဲ့။ရောတော့ဘူးဆိုအဲ့ကျမှတောင်းလေးပြန်ချဟုတ်လား။ကဲတရားဝဲပြီးမှပင်လေးပင်ဆိုင်ဆိုင်ရောတော့ဘုန်းကြီးနောက်ထပ်မောစရာကြံသေးလား။အဲ့တော့အယောမှန်မှအမောတတ်တာဟုတ်လား။ခုလေဟောမို့ပရိတ်တဲ့တတိဆိုရင်တာတူလေးတော့ကြေကြေခေါ်မှမို့။ပလင်မွားဘုန်းကြီးဟာငါဟောတာများမကြိုက်တော့ဘူးလား။တတိကလည်းတူလိုက်တာတာတူကလည်းတူလိုက်တာဆိုရင်စိတ်ပြတ်တယ်ဟုတ်လား။အဲ့ဒါဒီကကြည့်လို့နော်ဘုဇတိတိဘုံတော်နဲ့တွေ့မယ်ဟမ်အဲ့တော့ပြိဿအခုမိဘနှစ်ပါးရဲ့ကျေးဇူးကိုကျင်အောင်ဆက်တဲ့နီးတွေရမသွားဘူးလားကဲအဲ့ဒီကျင်အောင်ဆက်တဲ့နီးတွေသာတိလိုက်တယ်ကိုကိုကိုသုံးသက်ကြည့်စမ်းပစ္စည်းနဲ့ကျေးဇူးဆက်ရမယ်ငါးနီးဟာကို့အတွက်ပြည့်စုံပြီလားတရားနဲ့ကျေးဇူးဆက်ရမယ်နီးရောပြည့်စုံပြီလားမပြည့်စုံသေးဘူးအရှင်သာရိပုတ္တရာလိုပုဂ္ဂိုလ်ကြီးတောင်မှအမိနို့ဘိုးကိုကြည်အောင်မဆက်ဖဲနဲ့ဒီလောကတွေကပြန်ထွက်သွားရဲ့လားအရှင်သာရိပုတ္တရာမထေရကြီးလည်းပဲဟောဒီလောကကြီးတွေကမထွက်ခင်အချိန်လေးမှာအမိနို့ဘိုးကိုကြည်အောင်အမိအဖေချွေးဘိုးကိုကြည်အောင်အမိကိုနောက်ဆုံးကျေးဇူးဆက်တရားခေါ်ကြပြီးတော့အမိနှလုံးသားမှာတရားသီလစာကပညာတရားတွေကိုတည်တတ်စေခဲ့ပါတယ်ပရိသတ်ရေရှင်တော်မြတ်ဘုရားဆိုရင်လည်းကြည်လိုက်ကြပါဦးမြတ်စွာဘုရားရဲ့မေတော်မာယာပရိနိဗ္ဗာန်ရောက်ဆံပြီးတဲ့အချိန်မိရွေးတော်ခေါရမီကပဲရှင်တော်မြတ်ဘုရားကိုမွေးဖွားရင်းနဲ့မကြည်ပြင်းခဲ့ရဘူးလားဒီတော့မေတော်မာယာခုနှစ်ရက်အတွင်းနဲ့ရွာဆန်သွားတဲ့အခါကျတော့မြတ်စွာဘုရားလူနာပြောင်းလို့သားကြီးလူနာဖျားဖြစ်တဲ့အချိန်မှာအမေလောကမှာရှိသေးရဲ့လား
မရှိတော့ဘူးသို့တော်ပြိဿရေအမေဘယ်မှာရှိသလဲဆိုတာတပ်ပညုတဆွေညာတော်နဲ့ကြည်လိုက်တော့အမေဘယ်မှာရောက်နေလဲဒါဝရိသလက်ပြမှာရောက်နေတဲ့အမေမေရဲ့ခြေဆိုးတွေအမေဒီအဲ့ဒီအချိန်မှာနတ်သားကြီးတယောက်ဖြစ်နေပြီမဲ့လောကီလူဘဝတုန်းကအမေကိုကျေးဇူးမဆန္ဒရတဲ့ဘုရားရှင်အမေကိုကျေးဇူးတရားတွေတုံ့ဆက်ခြင်းတဲ့အတွက်ကြောင့်တာဝရင်းသားနတ်ပြည်မှာတဝါဝါကတ်တော်မူလို့အဘိဓမ္မာတရားဟောကြားရင်းနဲ့အမေဖြစ်ခဲ့တဲ့နတ်သားကိုကျေးဇူးဆက်တော်မူခဲ့ပါတယ်။ကဲမြတ်စွာဘုရားရောကျေးဇူးမဆက်ဘူးလား။ဆက်တယ်။မြတ်စွာဘုရားကျေးဇူးဆက်တရားဟောကြားလိုက်မှမေတော်မိနတ်သားဟာအဲ့ဒီအချိန်ကျမှသောတာပန်တည်တာဟုတ်လားဒီတော့အရှင်သာရိပုတ္တရာမထေရမြတ်ကြီးကျေးဇူးအဆက်ကောင်းတဲ့အတွက်ကြောင့်အမိဒီဘုရားတရားသံဃာယရဏမြတ်သုံးပါးကိုယုံကြည်သွားတယ်သီလပြည့်စုံသွားတယ်ပေကံစွန်ခြင်းလူရန်သွားတယ်ယုတ်တရားနံတရားအပေါ်မှာဝိပဿနာတရားတွေနဲ့ရှုမှတ်ပွားများလို့အထုံးတော်မူသွားပါတယ်ရှင်တော်မြတ်ဘုရားရဲ့ကျေးဇူးအဆက်ကောင်းတဲ့ပုံစံတွေကြောင့်မေတော်ဖြစ်ခဲ့တဲ့နတ်သားနဲ့တကွာတော်ရင်သာနတ်ပြည်ကနတ်တီတော်သောတာပန်တည်တဲ့ပုဂ္ဂိုလ်တွေတည်ကြတယ်တရားတော်တရားမြတ်တွေနာကြခွင့်ရတဲ့ပုဂ္ဂိုလ်တွေလည်းမြောင်များစွာရခဲ့ပါတယ်ဒီတော့ဘုရားလည်းကျေးဇူးဆက်ရတာပါပဲအရှင်သာရိပုတ္တရာလည်းကျေးဇူးဆက်ရတာပါပဲဒီပုဂ္ဂိုလ်ကြီးတောင်မှကျေးဇူးဆက်ပြီးမှလောကကြီးကပြန်ထွက်သွားတယ်ဆိုရင်ကျေးဇူးမဆက်ဖဲနဲ့သာကျုပ်တို့ခမည်းတော်သွားကြရင်ပရိသတ်ကြီးဘယ်ကိုရောက်မယ်လို့ထင်ပါသလဲပျော်တဲ့လူကြီးသွားကြကျုပ်တို့တော့မလိုက်နိုင်ဘူးနေခဲ့မယ်ဟုတ်လားဟမ်အဲ့တော့ကျုပ်တို့ဆိုတော့ကျုပ်ပြောမယ်ကျုပ်ကလည်းပြောရင်အာတွေ့နိုင်မရတော့ဟုတ်လားခမည်းတော်ဒီမခွေးမှာကျုပ်လို့သုံးတာအဲအတူတူပေါ့ကျုပ်တို့အညာသားတွေကကျုပ်ပဲသုံးတာလေအဲ့ဒါလေအောက်ဖက်ရောက်သွားရင်မရဘူးဟုတ်လားအညာသားတွေခေါ်တဲ့တရားထဲမှာကြံတာတွေအကုန်ကြိုက်တယ်တဲ့အဲ့ကျုပ်ကျုပ်ဆိုတာကြီးကိုမုန်းတာလေဟုတ်လားဒုက္ခပဲကျုပ်တို့ကလည်းငငယ်တဲ့ကကျုပ်နဲ့ပဲကြီးလာတယ်ကျုပ်ပဲပြောတတ်တယ်ပြောလို့ဟုတ်လားမုန်းပါတယ်ဆိုတော့နှစ်ကြော့လောက်ထပ်ထပ်ပြောနေဟုတ်လားအဲ့တော့တခါတခါကျရင်သူတို့ပြောတယ်တော်ရန်အပြစ်မပြောနဲ့လို့အညာမကခင်များကျွန်တော်ဖြာကျုံတော်တင့်လျောအောင်ဟဲ့ပြောပါကွက်နင်သုံးငါသုံးအရင်သုံးတသလုံးကွက်မပြောနဲ့ဆိုပြီးတော့ဆရာကြီးကရေးကြီးမှုစကားတင်တော့အဲ့တိုင်းတင်တာခင်များကျွန်တော်ဖြာကျုံတော်ဆိုတာရိုင်းတဲ့စကားမဟုတ်ပါဘူးလို့ကဲပရိသတ်ရိုင်းသလားအဲတော်ရန်မပြောနဲ့ရန်ကုန်ရောက်ရင်မှတ်တာနော်ကျမတို့ကျမတို့ကျမတို့နဲ့ကျင့်ငယ်ဟုတ်လားရှင်နဲ့ကျမတို့ကျင့်ငယ်ဟုတ်လားကျုပ်တို့ရွာကလေးတွေမြို့ခေါ်လာတဲ့အခါကျတော့ဟိုရောက်ရင်ဆရာတော်ကကျုပ်တွေတော်တွေမပြောနဲ့နော်ရှင်နဲ့ကျမနဲ့ပြောရှင်နဲ့ကျမနဲ့ပြောဆိုဆက်နဲ့ပြောနေအောင်ဟုတ်လားကလေးတွေရတယ်အဲ့တော့သင်နေတယ်ပတ်လို့ဟုတ်လားဒီနေ့ရောဟဲ့ဆမ်းပြီဆိုရှင်နဲ့ကျမသူထူတာရှင်မိုးတော်ဆိုဘုန်းကြီးကရှင်နဲ့ကျမနဲ့ပြောဆိုသူကနှစ်ခုပေါင်းတစ်ခုမှတ်နေတာဟုတ်လားဟဲ့ဆမ်းပြီလာသားရှင်နဲ့ကျမဟုတ်လားသူလည်းသင်လည်းတရားသင်ခဲ့ကြအောင်ဟုတ်လားအဲ့တော့ကျုပ်ကကျုပ်ပြောနေတဲ့အခါကျတော့မကြိုက်တော့လေဒုက္ခပဲလို့ကျုပ်တို့စီမှာလို့ကျုပ်ဆိုတာမရိုင်းပါဘူးခင်များလည်းမရိုင်းဘူးနော်လို့ခင်များကြီးဆိုရင်တော့ရိုင်းတယ်လို့ဟုတ်တယ်မဟုတ်လားခင်များကြီးကျုပ်ကိုဒီတိုင်းမကြည့်နဲ့ခင်များကြီးဒီတိုင်းမပြောနဲ့ဆိုရင်မရိုင်းဘူးလားခင်များဆိုတာရိုင်းသလားမရိုင်းဘူးအဲ့တော့ကျုပ်ကပြောတယ်ခင်များတို့တော်ရန်အပြစ်မတင်နဲ့လို့တစ်ခါတစ်ခါမှကိုမှန်နဲ့ထင်ပြီးတော့မှားနေတာတွေအများကြီးနော်လို့ကျုပ်အဖြစ်လေးပြောပြမယ်ဆိုပြောပြခဲ့တယ်ဟုတ်လားအဲ့ဒီကျမတို့သဘောပေါက်သွားတယ်ကျုပ်ပြောခဲ့တဲ့အကျုပ်ဖြစ်ခဲ့တဲ့အဖြစ်ကလည်းပြိဿတော်တော်ဝမ်းနေစရာဦးစင်းက95ဟိုချိုးချင်းပြင်းနေပလက်ဝါသာသနာပြုသွားသေးတယ်။အဲပလက်ဝါမှာဘာတွေရှိလဲခမီးလူမျိုးတွေချင်းလူမျိုးတွေမီးဆိုလူမျိုးတွေတက်လူမျိုးတွေအဲ့လိုလူမျိုးတွေများတာ။အဲ့တော့လူမျိုးတစ်မျိုးရဲ့ဇကားပေါ့လေ။အဲ့ဒီလူမျိုးတစ်မျိုးရဲ့ဇကားကိုကျုပ်ကသင်လိုက်တာ။မသင်လို့ကလည်းမရဘူး။အဲ့ဒီလူမျိုးတွေအဲ့ဒီပလက်ဝါမျိုးမှာကြီးစိုးတာ။ကြီးစိုးတဲ့အခါကျတော့ကျုပ်ကနေအเจ้าမှာចောင်းသားလေးရတယ်အဲ့ဒီလူမျိုးတွေပဲကျုပ်မွေးတာ။ပြီးတော့ဖြစ်ပုံကပရိသတ်ကြီးလူမျိုးကြီးခေါင်းဆောင်တခါကြီးရဲ့သမီးကကျောင်းဆရာမအကုံလုံးပြောရင်တော့အပြူကြီးဟုတ်လားသူကလည်းကျောင်းဆရာမပြူကြီးတမျိုးလုံးကိုဩဇာညောင်းတယ်သူ့ကိုကြောက်နေရတာအဲတော့ကျုပ်ကလည်းဒီကခက်ဆွာသွားကိုတော့ဟိုမှာယဉ်ကျေးမှုသင်တန်းနေပေတရားတွေဟောဆိုတော့တခါနဲ့ယဉ်ကျေးမှုသင်တန်းပေးတဲ့အချိန်မှာ तू ကနေဒီဘုန်းကြီးလာလာတယ်ဆွမ်းဆွမ်းလွန်းနေဆိုပြီးတော့ကလေးတွေကိုကျုပ်ယဉ်ကျေးမှုသင်တန်းပေးတဲ့စနေတနင်္ဂနွေကိုကျူရှင်မတက်မနေရကျူရှင်မတက်တဲ့လူစာမျိုးဝါချပြင်မယ်ဆိုတော့
ပရိသေကျုပ်မှာဇာမွေးချဆံမှမရှိပဲသူရှိတယ်သူစီပဲသွားကြတာပေါ့ကျုပ်ဟာငါကလေးတွေပဲရောက်ကုန်တယ်ဆရာမအားနဲ့ကျူရှင်မတတ်ရင်ဇာမွေးချပြမယ်ဆိုလို့တဲ့တပည့်တော်အိုက်ပဲသွားတော့မယ်ဆိုဟာဆရာမဒါတက်တက်ငါ့ကိုညစ်ပတ်တာပဲအဲ့နဲ့မထူးကျုပ်ကလည်းမာယာကောင်ဘာညာကုန်လို့စီဝေးထိုင်ပြီးတော့ဒါကျုပ်ရက်ကိုတော့မလုကြပါနဲ့ကျုပ်ကိုပေးပါလို့မေတ္တာရက်ခံတော့မာယာကဥက္ကရာရက်လေဆရာမအားနဲ့ကို့အလို့ကို့လို့ပါဒါမှတ်ပါနဲ့ဆရာမစနေတဲ့နေ့ကလည်းဘယ်တော့ဆက်စင်မှုလို့ဒီစားသူ့ဟာသူ့ဆရာတော်သူ့လို့သူ့လို့ပါစီဆိုတော့ကျုပ်ကနိုင်သွားတယ်ပေါ့နိုင်တော့နိုင်သွားတယ်ပရိသတ်ကြီးကျုပ်စားတင်ခွင့်တော်ရတော့တယ်ဆရာမနဲ့ကျုံနေရတော့ရှင်ခန်းကိုပြတ်ရအောင်တခါဟုတ်လားမြို့လေးရတမျိုးလုံးမှာလမ်းတလမ်းလေးရှိတယ်ကျုပ်ကကျောင်းကထွက်လာရင်လည်းဒီလမ်း၊ तू ကအိမ်ကထွက်လာရင်လည်းဒီလမ်း၊ तू ကရုံးလာရင်လည်းဒီလမ်း၊ကျုပ်ကကျောင်းလာရင်လည်းဒီလမ်းဆိုကျုပ်တို့နှစ်ယောက်များဘလောက်မေတ္တာရှိစေကျုပ်ကိုမြင်ပြီဆိုရင် तू ကနီးရအိမ်ဝင်သွားတယ်ဟုတ်လားကျုပ်ကလည်းသူ့မြင်တဲ့နီးရနေဝင်ချောင်းဟုတ်လားတခါတည်းက तू သွားတော့ပြီကိုသွားတော့ပြီလို့ထွက်အတက်ပြန်ဆုံးတယ်ဟုတ်လားအဲ့ဒါလောက်ဒီမေတ္တာရှိတယ်အဲ့တော့လေဘလို့မညှိတို့များဝန်တန်းနေရလဲနည်းနည်းလေးအရာရှိစေကိုပမာလေးကနည်းနည်းလေးဆိုသူတို့ကလည်းစိတ်မကောင်းကြဘောညှိကြပြောကြဘလို့မှမရအဲ့တော့သွားပြီငါရာဇဝင်တော့တွင်ပြီပေါ့လေအဲ့ဒါနဲ့ကလေးတွေကိုပြောတယ်ပြန်တော့မယ်နေမနှက်ဖန်တပတ်ခါဆိုပြန်တော့မယ်ငါမနှက်ဖန်တရက်ပဲနေရတော့မယ်ကွာလို့မင်းတို့ဆရာမကြီးကိုပြောလိုက်ပါလို့ငါတို့ဗမာလူမျိုးတွေကနှိမ်တာမဟုတ်ပါဘူးကို့အလိုကိုလို့တာအเจ้าမညီညွတ်လို့ဖြစ်သွားတာပါမင်းတို့လည်းလူမျိုးကြီးအစွဲတွေမထားနဲ့တော့အာသားတော့ဗမာမပြုတ်ဘုံဘုံနဲ့အဲမင်းတို့တောင်းပန်လိုက်ပါကွာလို့ငါစကူစားပြောလိုက်ပါလို့ဟာမတောင်းပန်ဘူးလေဖုံဖုံကိုယ်တိုင်ပြောလိုက်ပေါ့လေသားတို့ဘိန်းနာမှာနေပြီမယ်ဟာအဆင်ပြေလိုက်လားဟုတ်လားမင်းတို့တော့လို့ငါ့ကိုဘာတွေပြောခိုင်းမှာဟာဖုံဖုံနဲ့တပည့်တို့လူမျိုးစကားနဲ့ပဲပြောလိုက်ပေါ့တဲ့အဲ့ဒါဆိုရင်ဆရာမသဘောကျပြောကွာဒီငါမင်းတို့ငါဗမာဝါကျပြောပြမယ်မင်းတို့ငါ့ကိုမင်းတို့စကားနဲ့သင်ပြတာငါပြောမယ်ဆရာမတယောက်နဲ့တယောက်ခွင့်ထုတ်ကြပါစို့ငြင်းညံ့ကြပါစို့ကြိုလဲပြန်တော့မှာငါအဲ့ဒါပြောချင်တယ်ဆိုဟာဖုံဖုံလွန်လွန်လေးဘလို့ပြောရမလဲဆရာအမရွေစီနာဖို့လို့ပြောလိုက်တယ်ဟာအမရွေစီနာဖို့ဆိုတာပါလေဟာငြင်းညံ့ကြပါစို့ခွင့်ထုတ်ကြပါစို့လို့ပြောတာဟာကောင်းလိုက်တဲ့စကားပါဟုတ်လားကြက်တာအရင်ညာပေးမရနိုင်ဘူးတန်လျှောက်လက်ဟန်ချင်ရနဲ့မျက်နှာဆရာမအမရိစီနာဘူးဟဲ့ဟုတ်လားပေးလေးနဲ့ဟုတ်လားမနဲ့မိုးလေးပြောဖို့တော့ကိုစကားထင်ပါဆိုဆရာမအမရိစီနာဘူးဟဲ့ကျင့်လိုက်လမ်းလျှောက်လိုက်တညာလုံးကျင့်နေတာလုပ်ကိုဖြစ်နေဟုတ်လားမနဲ့မိုးလေးညာတော့ကျွန်းတို့လက်ဖိတ်ဆိုင်မှာဆုံနေကြဟုတ်ကမာနည်းနည်းလေးပဲအရာရှိကျွန်းတို့ဒီနေ့ဆရာမကြီးလာရင်ခေါ်ရတော့ကျုပ်ဆရာမကိုနှုတ်ဆက်မယ်ဟာကောင်းတော့ဗျာတော့ရဲ့တဲ့ကိုကဖုန်းကြီးပဲကိုဘကမာနာတိချပစ်လိုက်တာကောင်းပါသူတို့ကလည်းဝမ်းနဲ့တားနေတာခေါ်ပြအောင်သာခေါ်လို့မှန်သူတို့စကားနဲ့ကိုကတုတ်ဆက်မှာဘာစကားတော့မဟုတ်ဟာကောင်းတယ်ဆရာတော်ချပါဟဲ့လားသူတို့ကလည်းလူပြောနေဆိုတော့ဆရာမကြီးလည်းလာအောင်ပြိဿကြီးဆောင်းဆောင်းဆောင်းလာလဲလာဆရာမလာအောင်လဲသူတို့ကလည်းခေါ်တော့လာတော့ဗောဆိုရာရှိစီဆိုတော့ဒီမှာတဲ့ဆရာတော်ကမနှက်ဖန်ပြန်တော့မှာမလို့နှုတ်ဆက်မလို့တဲ့ကိုကလည်းပြုံးပြုံးပါပဲမာနာကိုအပြတ်ချထားတာဆရာမရဲ့လို့ကျိုးတို့လည်းဗာမုတ်တဲ့ကိစ္စလေးနဲ့ဗုဒ္ဓဘာသာအချင်းချင်းမကောင်းပါဘူးလို့အဲကျိုးလည်းမနှက်ဗံပြန်တော့ပါဆရာမလို့တယောက်နဲ့တယောက်ဒီလိုကြီးခွဲရတာမကောင်းပါဘူးလို့ကျုပ်ဆရာမဟုတ်လို့ဆရာမတို့စကားလေးနဲ့ပဲနှုတ်ဆက်ပါမယ်အမရိစီနာဘုဟုတ်လားလက်ဖက်ရည်ဆိုင်မှာခုံနေပဲလေးနဲ့တကအမရိစီနာဘုဆိုလို့ရတာလားအမလီပရိသတ်ငင်းငင်းရရတယ်မထင်တော့ဖုံဖုံတော့ဆိုပြီးတော့ဟာလက်ညိုးကြီးထိုးပြီးအင်းကျိမ့်ဆောင်းဆောင်းဆောင်းနဲ့ထွက်တော့သွားပြီလို့ကိုကလည်းဒေါကန်တာပေါ့ဟာဆရာမရိုင်းလိုက်လားကွာလို့ချင်းချင်းနဲ့မေတ္တာကြီးတောင်းပန်တာတော့မှငါလာပြီးစော်ကားမော်ကားလှုပ်သွားရယ်ဆိုလေဟာဖုံဖုံအဲ့ဒါဘာပြောလိုက်တာလဲဟာဒါငင်းငင်းကြပါဆိုခွင့်လို့ကြပါဆိုလို့ပြောတာပေါ့လေကျုပ်ကလည်းချင်းချင်းနဲ့ရှင်းပြနေတော့နောက်ကလက်ဖက်ရည်ပြောတဲ့ကောင်နှစ်ဖူးပုတ်ပြီးထွက်လာဟာဖုံဖုံလှုပ်ချလိုက်ပြန်ပြီတဲ့ဟာဘာဖြစ်တယ်တော့ဟာကြီးကောင်လေဟာဖုံဘာလို့အလိုသွားပြောတာဟာမနှိညာငါတပည့်တွေမှာငါသင်တန်းတက်ထားတာတညာလုံးကျင့်ထားတာဒါအမရိစီနာဖို့ဆိုငင်းငင်းကြပါဆိုခွင့်လို့ကြပါဆိုမဟုတ်ဘူးလားဆိုဟုတ်တယ်လေတဲ့ဟာဟုတ်တာဘာလို့သူကသာစေတယ်ဟုတ်တယ်ဆိုတာကမဟုတ်ဘူးတဲ့ဟာမင်းဥစားရှုပ်ကိုဟုတ်တယ်မဟုတ်ဘူးဆိုဘာတော့ဟာလို့မင်းဆိုဟုတ်တယ်ဆိုတာဖုံဖုံနဲ့တပည့်တော်နဲ့ဆိုရင်တော့ဟုတ်တယ်တဲ့တပည့်တော်တယောက်တယောက်ရံဖြစ်ပြီလားအမရိစီနာဖို့ငင်းငင်းခွင့်လို့ကြပါဆိုငင်းငင်းဆိုဟုတ်တယ်အေးအဲ့ဒါကပြောတာတက္ကမတွေနဲ့ကြတော့အဲ့လိုမရဘူးအဲ့လိုပြောလို့မရဘူးတဲ့ဟာတက္ကမတွေဆိုဘာတိပဲထွက်တယ်အတူတူနေရအောင်လို့ပြောတာတဲ့အမလေးမားလိုက်ဘုံအဲ့တော့ဟိုမှာအပြူကြီးတော့အတူတူနေအောင်ဆိုတင်းပြီဘောဟမ်ပြောတဲ့လူကလည်းကြည်ော်ဒီမှာဘာမှမရှိတယ်ဟိုမှာဂရုံသွားအဲ့တော့ဟိုအန်ကျိတ်သွားတာတော်သေးတာငါကံကောင်းတာပဲလို့ယူနိဘကံနဲ့မပေါက်ခဲ့တာတော်သေးတယ်အဲ့တော့တခါတခါမားလို့ခင်ဗျားတို့ကိုမှန်နဲ့တမီမားနေတာလေအများကြီးတော့ဟာလားအမရိစီနာဘုရားယောက်ျားရင်းဆိုတော့ငင်းညာအောင်ဟုတ်တယ်တဲ့မိန်းကလေးနဲ့ကြတော့အတူတူနေအောင်ဆိုတော့သွားပြီဘောဟုတ်လားအဲ့ဒါကြောင့်ရန်ကုန်ရောက်ရင်အချိန်နေကြည့်ပြောနော်ရှင်နဲ့ကျမပိုင်းမလုံးနဲ့ဟုတ်လားအဲ့ဒါရန်ကုန်ကလူတွေအဲ့လိုပြောမှပဲသဘောပေါက်တော့တယ်ဟုတ်လားဒါတော့ဦးစင်းတို့ပြောချင်တာကမိဘဂျေဇူးကိုခုကြည်အောင်ဆက်တဲ့နေ့ဦးစင်းပြေးပြီးပြီဖះရှင်ဆက်တဲ့အကြောင်းဟောပြီးပြီအရှင်သာရိပုတ္တရာဆက်တဲ့အကြောင်းဟောပြီးပြီဒီလောက်နဲ့သိရင်လည်းရပြီသို့တော့နောက်ထပ်ဇက်ကြောင်းတစ်ခုဟောခြင်းသေးတယ်တဏှာရီတော့အချိန်ကုန်ပြီပြေးမလား
သိကြပြီနော်ကဲသိကြပြီဒါပါပဲဟုတ်လားအာလုံးတို့ပြိသက်ကြီးကျေးဇူးဆက်တတ်အောင်လို့ပါဟုတ်လားအမေတို့အဖေတို့ရဲ့မွေးကြွေးစုကိုဆက်တတ်ဖို့ရန်နှုတ်ဘိုးကိုကြည်အောင်ဆက်တတ်ဖို့ရန်ပြည်စည်းနဲ့ကျေးဇူးဆက်ခြင်းနဲ့လည်းသိအောင်ပြောကြခဲ့ပြီပါပြီတရားနဲ့ကျေးဇူးဆက်ခြင်းလည်းပဲဟောကြားခဲ့ပြီပါပြီအရှင်သာရိပုတ္တရာမထေရမြတ်နဲ့ဘုရားရှင်တို့ရဲ့တရားဓမ္မနဲ့ကျေးဇူးဆက်တဲ့ဤလေးလည်းပေးခဲ့ပြီပါပြီ။အေးမြတ်စွာဘုရားလက်ထတော်ကာလတုန်းကယဟန်တော်တစ်ပါးရဲ့အေးမြတ်စွာဘုရားလက်ထတော်ကာလတုန်းကယဟန်တော်တစ်ပါးရဲ့ကျေးဇူးဆက်တဲ့ဤလေးကနာကြည့်ကြရအောင်။ဘုန်းတော်ရှောင်းပါသခင်ဘုရားရှင်ကိုယ်တော်မြတ်သာဝတိပြင်မောစေတော်ရွှေကြောင်းမှာကင်းအောင်မွေလျော်သတင်းသုံးလို့နေတော်မူစဉ်ကာလတုန်းကပြိဿရဲ့ဘုရားပင်မှာသတင်းသုံးလုံးကလည်းစေတောရွှေကြောင်းတော်မှာရှင်တော်မြတ်ဗျာသတင်းသုံးလို့နေတော်မူတဲ့အချိန်သာဝတိမြို့မှာလည်းပဲမိသားစုတစုရှိကြပါလေဘလောက်တောင်ကြွယ်ဝချမ်းသာသလဲဆိုရင်18ကလေးကြွယ်ဝချမ်းသာပါလေဘလောက်ချမ်းသာလဲ18ကလေးကြွယ်ဝချမ်းသာတဲ့မိသားစုရဲ့သကောင်စရင်ကိုကြည့်လိုက်တဲ့အခါကျတော့အဖေရဲ့အမေရဲ့အွေရောင်နေပြီဖြစ်တဲ့သားလေးတယောက်ရင်ပေါင်းလိုက်တော့3ယောက်ပဲရှိတယ်တဲ့သာမီသာမ3ယောက်ပဲအင်းကြီးတိမ်မှာနေပြီးတော့စည်းစိမ်နေခံစားရင်းနဲ့ပျော်နေလိုက်တာတယောက်တည်းသာရှိတယ်ဟောဒီသားလေးကိုတခြားတခြားသောမိသားစုဝင်တွေနဲ့လုံးဝပတ်သက်ခွင့်မပေးတဲ့အခါသားလေးကလည်းတိမ်ထဲမှာတယောက်တည်းနေရတော့ပြင်းပြီပေါ့ညနေညနေချင်းရောက်ရင်ဧဟိဝရဏာလေးမှာထွက်ပြီးတော့မတ္တရက်လမ်းသွားလမ်းလာတွေကိုကြည့်ပြီးတော့ကလေးလေးကပီတိတွေဖြစ်လို့နေကြရတယ်။ပြီးတော့အမျိုးကောင်းသားလေးတနေ့ဝရဏာလေးထွက်ပြီးတော့ရက်နေတဲ့အချိန်မိမိတို့ရဲ့အိတ်ရှိကလမ်းမကြီးပေါ်မှာအေးချမ်းတဲ့မျက်နှာအေးချမ်းတဲ့ခြေနှံအသွင်ပြင်းနေနဲ့သွားနေတဲ့လူသားတွေတွေ့တဲ့အခါ"အော်ဒီလူတွေကြည့်ရတာအေးချမ်းလိုက်တာ"ဒီလူတွေသွားနေတဲ့ခြေလမ်းလေးမှာလောဘဒေါသတွေခင်းနေလိုက်တာဘယ်ပုံများသွားကြမှာပါလဲဘာချင်းရနေကြသွားနေရတာပါလဲလို့ပြည်ကျင်တဲ့စိတ်ကလေးနဲ့အောက်ထက်ကိုအသာဆင်းခရီးသွားရရဲ့အနာကိုကပ်ပြီးတော့မေ့ကြည့်လိုက်တဲ့အခါအကိုကြီးတို့အမကြီးတို့အတော်ကြီးတို့ဘယ်ပုံများသွားကြမှာပါလဲခမရတို့သွားနေလဲမျက်နာတွေကလည်းအေးချလိုက်တာခြေလမ်းတွေကလည်းလောဘဒေါသမာနခြေလမ်းတွေကင်းပါလိုက်တာလို့မေးလိုက်တဲ့အချိန်ပြန်ပြီးတော့ဖြေလိုက်တဲ့သရသံဃာ"ဩလူကလေးရဲ့ဟိုစီတော်ရွှေကြောင်းတော်မှာဘုန်းတော်ကြောင့်ပါသခင်ဘုရားရှင်ကညစဉ်ညတိုင်းတရားဓမ္မတွေဟောကြားပေးနေတယ်။ရှင်တော်မြတ်ဘုရားရဲ့တရားဓမ္မတွေကိုနာကြားဖို့ရငါတို့သွားကြမှာပါ"တရားဆိုတာအေးတယ်တရားဆိုတာငြိမ့်တယ်တရားဆိုတာနှလုံးစိတ်ဝမ်းကိုငြိမ်းချမ်းစေပါတယ်တို့တရားသွားနာကြမလို့ပါကွယ်တဲ့ပြိဿကြီးဖြစ်သွားပါလေဒီတော့တရားနာသွားမယ်ဆိုတဲ့အတန်ကြားရတဲ့အချိန်ပါရမီဓက္ခံပါလာတဲ့သူငယ်ဖြစ်တဲ့အတွက်ကြောင့်ဒါဆိုရင်အဲ့ဒီတရားကျွန်တော်ကနာလို့မရဘူးလားရပါသဘောကွယ်ငါတို့ရဲ့ဘုရားရှင်ကတတိသရွယ်ကုန်းတဲ့ကနေလေသမားတန်အောင်သရောင်းသားတန်အောင်သူဟောတဲ့တရားကိုတကုံသန်နဲ့တစိမ့်ချင်းနဲ့သာဟောကြားတော်မူပါれ။တာလီနဲ့နာကြားနိုင်ပါれ၊နိုင်လာလို့ရပါれ။လို့တရားနာပရိသတ်ကြီးရဲ့ဆွဲဆောင်မှုအားကောင်းတဲ့အတွက်ကြောင့်နှလုံးသားတဲ့ကသရာတွေကလည်းထက်တဲ့ထက်သန်လာရှင်တော်မြတ်ဘုရားတရားဝေကိုအားခဲ့ရင်လည်းပရိသတ်နောင်နာကလည်းပါသွားလိုက်တာ။စေတောရွှေကြောင်းတော်မှာဘုရားရှင်ကလည်းတရားဓမ္မတွေဟောကြားနေပြီဒါနရဲ့အကြောင်းတွေသီလရဲ့အကြောင်းတွေနတ်ပြည်ချမ်းသာရဲ့အကြောင်းတွေမြမပြည်ချမ်းသာရဲ့အကြောင်းတွေလူမြောက်ကြောင်းတရားတွေကိုစင်စမ်းမပြတ်ဟောကြားနေတဲ့အထက်ကရှင်တော်မြတ်ဘုရားကအဲ့ဒီနေ့ကြမှာကာမနံအာဒီနဝကထာငါးပြာအာယုံကာမဂုဏ်ဤရဲ့အပြစ်တွေကိုတန်းစီပြီးတော့ဟောကြားတော်မူလို့နေပါတယ်ချစ်သားချစ်သမီးတို့သင်တို့မြင်ရတဲ့ယူပါယုံသတ္တယုံခန္ဓာယုံရတ္တယုံဘုဒ္ဓဘာယုံဓမ္မယုံလို့ခေါ်တဲ့အာယုံ၆ပါးကာမဂုဏ်တရားတို့သည်အပုနေသာစပြီးတော့အပုနေသာဆုံးလိမ့်မယ်ဘယ်တော့မှအေးချမ်းနေဆိုတာမရနိုင်ဘူး
တကယ်အေးချတဲ့တရားအစစ်ဆိုတာကယဟန်လိုရှာနေတဲ့ယဟန်တရားမှသာရှိပါတယ်အေးရာကြောင့်ငြိမ်းချတဲ့ဘဝအေးချတဲ့ဘဝအပူရိခင်းတဲ့ဘဝကိုလိုချင်တဲ့မျိုးကောင်းသာမျိုးကောင်းသမီးပန်ရင်တော့ယဟန်ဘဝမှာယဟန်တရားကိုအားထုတ်ရမယ်လို့ရှင်တော်မြတ်ဘုရားကလည်းယဟန်ပြုဟာတရားရှာဖို့ဟောကြားတော်မူနေပြီတရားနာကြနေတဲ့သူငယ်လေးရဲ့သရတရားကလည်းထပ်တန်လို့နေပြီဒီလိုဒီလိုနဲ့တရားပွဲကြီးပြည့်စုံသွားတဲ့အချိန်ထပ်တန်တဲ့သရတရားကိန်းသွားတဲ့ဟောရီသရူကောင်းသားလေးအမျိုးကောင်းသားလေးရှင်တော်မြတ်ဘုရားရဲ့ဌာနတော်ဘာကိုချင်ကပ်သွား"ဩဘုန်းတော်ကြီးတော်မူသောမြတ်စွာဘုရား"တပည့်တော်တရားရှင်ဘုရားရဲ့သာသနာမှာဘဝနိမြာကြသင်္ကဆင်းများကိုရှင်ဟံပြုလိုပါれတပည့်တော်ကိုယဟံပြုခွင့်ပေးသနာတော်မူပါလို့ယဟံပြုခွင့်တောင်းပါれဒီတော်မြတ်စွာဘုရားကမျိုးကောင်းသားလေးကိုကြည့်ပြီးတော့ဟဲ့သားလေးငါဘုရားရဲ့သာသနာကိုဝင်လာကြမယ်မျိုးကောင်းသားမျိုးကောင်းသမီးမှန်ရင်သင်တို့ရဲ့မိဘနှစ်ပါးကကြီးကြီးပြုပြုနဲ့ခွင့်ပြုမှသာလည်းဟိုပေးခွင့်ရှိပါれအဲ့တော့မင်းမိဘနှစ်ပါးကမင်းကိုသာသနာ့ဘောင်ဝင်ဖို့ခွင့်ပေးလိုက်ပြီလားတဲ့ပြိတ္တမိဘနှစ်ပါးကခွင့်ပေးလိုက်ပြီလားအရှင်ဘုရားတပည့်တော်ရဲ့မိဘနှစ်ပါးကခွင့်ပေးဖို့နေနေသာသာအရှင်ဘုရားဓမ္မကိုတရားလာရောက်ပြီးတော့နာကြားတာတောင်မှမသိကြရှာသေးပါဘူးခင်ဗျာဤကွယ်ဒါဆိုရင်မင်းမိဘနှစ်ပါးထံမှမင်းခွင့်သွားတောင်းလိုက်အောင်လို့ရှင်တော်မြတ်ဘုရားရဲ့ရွှေနှုတ်တော်ကမင်ကြားလိုက်တယ်ဆိုရင်ပဲမိမိရဲ့အိမ်ဝါပြေးလေးပြန်မိဘနှစ်ပါးရဲ့ဓမ္မယူသေးစွာဦးနှိမ်ချပြီးတော့အဖေတို့အမေတို့ကျွန်တော်ဒီမြတ်စွာဘုရားရဲ့တရားကိုနာကြားခဲ့ရပြီပါပြီလူပေါင်းပါကျင်လျားတဲ့ကျွန်တော်တို့ရဲ့ဘဝငါးပြာအာယုံကာမဂုဏ်နဲ့သာအချိန်ကုန်လို့နေရပါတယ်ငါးပြာအာယုံကာမဂုဏ်တရားတွေကပူလောင်လာပါတယ်ဒါကြောင့်အေးချမ်းတဲ့တရားကိုရှာဖွေခွင့်ရဖို့ရန်အတွက်ကျွန်တော်မြတ်စွာဘုရားရဲ့သာသနာမှာဝင်ပြီးတော့ယဟန်ပြုလိုပါれယဟန်ပြုခွင့်ပေးကြပါလို့မိဘနှစ်ပါးရဲ့ဌာနမှာခွင့်တောင်းလိုက်တဲ့အချိန်အသက်90ကျော်80အတွင်းချင်းနေဝင်ရောက်နေပြီဖြစ်တဲ့အမေအိုကြီးကအသားလေးကိုသီချာကြည့်ငါသားရဲ့မင်းမို့ပြောရဲ့လေခြင်းတဲလုံးမှာ80 80နာကန်နေ80နာကန်နေတဲ့အမင်းအဖေနားရီတိုင်းမျက်စိတွေမုံသွားရီကြုံခါရီကိုင်းနေတဲ့ဒီလင်မယားနှစ်ယောက်ကိုမှမေတ္တာရင်ပြီးတော့မြတ်စွာဘုရားရဲ့သာသနာကိုဝင်သွားမင်းလို့ဆိုနေတယ်မင်းမို့လို့ပြောထွက်နေခြင်းကွယ်ငါသားရဲ့အမင်းပဲလို့မှခွင့်မပေးနိုင်ဘူးငါခွင့်မပေးနိုင်ဘူးသားရဲ့တဲ့အမေတို့ရဲ့အမျိုးကိုပြန်ပြီးတော့ကြည်လိုက်ပါအောင်တမျိုးလုံးတစ်ွေလုံးမှမငါသားလေးတယောက်သားလေးလူပြေမှာခြံထားခဲ့ရမှာငါသားလေးသည်အမေတို့ရဲ့အညွတ်ဖြစ်တဲ့သားကလေးပါအမေတို့အမျိုးကိုဆက်လက်ရှင်းသာဖို့ဆိုတာငါသားလေးမှာပဲတာဝန်ရှိပါတယ်။ဒါရင်အမေမျိုးလုံးအဆုံးမြင်နေရပေမယ့်ငါသားမရှိရင်ကွယ်နေသလိုပါပဲငါသားလေးရဲ့အမေရဲ့မျက်လုံးဆိုရင်လည်းငါသားလေးပါပဲအမေရဲ့အသေးနှလုံးဆိုရင်လည်းငါသားလေးပါပဲအမေရဲ့အသက်ဆိုရင်လည်းငါသားလေးပါပဲကွယ်ဒါကြောင့်အမေပဲနည်းနည်းမှခွင့်မပေးနိုင်ပါဘူးကွယ်အမေကဘလောက်ပဲသားကတောင်းဆိုတောင်းဆိုခွင့်မပေးတဲ့အခါကြတော့လေသားလေးလည်းစိတ်ကြည်ငြင်းပြီးတော့ကဲဗျာဒါဆိုရင်တော့သားကတော့နေလို့စားလို့လည်းရမှာမဟုတ်တော့ပါဘူးဆိုမြတ်စွာဘုရားရဲ့တရားတော်ကိုအာယုံပြုသတိရရင်မိဘနှစ်ပါးခွင့်မပြုတဲ့အတွက်ကြောင့်စိတ်ညစ်ခြင်းများစွာနဲ့အိမ်ယာထဲမှာဝင်လင်းလိုက်တာခொနည်းလုံးလုံးထမင်းလဲထမစားဘူးရေလဲမတော့ဘူးအယုံဆုံးကျင်ကြီးကျင်နေတော့မစွန့်တော့ဘူးတဲ့ဒီတော့အဖိုးကြီးကတတိထားပြီးတော့ကြည်လာတယ်ရှင်မငါတို့မှာတင်းရောက်ပေါင်ပြေးကြည့်မှသားဆိုလို့ဒီတယောက်ပဲရှိတာငါတို့တိလုံးမယရနာဆိုတော့ဒီသားလေးတယောက်သာရှိတယ်ဒီသားလေးသာဟောဒီလောကကြီးထဲကနေသေဆုံးသွားရင်တော့ငါတို့ယူကြုံမရဖြစ်လို့ငါတို့ပါလိုက်သေးကြရလိမ့်မယ်ထင်တယ်မင်းမတင်းမာနေတော့ကွာသူ္ဆာနာအတိုင်းယဟန်ပြုခွင့်သာပေးလိုက်ပါတော့ယဟန်ဘဝမှာရှိနေရင်တော့မှငါတို့ယဟန်လေးဘဝနဲ့သားလေးကိုမြင်တွေ့ရအောင်မယ်
ဒီလိုသာမင်းသိစားရင်တော့မင်းသားလေးကဆန္ဒပြလို့အစာငတ်ခံလို့အသေးခံလိမ့်မယ်ထင်တယ်။အဖိုးကြီးကနားချမှာအဖွားကြီးကလည်းသဘောပေါက်ပြီးတော့ခေသားသားလာလာလာမင်းဒီလိုကြီးတော့မနေနဲ့ကွယ်သမင်းစားပါဟဲ့ရေတောက်ပါဟဲ့မင်းစီချင်းတဲ့ယဟန်ဘဝကိုအမေကလည်းဖွင့်ပေးပါပြီမင်းအဖေကလည်းချီချင်းနဲ့နဲ့နဲ့ဖွင့်ပေးလိုက်ပါပြီငါသားလေးသာသနာ့ဘောင်ကိုဝင်ခွင့်ရပါပြီလို့အမေကြီးရဲ့နှုတ်ခါလည်းခွင့်ပြုချက်နဲ့ပေးလိုက်ရောပရိသတ်ကြီးအာယာပါယာနဲ့ဒုံဆိုင်ကြီးဇေတော်ကျောင်းတော်ကကန္နာကိုရိတိုက်ကိုဝင်ရှင်တော်မြတ်ဘုရားရဲ့ခြေတော်ရင်မှာရှင်တော်မြတ်ဘုရားကိုညိုသေးစွာဦးနှင်းချလို့ရှောက်ထားလိုက်ပြီဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားအရှင်ဘုရားရဲ့သာသနာမှာယဟန်ပြုဝင်ရဖို့ရန်အတွက်တပည့်တော်ယင်းမိဘတစ်ပါးကကြည်ကြည်ပြူပြူနဲ့ဖွင့်ပေးလိုက်ပါပြီ။ဒါကြောင့်အရှင်ဘုရားတပည့်တော်ကိုသာသနာပေါင်းတွင်သွတ်သွင်းလို့ပြတော်မူပါဘုရားတဲ့။အာယပါယနဲ့လျှောက်ထားရှင်တော်မြတ်ဘုရားကအရှင်သာရိပုတ္တရာမထေရမြတ်ကိုယဟန်ပြုခွင့်တောင်းပေးပြီးတဲ့အချိန်ခုနကလူဝကြောင့်ဘဝကအမျိုးသားလေးဟာဖန်ဝါနေမြတ်ကြသင်္ကန်းဆင်မြန်းပြီးတော့ရှင်ယဟန်ဘဝကိုရောက်ရှိသွားခဲ့ပါပြီအမျိုးကောင်းသားလေးဘာဖြစ်သွားလဲယဟန်ဖြစ်သွားတဲ့အချိန်ယဟန်တို့သိရမယ်ပရိယတ်ဒီသာပေကို၅ဝါတိုင်တိုင်သင်၅ဝါတိုင်နဲ့သင်ပြီးတဲ့အချိန်ရောက်တော့ကိုလိုလီရဲ့တတိသံဝေကညာနေကနှိုးဆွာလို့လာပြီဩငါသည်မြတ်စွာဘုရားရဲ့တရားတော်ကိုနာကြားပြီးကားသာအချိန်လုံးကယဟန်ဘဝမှာယဟန်တရားကိုအားထုတ်မယ်ဆိုတဲ့ရည်ရွယ်ချက်နဲ့ယဟန်ပြုခွင့်ရလာခဲ့တာအခုငါသည်သာပေရင်လည်းပဲသင်ကြားလို့တက်မြောက်ခဲ့ပြီးပြီမြတ်စွာဘုရားသာသနာကိုဝင်လာခဲ့တဲ့ရည်ရွယ်ချက်အတိုင်းငါတရားဓမ္မရှာဖွေမှဖြစ်တော်မယ်လို့ရည်ရွယ်တဲ့စိတ်ဓာတ်တရားကောင်းတဲ့ဘုံဖို့ရန်အတွက်ကမ္မထာမိပြတဲ့ကမ္မထာဆရာရဲ့အထံကိုသွားဝိပဿနာအလုံးပေးတရားတွေနာကြားပြီးတဲ့အချိန်သာဝတိမျိုးနဲ့ခန္ဓာနာကတော်ရန်နေရှိရာရက်သို့သဘေတလုံးသင်္ကန်းသုံးတွေကိုတွင်လျက်ချင်းတောထွက်လို့တရားရှာဖို့ကြွတော်မူခဲ့ပါပြီ။ကိုရောင်ဒီတော်ရဲ့မှာတရားရှာဖို့ကြွတော်မူလာခဲ့ပြီ။မိမိတစ်ပါးနေကြောင်းလေးပေါ်မှာတစ်ပါးလေးခင်အောင်ရင်ဖြင့်မိမိရဲ့ယုတ်တရားနံတရားကိုဝိပဿနာတရားတွေရှုပွားရင်းနဲ့နေလာလိုက်တာနေကနေလာလာကနေနှစ်တွေပြောင်းရင်ဆန္ဒနဲ့ဆိုတဲ့ကာလတိုင်အောင်ချင်းနေဝင်ရောက်လာခဲ့ပေမဲ့ကိုတော်နေရဲ့အသိဉာဏ်မှာဗာတရားဒုတရားမျက်မှာမရသေးပါပရိသတ်နှစ်ပေါင်းဘလောက်ကြာသွားလဲရှင်ဘောဇဏလေးတရားဝိပဿနာတရားတွေရှုပွားပြီးမဲ့ပါရမီတက္ကံနုနေလာတဲ့အတွက်ကြောင့်ဘာတရားမှလည်းမတွေ့နိုင်အိမ်မှာကြံခဲ့တဲ့မိဘတစ်ပါးရဲ့ဘဝဇဏလေးအတွင်းကြည်လိုက်ပြန်တော့ဇဏလေးတိုင်းတိုင်းသာအရင်မရှိတဲ့အဖိုးကြီးအဖွားကြီးနှစ်ယောက်ရဲ့ဘဝမှာအိမ်မှာခေါ်ထားတဲ့ကျွန်နေမှုလုပ်တွေကဝိုင်းပြီးတော့ဆင်းရဲနေလေခေါ်လာတခုကုံတော့ဒီဟာတခုရောက်ဒီဟာတခုကုံတော့နောက်တခုထရောက်ရောင်းရင်စားရင်ရောင်းရင်စားရင်နဲ့တခုပြီးတခုကုံလာလိုက်တာနောက်ဆုံးနေစရာအိမ်ကိုယ်တော်မရှိပဲနဲ့ရောင်းချရင်နဲ့သုံးဆွဲလိုက်တာခွက်တယောက်တစ်လုံးလက်ဆွဲပြီးတော့အရက်ထဲမှာလင်းရင်တန်းဆုံးနှောင်းကွာမှာထိုင်ရင်နဲ့တောင်းစားလို့နေရရှာပြီမိဘနှစ်ပါးကြီးလိုက်တော့လေစီးစိမ်ဥစ္စာကုန်မသွားဘူးလားဆန္ဒလေးဆိုတဲ့ကာလတခုအတွင်းမှာအိမ်မှာကြံနေတဲ့မိဘနှစ်ပါးကလည်းစီးစိမ်ဥစ္စာတွေကုန်သွားတဲ့အတွေ့အကြောင်းခွက်လက်ဆွဲပြီးတော့တောင်းစားတဲ့ဘဝကိုရောက်လို့နေကြရှာပြီးတော်ရင်မှာတရားဓမ္မတွေရှာဖွေနေတဲ့ယဟန်လေးကြီးလိုက်ပြန်တော့လေဘာတရားမှမတွေ့နိုင်သေးတဲ့အခါလောကကြီးကအလုံးကိုရိုက်ဆိုင်နေတယ်လို့ထင်ရပါပြီ။ဒီလိုနဲ့တနေ့ကျတော့သာဝတိကယဟန်တစ်ပါးကလည်းအဲ့ဒီတော်ကြောင်လေးမှာပဲတရားအားထုတ်ဖို့ဆိုကြွလာတဲ့အခါယဟန်တစ်ပါးစကားတွေပြောအရှင်ဘုရားကျမ်းမာရင်လားဘုရားဘယ်ကကြွလာတာလဲဘုရားပေါ့မင်းရင်ပြောရင်လည်းသာဝတိကကြွလာတာလဲဆိုရောဘုရားရှင်ကျမ်းမာတော်မူရင်လားဘုရားအရှင်သာရိပုတ္တရာတို့အရှင်အနန္ဒာတို့ကျမ်းမာတော်မူကြပါရဲ့လားဘုရားအနာပါသနာပါသာသည်ဆွင်ရင်ဆွင်ရင်နဲ့အ
ရှင်ဘုရားတပည့်တော်မေးဘုရားစီဘုရားသာဝတိမြို့မှာ78ကလေးကျွယ်ဝတဲ့အမျိုးဆက်တစ်ခုရှိပါတယ်အဲ့ဒီအမျိုးသမားဘုန်းကြီးဘွားကြီးနှစ်ယောက်ရှိပါတယ်အဲ့ဒီမိသားစုတွေကဘုန်းကြီးဘွားကြီးနှစ်ယောက်တို့ရောကျမ်းရမမနဲ့ရှိကြပါရဲ့လားဘုရားလို့မိပါရဲ့အကြောင်းကိုမိပါလို့မပြောသေးဘဲနဲ့မေးလိုက်တဲ့အချင်းအဲ့ဒီအကြောင်းကလည်းသာဝတိတစ်မျိုးလုံးမှအုပ်အုပ်ကြက်ကြက်နဲ့လူတိုင်းရဲ့ပါဇက်ပြားပြောနေတဲ့ဇာတ်ဖြစ်တော်လေခိုးကိုယ်တော်ကလည်းအားရပါရဲ့ဟာရှင်ဘုရားရေဒီအခုကြီးဘွားကြီးနှစ်ယောက်ရဲ့အကြောင်းတော့ပြောရမှာစိတ်မကောင်းကြပါတဲ့ဟာရှင်ဘုရားပြောပါဦးဘုရားဗာလိမြတ်ဖြစ်လို့လေရှင်ဘုရားဒီအခုကြီးဘွားကြီးနှစ်ယောက်မှာသားလေးတစ်ယောက်ရှိတယ်လို့တော့တပည့်တော်တို့ကြားဘူးလေမြင်တော့မမြင်ဘူးဘုရားအဲဒီသားလေးကလည်းသာသနာ့ဘဝဝင်ပြီးတော့တော်ထွက်သွားတယ်လို့ကြားတယ်အိမ်မှာဂျုံနေအမှုလုပ်နေတဲ့ထားခဲ့ကြတယ်မိဘနှပါရဲ့ဘဝကလည်းအိမ်မှာရှိရတဲ့ကျောင်းနေမှုလို့တင်ကဝိုင်းပြီးတော့စင်းနေလေစီးသေးသေးအကုန်လုံးပြောင်းအောင်ဝိုင်းပြီးတော့ဖယ်လိုက်ကြတာအခုဗျာဘုရားဘွားကြီးရဲ့ဘဝဟာမဝရည်စားလေးစားပြီးတော့နမ်းပြီးမှခွတ်ဆွဲတောင်းစားနေရတယ်ကိုတော်ဆိုတော့ခိုးကိုတော်ကလည်းအာရပါရနဲ့ဒီဇနံပြောနေတဲ့အချိန်အမေတို့အဖေတို့ရဲ့ဘဝအမှန်ကိုကြားသိရတဲ့ကိုတော်လေးရဲ့နှလုံးသားမှာလံအထိုးခံရသည့်ပမာတဆက်ဆက်တော်ခါနာပြီးတဲ့အချိန်မျက်ရည်ပြိုင်ပြိုင်စီးဟိုကိုယ်တော်ရဲ့စကားဆုံးတဲ့အချိန်မှာရှိတိုက်လို့ငိုချလိုက်ပါပြီအာရပါရနဲ့ရှက်ကြီးတငင်းနဲ့ငိုနေလိုက်တာဟိုကိုယ်တော်လည်းဘာပြောမှမဟုတ်အရှင်ဘုရားတပည့်တော်ပြောတဲ့စကားနဲ့များဘာမှမတိုက်လို့လည်းဘုရားဘာမှမလုပ်လည်းဘုရားအရှင်ဘုရားတို့တပည့်တော်စိတ်နှောင့်ရှင်များပြီးပြီသလားဘုရားပေါ်လေအာဂန္နုဆိုတော့တန်းစီမေးလိုက်တာရှင်ဘုရားရှင်ဘုရားပြောတာမမှားပါဘူးဖေယအရှင်ဘုရားပြောတယ်ဘုန်းကြီးအဘွားကြီးတို့ရဲ့သာဆိုတာတပည့်တော်ပါပဲတပည့်တော်ရဲ့မိဘတပည့်ရဲ့ဘဝဒီလောက်တောင်ဖြစ်သွားရတာကိုတပည့်တော်ယူကြုံမရလို့ဝမ်းနည်းလို့ငိုမိတာပါ။အော်ဘုန်းကြီးဘွားကြီးရဲ့သာဆိုတာအရှင်ဘုရားကိုပေါ့ဟောကတော်ကလည်းအံ့ဩပြီးတော့ကြည့်။ဒါဆိုရှင်ဘုရားကိုတပည့်တော်မေးပါဦးမယ်။အရှင်ဘုရားကရောတောထဲမှာတရားအားထုတ်နေတာဘာတရားတွေတွေ့ပြီလဲတဲ့ပရိသတ်ရဲ့ဘာတရားတွေ့ပြီလဲအရှင်ဘုရားတပည့်တော်ရဲ့ပါရမီကလည်းနှုတ်နေလွန်လာပါတယ်ဆန္ဒနဲ့တိုင်တဲ့တရားတရားထက်သန်စွာနဲ့တပည့်တော်ကြိုးစားအားထုတ်ပြီမဲ့တပည့်တော်မှလည်းဘာတရားတို့မှမရသေးပါဘူးဒီတော့ဟောကတော်ကတုတ်ပြီပေါ့ဟာအရှင်ဘုရားမှားနေပြီရှင်နဲ့တော်ရဲ့မှာတရားရှာနေတဲ့အရှင်ဘုရားကလည်းဘာတရားမှမတွေ့နိုင်အိမ်မှာကြံနေတဲ့မိဘနှပါးကလည်းအယူပေါ်အရင်တင်းကြံပြီးတော့နမ်းပြီးမှခွက်ဆွဲပြီးတော့ပိစာကန်းသာမဝရည်သာတောင်းစားလို့နေရရှာတယ်အရှင်ဘုရားဒီအော်ဒီမိဘနှပါးကိုသာဒီလိုပြစ်ထားမယ်ဆိုရင်အမွေခံထိုက်တဲ့သာသမီမဖြစ်သင့်ရှိပါလိမ့်မယ်အရှင်ဘုရားမိဘနှစ်ပါးကိုဖျားတော်မှမပြစ်ပါဘူးဘုရားဒါကြောင့်အရှင်ဘုရားကိုတပည့်တော်အကြံပေးလိုပါတယ်အရှင်ဘုရားသာဝတိကိုပြန်လူဘဝကိုပြန်လူထွက်ပြီးတော့မိအိုဖအိုရင်းကိုပြန်ပြီးတော့လုံကျွေးသင့်ပါတယ်လို့မိဘနှစ်ပါးကိုလုံကျွေးသင့်တဲ့အကြောင်းလဲဟိုဘုရားကအကြံဉာဏ်ပေးသူ့သိတဲ့မှာလဲဆုံးဖြတ်ချက်ကချပြီးပြီဆိုတော့ရှင်ဘုရားတပည့်တော်လည်းဒီတိုင်းပဲဆုံးဖြတ်လိုက်ပါပြီ။ဒါကြောင့်တပည့်တော်ရဲ့ဟောဒီတော်ရာကြောင့်လေးကိုအရှင်ဘုရားကိုလှူခဲ့ပါမယ်။တပည့်တော်သည်ပရိကရာရှင်ဘုရားကိုပြန်သေးပြီးတော့လာလန့်အတိုင်းပြန်ကြွားရပါတော့မယ်။သာဝတိမြို့မှာမဝရည်သာစားနေရတဲ့မိဘနှစ်ပါးကိုတပည့်တော်သာလာပြန်လုံမကျွေးရင်တော့တပည့်တော်လည်းအမွေခံမထိုက်တဲ့သာသမီဖြစ်သွားပါလိမ့်မယ်။လို့ကြောင်းကလေးကိုလှူမိမိတော်ထွက်စဉ်ကာလကပါလာတဲ့သဘေသင်္ကန်းကိုတွေ့သာဝတိမျိုးကိုလာရလန်းလေးအတိုင်းတလန်းချင်းတလန်းရင်နဲ့ကြွာလန်းလို့ပြန်လာခဲ့ပါပြီအတွေ့အမှာဖိပုံရေးပေါ်နေပြီအတွေ့အမှာမိပုံရေးကြည့်မြင်နေပြီအော်ငါမိဘနှစ်ပါးသူများပေးစာကန်းစာတောင်းစားတဲ့ဘဝကိုရောက်လို့နေရှာပြီဆန်းရှိကလေးကျွယ်ဝချမ်းသာခဲ့တဲ့ငါမိဘနှစ်ပါးဘလောက်တောင်များဆင်းရဲလို့ဘလောက်တောင်များသောကတန်ချက်ဒီနှိမ့်ဆက်ခံရလိမ့်မလဲလို့
အမေတို့ကဘီတို့ရဲ့အကြောင်းဒီတွေးလိုက်ပြန်တော့မျက်ရည်ဒီပါပြင်းမော်စီးညင်းနေရင်းရင်းနဲ့လည်းပဲငိုရပြန်ရှာတတိလေးဝင်းတခါပြန်ပြီးတော့ဆက်လက်ပြီးတော့ခရင်စင်တတိတတိနဲ့ကြွာလန်းကြွာလန်းရင်းနဲ့ကြွာလန်းလို့လာလိုက်တဲ့အခါတောင်းတိမြို့နဲ့မနီမဝင်းနေရာရောက်ပြီးဆိုတော့လမ်းလေးကနှစ်ခွာတဲ့ ညာဘာလန်လေးအတိုင်းရှောင်းလန်းလို့နိုင်သွားမယ်ဆိုရင်သာဝတိမြို့သေးသောရွှေကြောင်းတော်ရဲ့မဟုတ်ဘူးဝါကိုတည့်တယ်ဝင်သွားတဲ့လမ်းဘေဘာလန်လေးအတိုင်းရှောင်းပြီးတော့နိုင်သွားမယ်ဆိုရင်သာဝတိမြို့တကားလေးကိုတက်ပြီးတော့ဝင်သွားတဲ့လမ်းနဲ့လမ်းဆောင်ရဲ့အလယ်မှာကိုရောလေးမတ်တပ်ရက်ပြီးတော့စဉ်းစားတော့မူရပြန်ပြီ ဟာဒီလန်လေးအတိုင်းသွားရင်တော့သာဝတိမြို့တကားကိုတက်ပြီးတော့ရောက်မယ်။သာဝတိမြို့ကိုရောက်ရင်ငါအဖေနဲ့ငါအမေကိုငါဒီညမြေကစာပြီးတော့ရှာခွင့်ရမယ်။အမေနဲ့အဖေကိုကံကောင်းရင်ဒီညအတွင်းမှာပဲငါပြန်တွေ့လိမ့်မယ်။ဟောဒီလန်အတိုင်းလိုက်သွားရင်တော့ရှင်တော်မြတ်ဖះကိုငါအားရပါးရဖူးခွင့်ရလိမ့်မယ်။ငါဘယ်လန်းကနေပြီးတော့ရှောင်းလန်းရလိမလဲလို့စဉ်းစားကံဝင်လို့နေတဲ့အချိန် အတွင်ပန်လေးကပေါ်လာပြီ။ဩငါကမနဖံမိဘနှစ်ပါးနဲ့တွင်ရင်လူထွက်ပြီးတော့လူဘဝကိုရောက်သွားတော့မှဒီကနေ့တညသာလည်းမြတ်စွာဘုရားသာသနာမှာနေခွင့်ရတော့မှဖြစ်တဲ့အတွက်ကြောင့်ရှင်တော်မြတ်ဘုရားရဲ့ရွှေမျက်နှာတော်ကိုနောက်ဆုံးအာရပါးရဖူးလိုက်မယ်။ရှင်တော်မြတ်ဘုရားဟောကြားမယ်ဒီကနေ့ညတရားကငါအာရပါးရနဲ့နာကြလိုက်မယ်။ မနမိုးလင်းပါပဲငါအဖေနဲ့အမေကိုရှာတော့မယ်လို့မှန်ကန်တဲ့ဆုံးဖြတ်ချက်ကလေးကိုချသာဝတိမြို့စီတော်အကြောင်းပေါ်ကိုတန်းတန်းကြီးဝင်သွားတဲ့နန်းလေးအတိုင်းတပြေးတပြေးနဲ့ရှောင်းလန်းရှောင်းလန်းလို့ကြွာလန်းလာလိုက်တာနေဝင်မိုးချုံစအချင်းရှင်တော်မြတ်ဘုရားကလည်းသာဝတိမြို့ကစီတော်ရွှေကြောင်းတော်မှာ နေစဉ်နေစဉ်ဟောကြားနေတဲ့တရားဓမ္မနာကြောင့်အတိုင်းတရားဓမ္မဖြင့်စတင်လို့ဟောကြားနေပါပြီ။ကိုရိုလေးနောက်နာကနေပြီးတော့တရားနာနေတဲ့အချိန်အဲဒီနေ့ကြမှာပဲရှင်တော်မြတ်ဘုရားကအာလောကယံပရိသတ်လူပရိသတ်တွေကိုဘယ်လိုတရားမျိုးဟောကြားသလဲဆိုရင်မာတုပောသကသုတ်တံနဲ့ချက်သားတို့တဲ့ ဟောဒီလောကကြီးထဲမှာတဘဝတက္ကသဆောင်ရတဲ့မိဘနှစ်ပါးနဲ့ဆုံခွင့်ရတဲ့အချိန်မှာမိဘဟောဒီကိုပြည့်စည်နေလို့ကြွေးခြင်းတရားဓမ္မနဲ့လှုပ်ကြွေးခြင်းကိုခေါ်တယ်လှုပ်ကြွေးခြင်းကိုသင်တို့ပြုကြရမယ်။မိတို့ရဲ့မိဘနှစ်ပါးကမိတို့ကိုမွေးပွားပြီးသားအချိန်တည်းကငါတို့ရဲ့သာသမီတွေကငါတို့ရဲ့ဟောဒီမျောနေခြင်းကဘာနဲ့ပြန်ပြီးတော့ပြည့်စပ်နေမယ်။ မိဘနှစ်ပါးရဲ့နှလုံးသားမှာအဲ့ဒီအချိန်တည်းကမျောနေခဲ့တယ်။အေးမိဘနှစ်ပါးမျောနေသွားတဲ့အဲ့ဒီမျောနေချက်တွေကြည်အောင်ဆက်ရမယ်။မိဘနှစ်ပါးရဲ့နှလုံးသားမှာလည်းသရတရားတွေတည်အောင်သီလတရားတွေတည်အောင်စာသာတရားတွေတည်အောင်ပညာတရားတွေတည်အောင်လည်းပဲမင်းတို့ကြိုးစားပြီးတော့ကျေးဇူးပေးဆက်ရမယ်လို့ရှင်တော်မြတ်ဘုရားကလည်းမိဘကျေးဇူးတရားတွေခေါ်ကြလို့နေတယ် ငါဘုရားဒီပင်မိဘနှစ်ပါးရဲ့ကျေးဇူးကိုဆက်ခံရတယ်။ငါဘုရားရဲ့သာတော်သံဃာတော်ရှင်မြတ်တွေဒီနေ့နှစ်ရ29သွယ်သောသိက္ခာပုဂ္ဂိုလ်ဆင်မြန်းထားကြပေမဲ့အမေရိယဖေရင်ဆင်းရဲလို့နေမယ်မပြေစုံမှုဒုက္ခရောက်နေမယ်ဆိုရင်သင်တို့ရတာတဲ့ဟောဒီသဘေနဲ့ဆွမ်းခံပြီးတော့လည်းလှုပ်ကြွေးရမယ်။ ဟောဒီသဘေတည်းမှာရေအပြည့်တည်းပြီးတော့အမေတို့အဖေတို့ကိုတောက်ရေအဖြစ်နဲ့လဲတိုက်ကြွရမယ်ချိုးရေအဖြစ်နဲ့လဲချိုးပေးကောင်းနဲ့အေးမိဘနှစ်ပါးရဲ့ကျင်ကြီးကျင်ငယ်ကိုလည်းသုတ်တင်ပေးကောင်းနဲ့တဲ့ရှင်တော်မြတ်ဘုရားကယဟန်ွေတော်မှကျေးဇူးဆရာမဲအကြောင်းကိုဟောကြားတော်မူနေပါတယ်ဟုတ်လား ရဟန်းလည်းပဲဝီနည်းသိက္ခာပုဆင်မြန်းထားပြီမြေမိဘဆင်းရဲတဲ့အခါဆွမ်းကြွေးခွင့်မရဘူးလားဟောဒီသဘေကလေးကိုပိုက်ပြီးတော့အေသင်နေလို့ရတဲ့ဆွမ်းနဲ့ကြွေးကောင်းတယ်ဒီသဘေတည်းမှာရေတွေအပြည့်တည်းပြီးတော့တောက်ရင်သုံးရင်ဖြစ်တယ်လှုပ်ကြွေးကောင်းတယ်အမေတို့အဖေတို့ကိုခြေစုပ်နဲ့ပြုပြီးတော့လှုပ်ကြွေးကောင်းတယ်လို့
ရသော်ဘုရားကအာရပါရနဲ့ဟောကြားပြီးတဲ့အချိန်ကိုတော်လေးတရားနာရင်လည်းဝတ်သားတဲ့မျက်ရည်ကြာရပြန်ပြီ။အောင်မလေးကံကောင်းလိုက်တဲ့ငါဟောဒီလောကကြီးရဲ့မှငါလောက်ကံကောင်းတဲ့ပုဂ္ဂိုလ်ရှိနိုင်မယ်မထင်တော့ဘူး။ရှင်တော်မြတ်ဘုရားရဲ့တရားကိုသာနာမနာကြားမိခဲ့ရင်တော့ငါဒီယခုအချိန်မှလူထွက်ပြီးတော့လူပေါင်းကိုရောက်နေလိုက်ပြီ။အောင်မလေးအခုတော့ယဟန်သောတာမိဘနှစ်ပါးဆင်းရဲလို့နေရင်ဖြင့်ဆွမ်းကံနဲ့ကျွေးကောင်းနဲ့ရေခက်နဲ့ပေးကောင်းနဲ့ဘုကြီးဟောငယ်နဲ့ပြူကောင်းနဲ့ခြေစုံလက်နဲ့လည်းပြူပေးကောင်းနဲ့တဲ့မြတ်စွာဘုရားကခွင့်ပေးလို့နေပါလားကြီးတော့ငါလူထွက်เสียဘာလို့တော့မလဲတဲ့ငါမသင်္ကသဗ္ဗသင်္ကသဗ္ဗပရိက္ခာတို့အပိုင်ရှိတယ်ငါနေတိုင်းနေတိုင်းမိဘနှစ်ပါးကိုဆွမ်းခံလို့လုံကျွေးတော့မယ်လို့ဆုံးဖြတ်ချက်ဒီခိုင်ခိုင်ချတရားလုံးဝသာဝန်တဲ့စိတ်တွေနဲ့အေးလို့မပြောမိုးတော့ရောင်ပြီးလင်းအားကြီးအချိန်ရောက်ပြီဆိုတဲ့အခါကျတော့ဇေတောကျောင်းပေါင်းကသမန်လေးမှသဘေကလေးကိုအသာချိန်သေကန်းလေးကိုတတ်ပေသဘေကလေးကိုအသာလွယ်သာဝတိမျိုးထဲမှာအာယုဇာခံကြွားဖို့ရာကြွားပြင်ဆင်ပြီးတဲ့အချိန်ကိုယ်တော်လေးဒုတိယအကျင့်ရပြီးတော့စဉ်းစားရပြန်ပြီ။ဟာဒီအမေတော်အဖေတို့ကိုအရင်သွားပြီးတော့တွေ့အောင်ရှာရရင်ကောင်းလေမလား။ဒါမှမဟုတ်ရင်ဟောဒီသပိတ်ထဲမှာယာကူသွားပူပူလေးတွေရအောင်အလူခံရင်ကောင်းလေမလား။အေးမိဘဆိုတာသာသမီကပါလာတဲ့လက်ဆောင်ပစ္စည်းကိုတွေ့ရမြင်ရရင်တန်ဖို့မရှိပဲမရှိညာတော့လည်းပဲငါသားကြီးကတိတယ်လိုက်တာလိမ္မာလိုက်တာငါသမီးလေးကတိတယ်လိုက်တာလိမ္မာလိုက်တာလို့ပျော်တတ်ကြတယ်လို့ငါကြားဘူးတယ်ဒီတော့ငါမိဘနှစ်ပါးနဲ့ငါတွေ့ရင်ငါမှပေးစရာလက်ဆောင်ဆိုလို့ဟောဒီသဘေတဲမှာအလူခံလို့ရလာတဲ့ယာကုပူပူလေးသာပါမယ်ဒေဒါရောက်ငါဒီသဘေတဲမှာယာကုပူပူလေးပြည့်အောင်အရင်အလူခံလိုက်မယ်ဆုံးဖြတ်ချက်တွေခိုင်ခိုင်မာမာချသာဝတိမျိုးကအာယုဇွမ်းလောင်းလို့တဲ့အိမ်လေးကိုတိမ်ဝင်တိမ်ထွက်နဲ့ရာဟုဆွမ်းနေအလူခံသဘေအနာကြီးလေးနဲ့ပြည့်ပြီဆိုတဲ့အချိန်သဘေလေးကိုအသာဖုံးကျိုးကလေးကိုအသာစီးပြီးတော့ကိုတော်လေးချမ်းရစီစီနဲ့ဆောင်းတွင်ကာလကြီးမှာလမ်းမရဲ့အလင်းမှာမတ်တရက်ပြီးတော့အမိနဲ့အဖေရှာပုံတော်ဖွင့်ရတော့မယ်ရပြီအမေတို့အဖေတို့ကိုတွေ့ရင်ကြွေးဖို့ရအတွက်ရာဟုပူပူလေးကတော့ငါမရနေပြီအမေနဲ့အဖေဘယ်နေရာမှာရှိနိုင်မလဲစဉ်းစားရင်းနဲ့ငါရှာရတော့မယ်ဩငါမိဘကြီးကအိမ်လေးရောက်လိုက်ပြီနေစရာအိမ်ပိုင်လည်းမရှိတော့ဘူးဆိုရင်ယခုလိုချမ်းသာစိတ်ဒီကာလကြီးမှာတော့တည်ကြပေါင်းရှိနိုင်တာကအရေးကလေးတွေရှိနေတယ်ဇရက်ဩဇရက်ပြတ်တွေမှာကြောက်ဟောကြောင်းပြတ်ဒီမှာတော့ငါမိဘနှစ်ပါးတည်ကြပေါ့ရှိနိုင်နေမယ်ထင်တယ်ဒီတော့ငါကြောင်းဩကြောင်းပြတ်ဇရက်ဩဇရက်ပြတ်တွေမှာအရင်ရှာတာကောင်းမယ်တဲ့ခန္ဓာနဲ့ငါကြောင်းဩကြီးရှိတဲ့နေရာကိုတုတ်ချင်နေတင်ပြီးတော့လှမ်းတစ်ပြေးတစ်ပြေးနှီးလာတဲ့အချိန်မှာတတိယခုံနေတဲ့ရင်လေးကိုအသာဖိကြောင်ရည်အောင်မှအမေနဲ့အဖေများရှိနေမလားမျက်လုံးလေးကလည်းကလေးနဲ့အာရပါရနဲ့ဝင်ပြီးတော့ရှာ။ဩကြောင်အောင်မှတော့မရှိဘူး။အဘောဓာကစစ်သားရောင်းနေကဆွေးနေပြီမယ်လူတယောက်နှစ်ယောက်တော့တက်လို့နေလို့ရသေးတယ်ထင်တယ်။ငါအဖေနဲ့ငါအမေအဘောဓာကစစ်သားဘုံအဆွေးလေးပြီးမှများခွေခွေလေးအိတ်လေးမလားဆိုတဲ့အထင်နဲ့ကြောင်ရည်အဘောကိုမဝုံမရင်နဲ့တက်ပြီးတော့ကြီးပြန်ကြောင်ပေါ်မှာလာနှက်သွားပြီမယ်မိနဲ့ဖေးရဲ့ရင်ကြောင်ကိုမတွေ့ရပြန်တပြေးတပြေးနဲ့အောက်ဘဝသာရှင်းအတွေ့ထဲမှာဝမ်းနေတဲ့စိတ်အားငယ်တဲ့စိတ်ကလေးကဝင်လာပြီဩငါအဖေနဲ့ငါအမေတကယ်ဆိုရင်ဟောဒီလူနေရာမျိုးမှာရှိရမှာအခုတော့ဒီလိုနေရာမျိုးတွေတနည်းအားဝင်တနည်းအားထွက်ရှာတာတော့မှမတွေ့ဘူးဆိုရင်တော့ဩငါမိဘနှစ်ပါးခိုးခေါ်တော့ကြွမလာခင်တော့ကတော့လူပြေမှာအသက်ထင်ရှားရှိသေးတယ်ထင်တယ်လူပြေမှာအသက်ထင်ရှားမှအခုအချင်းရှိကြပါတော့မလား꽌လုံးများသွားကြပြီလားမသိဘူးတဲ့
အိမ်မရာပဲမရှိတဲ့ပုဂ္ဂိုလ်တွေနေကြတဲ့ဒီနေရာမျိုးမှာအဖေနဲ့အမေမရှိဘူးဆိုရင်ငါဘယ်လိုနေရာကိုရှာရရင်ကောင်းပြီမလဲလို့အတွင်းတွေကိုချေရပြန်ရှာပြီးစိတ်ကူးထဲမှာတွေ့ရပြန်ပြီ။အော်ငါမိကနှစ်ပါးကဘလောက်ပဲဆင်းရဲသွားတယ်ဘလောက်ပဲစားစရာနေစရာမရှိဘူးလို့ဆိုတော့ညာလေအသက်ကြီးနေတော့ရှင်းစင်နာကနေတဲ့အွယ်ကြီးတွေဖြစ်နေပြီ။ တကယ်အနည်းဆုံးရှိနိုင်တာကငါတို့သာမေသာဘာရီပြောပြောကြီးနေခဲ့တဲ့ငါတို့ရဲ့ရက်ွက်ထဲမှာရှိနိုင်တယ်ငါတို့ရက်ွက်ကသစ်ပင်ကြီးတွေရဲ့အောက်မှာရှိနိုင်တယ်ဇရက်ဦးဇရက်ပြတ်တွေနားမှာရှိနိုင်တယ်လို့မိမိတို့နေခဲ့တဲ့ရက်ွက်တွေနဲ့ဒီကိုစိတ်ထဲမှာပြန်အာယုံပြုတ်ပြီးတော့အေးသာမေသာဘာပြောပြောနေခဲ့တဲ့ရက်ွက်လေးရှိရာကို အတွင်းလေးတွေနဲ့တပြေးတပြေးနဲ့ကြွာလန်းလို့သွားရပြန်ပြီ။နေနေကလည်းဒီရင်နဲ့ကြာနေပြီ။မိုးလျော်စောကြီးမှာတပါးလေးနှမုံကြမှာရှာဖွေနေတဲ့ကိုယ်တော်လေးလူရိပ်လူရောင်းတော့မတွေ့ပြန်တော့အငယ်တဲ့စိတ်တွေကဝင်လာ။ဝမ်းနေတဲ့စိတ်တွေကရင်ထဲမှာမခံနိုင်တဲ့အချိန်မျက်ရည်တွေကလည်းပါပြင်းမောတွင်ဆင်းရဲနေကိုယ်တော်လေးရှောင်နှမ်းရင်းနဲ့ရှာလာလိုက်တာ။ လမ်းဆုံးလမ်းခွလေးတစ်ခုကိုလှမ်းပြီးကြည့်လိုက်တော့လူနှစ်ယောက်ငုတ်တုတ်ဆိုင်နေတဲ့အသွင်ပြင်လေးနဲ့မြင်ရင်ကိုတော်လေးအတက်သွားတယ်အောင်မလေးမနက်ခင်းဆိုရင်ငါတယောက်ကတမန်လုံးရှာနေလိုက်တာလူလေးလူရောင်းတော့မှမတွေ့ရတဲ့ငါဘဝအေးခဏနဲ့မှတော့လူရောင်းနှစ်ယောက်တော့တွေ့နေပြီဖရာသညာမှာလို့ငါပြင်းနဲ့ငါအမိဖြစ်လိုက်ပါတော့တဲ့ အမြင်အာယုံနဲ့မပေါ်လာတဲ့လူရင်းရှိရာကိုအာရပါရလှမ်းသွတ်သွတ်လက်လက်နဲ့လှမ်းလှမ်းလာတဲ့ခြေလမ်းတွေသည်တပြေးတပြေးနဲ့လူလုံးကွဲတဲ့နေရာကိုရောက်လာလေခြေလမ်းတွေကနှီးလာလေတပြေးတပြေးနဲ့နှီးလာလေခြေလမ်းတွေကနှီးလာလေလေအသွေးအပြင်ထင်ရှားလာပြီဆိုတော့ဖြစ်မှဖြစ်ရလေငါအဖေနဲ့ငါအမေပါလား အမေရဲ့အသားရေကလည်းအယိုးပေါ်အရင်တင်တဲ့အသွင်ဖြစ်နေပြီ။ဟိုတာရဲ့ဓမေကြီးကြည့်လိုက်ပြန်တော့လည်းပဲနွမ်းရင်လိုချီမွနေပြီ။အော်ဟိုဘနာမှာမြင်ရတဲ့အဖေကြီးလိုက်ပြန်တော့လည်းတောင်းဝင်းလေးကိုထောင်ပေးပြီးတော့မလဲအောင်လို့တို့ထိုင်နေရရှာပြီ။အော်သားကြီးရဲ့ပြင်မမိတဲ့ကံမဟုတ်ပေမဲ့ကြစ်ထားမိတဲ့ကံလေးရောက် ငါအဖေနဲ့ငါအမေဒီလိုဖြစ်သွားရလေခြင်းဆိုတဲ့အတွေ့အကြုံကနှိမ့်ဆက်လာတဲ့အခါခြေလမ်းနေရှိမလန်းနိုင်တော့ဘူးတဲ့အသွင်ပြင်းနေသေးချာမြင်ရလေခြေလမ်းနေတုံဆိုင်နေလေတဖြည်းဖြည်းနဲ့တလှမ်းလောက်နေရာရောက်ပြီဆိုတော့ကိုတော်လေးနှုတ်ကလည်းပဲအမေလို့လည်းအာရပါရနဲ့အသံထွက်ပြီးတော့မခေါ်နိုင် အဖေလိုလည်းအာရပါရနဲ့အသံထွက်ပြီးတော့မခေါ်နိုင်ခြေလမ်းလေးကလည်းရှင်မတွန်းနိုင်ဝမ်းနေတဲ့စိတ်တွေလည်းဘလောင်ဆူပြီးတော့ကြောက်ရွံ့ကြီးပမာမိဘနှစ်ပါးနဲ့တလန်အကွာလေးမှာယက်နေတဲ့အခါအဖိုးကြီးကကိုတော်လေးမဝဝတို့ဝါတာကြီးပြီးတော့ဟဲ့ရှင်မဒီကနေ့မှသူလူသန်သန်ဟဲ့ငါတို့ရှင်မကိုတော်လေးကဆွမ်းလာယက်နေတယ် ဒီမနက်တမနက်လုံးငါတို့တောင်းနေတာဘာတခုမှမရသေးဘူးအေးဒါရောက်ကိုတော်လေးအနာကိုသွားပြီးတော့ခရော့သွားအဖြစ်နဲ့ရှီခိုးလိုက်ဆမ်းပါတော့ကြာဒီကိုတော်လေးနောက်အိမ်လေးကနောက်မှလှူမာတွေမရပဲနေနိုင်မယ်ကွာမင်းခရော့ခရော့ပြီးတော့ရှောက်လိုက်ဆမ်းပါတဲ့အဖေအတန်းကတုံတုံရင်းရင်းနဲ့အမေကိုခိုင်းနေပြီဆန္ဒနဲ့တိုင်တိုင်မကြရတဲ့အဖေအတန်း အာရီကုန်ခံပြီးတော့လေးတွဲလို့နေပြီ။ဒီတော့အဖေကြီးရဲ့ခိုင်သေးတဲ့အမေကြီးကရှင်နာကိုလာကိုတော်လေးကိုဥတုံးကြီးညိုညိုသေးသေးနဲ့ဥကြပြီးတဲ့အချိန်အရှင်ဘုရားတတိတော်သတိမောင်းတဲ့ဟောဒီနေရာမှာဒီမနက်တောင်းခံနေတာဘာတခုမှလောင်းတရားမရသေးပါဘူးဖေဟာ။ဒါကြောင့်တတိတော်ညိုညိုသေးသေးနဲ့ကတော့တဲ့ဟောဒီကတော်ချင်းသုံးရင်ကိုပဲ ကတော်သွန်းအဖြစ်နဲ့အရှင်ဘုရားအလူခံရှေ့ကိုဆက်လက်လို့ကြွားတော်မူပါတော့ဖုရားတဲ့ဆန္ဒနဲ့တိုင်တိုင်ခွဲခွာကြရတဲ့အမေရဲ့အသံကြားရပြန်တော်လေ
ยินเนมาหลานเตียเนอโทขันละยะดโลเวเอออมเมวิอมิอตันนี่ตုံนี่วิอมิอตันนี่ลีดาน้อมมามะสัดดอกวาลาอมิเยอตวยเจงก็เลยอายุบ่อี้ตินนี่ดโลอมิเยลีดานี่ก็เลยอาอินนี่ขันชอบมีวาบ่ล่ะเด้มิวะนับป้าเยผิดเอ็งเมียนละยะ เมโลเองก็จาละเมียยีนี่ไปพ้องตัวละโลกายีโกดอมมาไม่เคยไหนเจ้าโยมจีบมางูงูจีเย็บพี่รออมีโลเลยสิทธิ์แท้ก็อัจฉินีขอบลาเป็นขอดอเลยโลกมาทั่วอภีโลสิทธิ์แท้ก็อัจฉินีอายาปายาขอวันนี้ซุนเนเลยสิทธิ์ก็คันนี้ได้อัตวะจองอตังก็ถั่วปอโลมะล่ะ กุรอลีกะมะตะจีเวดีไซเย็ดนี่รออโพจีกะแห่อภวาจีนี่ชอกดามะจาวุทีเนเฮ้ติชาชอกซ้ํามาเฮ้ตัวจากุรอลีนอกไอ้นี่กะหลุแม่ล้อมแม่หาดิมะยาเป้สิเลยเมะโนอเมโกดุติยะอาจินอภิกะไขเนอะตันจายาเปียงอเมกะดุติยะอาจินสิโกกะรอโลชอกทาเปียงอเมโกตัตติยะอาจินอภิกะไขเนอะตันโกจายาเปียง อมีราชอเรอัตตระตัตติยะอาจินจายะญาอาจินนี้นั้นเนี่ยโทขันธ์ญาณะโลตอกาฤยินเนมาปูงูงูยิยะยินเนกุรอลีนุกะอะตัมมะถั่วหน่ายเนอะคาตุยกะสกาเปาะลาวีเดอโพยิอติเสยเดมาตุยกะลุ้งซอลาวีตันโนมิมะเย ลงเฮเรซะนันนี่ตรงงาเราเองงานี่ถั่วตัวเรงาเราเนี่ยตาลีตาโหดที่မျိုးကိုပြန်လာတဲ့အချိန်အသွေးအကြီးပြောင်းနေတဲ့ငါတို့ကိုမမတ်မိလို့များဝတ်တော်လေးရက်လို့နေတာလားကွယ်ပင်ကိုယ်တော်လေးအနာကိုကတ်ပြီးတော့သေချာကြည့်စမ်းမအောင်ဒုသားလေးများဖြစ်နေမလားတဲ့အဖိုးကြီးကလည်းသွေးကစကားပြောလာတဲ့အချိန် အဘွားကြီးကလည်းဖြစ်နိုင်တာပေါ့ဖြစ်နိုင်တာပေါ့ကျမတို့သားကြီးဖြစ်ကိုဖြစ်နိုင်တာပေါ့ရေလို့နှုတ်ကတဖွားဖွားနဲ့ပြောဆိုမျက်လုံးအိမ်မှာကန့်နေတဲ့ချင်းညော်လေးတွေကိုလက်ကလေးနဲ့အသာပေါ့။ตาရန်လေးရဲ့မျက်နာနာကိုအနာကပ်ပြီးတော့ဖူးတွေ့ကြည့်ယူလိုက်တဲ့အချိန်ကိုတော်လေးရဲ့လက်အမေရွှန်းွှန်းကြီးနဲ့လက်ကလေးကိုအသာကိုင်းအမေဟုတ်ပါတယ်အမေရဲ့ အမေတို့ရဲ့သားကြီးမှအမေသားကြီးအစ်စ်ပါအမေအမေတို့ရဲ့ဖြစ်ရင်ကိုမြင်ရတာသားရဲ့နဲ့မှဘယ်လိုမှမခံစားနိုင်လို့နှုတ်ကအမေလို့ဘယ်လိုမှအသံထွက်အောင်သာမခေါ်နိုင်ခဲ့ပါဘူးအမေအဖေတို့အချင်းချင်းရင်းနေတာအော်ခေါ်နေပေမဲ့ဆုံးနေကြွယ်နေတဲ့သားအတွက်ဘယ်လိုမှအသံထွက်အောင်မခေါ်နိုင်လို့ဒီတိုင်းပဲရက်လို့နေရပါတယ်အမေလို့ อายาปายาเนี่ยอมิตะกะลิสุกันပြီးတော့ပြောလိုက်တဲ့အချင်းအဖိုးကြီးကလည်းအသာလေးမျောနေကြတယ်မော့ကြည့်နေတဲ့အချင်းအဖွားကြီးကအောင်းနောက်ကိုပြန်လှဲ့အမလီအဖေကြီးရဲ့မြန်မြန်လာစမ်းမှာတော့တော်ထင်းနဲ့အတိုင်းပဲတော်သားကြီးမှာတော်သားကြီးအစ်စ်ပါကျမတို့ရဲ့သားကြီးမှာကျမတို့ရဲ့သားကြီးအစ်စ်ပါတော့လို့နောက်ကိုလည်းလှဲ့ပြောရော အဖိုးကြီးခမရလေးမတ်တက်တော့မရနိုင်ဘူးလေးဘက်တော့အာရပါရနဲ့ပြေးလာသာယာလေးရဲ့ညာဘက်ခြေသလုံးကိုအာရပါရနဲ့ဖတ်ပြီးတော့ဆုတ်ကိုင်းရလာပြီငါတို့ရဲ့သားကြီးပြန်လာပြီလောကကြီးမှာထီးကြတဲ့ဘဝတွေအတွက်ငါတို့ဒီကနေ့ခုံဆုံးခဲ့ပြီတဲ့အာရပါရနဲ့ပြောပြီးတော့သာယာလုံးနဲ့ပြန်တွေ့ရလို့ဝမ်းသာလုံးလို့ကြလာတဲ့မျက်ရည်တွေ အဖေရဲ့မျက်လုံးကကြားလာတဲ့မျက်ရည်တွေကသာယာလေးရဲ့ညာဘက်ခြေကုန်ပေါ်မှာတပေါက်ချင်းတပေါက်ချင်းနဲ့စီးကြလို့နေပြီ။တပြေးတပြေးနဲ့အမေကလည်းခွေခွေလေးနဲ့အောက်ကိုကြလာပြီ။သာယာလေးရဲ့ဘေဘက်ခြေသလုံးကိုအာရပါရဆုတ်ကိုင်းနှုတ်ကလည်းမပိကလာပိကလာနဲ့စကားတွေတဖွာဖွာပြောရင်းနဲ့ငိုကြီးလို့နေလိုက်တာ အမေရဲ့မျက်လုံးအင်းကကြားလာတဲ့မျက်ရည်တွေကလည်းသာယာလေးရဲ့ဘေဘက်ခြေကုန်ပေါ်မှာတပေါက်ချင်းတပေါက်ချင်းနဲ့ကြာဆင်းလို့နေပြီ။အမေတို့အဖေတို့ရဲ့ဖြစ်အင်းကိုမြင်ရလို့ယူယုံမရစွာဝမ်းနဲ့ခံစားနေရတဲ့သာယာလေးရဲ့မျက်လုံးအင်းကမျက်ရည်တွေကလည်းအမေတို့အဖေတို့ရဲ့ကြောကုန်ပေါ်မှာ
ตะบอกเช่นตะบอกเช่นเนี่ยสีเส้นโนงูนี่ไล่จ๋าอัจฉิอตอจองเว่เด้ตามิตาบะนี่วาสาล้นๆจ๋าเด้เมยีนี่งูโลเนียช่าเด้วันเนล้นๆจ๋าเด้เมยีนี่เนี่ยงูมะซ้องเป้เนี่ยงูโลเนียช่าเด้อัจฉิตันจาบีโซรยะหันนี่ก็ตติเว้นน่ะ มีเบี้ยละกะลีญาบะละกะลีโกออกวาซาช่ออภิเหลำมองเปียวๆอี้นี้โกอตาลีมะติ อภิกาเลตาเยยาบะละมองนี้โกอายาปายาเนสุกายอมีราเลตาเยเบบะละมองนี้โกอายาปายาเนสุกายอมลีอภิโรอมีโรก็ละอูเม้นตวไลตางาตาจีก็ဖြင့်ชูๆปวยๆကြီးပဲအရင်တိုင်းမဲ့ဟဲ့ဆိုပြီးတော့ตาကြီးကြည့်ပြီးတော့ပြောနေလိုက်ကြတာတဲ့ပြောနေတဲ့စကားတွေထဲမှာဝန်နေတဲ့အတန်ဒီပါလာပြန်ပြီ ငါသားဆန်းနှစ်တိုင်တိုင်တော်ထဲမှာတရားရှာတာသာလူကျင်တဲ့တရားတွေတွေ့ခဲ့ပြီပေါ့ဝန်တာလိုက်တာသားရဲ့ငါသားကြီးကတော့တော်ထဲမှာတရားရှာလို့တရားတွေ့လို့ပြန်လာပြီအိမ်မှာကြံခဲ့တဲ့အဖေတို့ဘွားကြီးလိုက်ပြန်တော့ငါသားကြီးအတွက်တော်ရာကြောင်းလေးတစ်ကြောင်းတော့မှဆောက်လှူနိုင်တဲ့ဘဝကိုမရှိတော့ဘူးအဖေစိတ်မကောင်းလိုက်တာသားရဲ့ငါသားကိုတကယ်ဆိုရင်အဖေတို့ကြောင်းလေးတစ်ကြောင်းတော့ဆောက်ပေ
ြစ်တစ်ခုမှမပါဘူးတဲ့။ตาရဲ့အကျိုးကိုပဲကြည့်ပြီးတော့ငိုနေပြန်ပြီ။ဒီတော့ตาလေးကအမေနဲ့ပြည့်တမောင်းလေးတွေဆုတ်ကန်ခဲခဲခဲတိတ်ကြပါတော့လား။ဟိုသစ်ပင်လေးအောက်သွားရရအောင်ဆိုပြီးတော့သစ်ပင်လေးတစ်ပင်အောက်ကခုံနှံလေးရဲ့အပေါ်မှာအဖေကဘေဘက်ကအဖေကညာဘက်ကထိုင်အမေကဘေဘက်ကထိုင်သာယံလေးကအလေကထိုင်အာယပါယံရဲ့စကားတွေဖောင်ပွဲပြောပြီးတဲ့အချိန်အမေတို့အဖေတို့ဘာအားငယ်စရာလိုတော့တလေဟောရင်လောကကြီးထဲမှာရှိလာတဲ့သာမိသာဘာတွေပြန်ဆောင်ကြပြီးဒီကနေ့ဒီအချိန်ဒီအကြီးတန်းတဲ့ဘဝကြီးကုန်ဆုံးလို့သွားကြပြီလို့အောင်းမေးလိုက်ပါတော့ဒီမှလေးကြည့်ကြစမ်းပါဦးအမေတို့ဘီတို့တွေ့ရင်တိုက်ချင်လုံးလို့သာသာဝတိတစ်မျိုးလုံးပတ်ပြီးတော့ရာဟုဆွမ်းနေအလူခမ်းလာတယ်လို့မိဘတစ်ပါးကိုရာဟုဆွမ်းနေတတ်ပြပြီးတော့အာယပါယနဲ့ပြုံးပြောကဲပြေးပြေးအမေတော့ဖို့အမေခွက်လေးပြေးအဖေတော့ဖို့အဖေခွက်လေးပြေးဆိုပြီးတော့ခွက်ကလေးတွေကိုထည့်ပေးမယ်လို့ယူကင်လိုက်တဲ့အခါလုံးငယ်ဆန္ဒလေးကြောကားလာတော့ငါရွှေပကံများနဲ့စားခဲ့တဲ့မိဘနှစ်ပါးရဲ့လက်ထက်ကခွက်ကြီးကြီးရော်တဲ့အလေးလေးပြည့်ပြီးတော့သားမင်းရဲ့ရင်ထဲမှာခံစားရပြန်ပြီ။ဩငါမိုက်ပြစ်သည်ဆန္ဒလေးတိုင်းနဲ့မိဘနှစ်ပါးကိုခွဲခွာပြီးတော့ထားခဲ့တဲ့ငါအပြစ်တွေရွှေပကံများနဲ့စားခဲ့တဲ့ငါမိဘနှစ်ပါးစားနေတဲ့ပကံကချင်းရော်လေးလေးနဲ့တော့ကန့်ညစ်နေပါလားမျက်ရည်လေးတွေအသာသုံးပြီးမှကဲတော်ပါတော့ဒီခွက်တွေနဲ့တောက်မနေပါနဲ့တော့သဘိန်ဖုံးလေးဘဝတလံရလာတဲ့ရာဟုလေးထိုက်တဲ့ဒီအားလျော်စွာအထက်ပူနေတဲ့ရာဟုလေးနှွေးနှွေးလေးဖြစ်အောင်လေအေးအေးလေးနဲ့မုန်ပေးပြီးတဲ့အခါအမေကိုတစ်ချိန်တိုင်းအမေတော်ပြီးတဲ့အခါဖေကိုတစ်ချိန်တိုင်းတခါပြန်ပြီးတော့အမေကိုတိုက်နေရာဟုလေးတိုက်ကျွေးလို့နေလာလိုက်တာတပြေးတပြေးနဲ့သပိတ်သေးကຢာခုဟာကုန်ပြီးတော့ငါးစောလောက်ကြံတဲ့အချိန်ရောက်မှအသာလေးသပိတ်လေးကိုဖုံးခဲ့အဖေနဲ့အမေဒီနေရာမှာပဲစောင့်နေကြသာဟောဒီသပိတ်လေးနဲ့သာဝတိဒေတော်ကြောင့်ကိုပြန်မယ်ရေသစင်ပြီးတဲ့အချိန်သာဝတိမျိုးမှနေတဲ့ဇွမ်းနေရအောင်ခံမယ်နေဇွမ်းအတွက်ခွန်ပုဂ္ဂိုလ်ဟင်ပုဂ္ဂိုလ်တွေရလာရင်လေအဖေနဲ့အမေကိုဟောဒီနေရာမှာသာလာပြီးတော့ကျွေးပါအောင်မယ်တဲ့ကိုတော်လေးကြောင်းကိုအသာပြန်မိဘနှစ်ပါးမြင်ရင်မြုံမကြမှာစိုးရင်နဲ့အတွက်ကြောင့်သူ့အတွက်စောစောကချမ်းသာတဲ့ဘဝရေသာရာကိုဆွမ်းလင်ငါဆုံးကိုရည်ရင်းနဲ့ကျင်းပြီးတော့အာယုံစွမ်းအပြည့်နဲ့ဖုံးပေးတော်မူရရှာတယ်နေခဲ့အချိန်ရောက်ပြီး
ဒီနေ့ဆက်တဲ့နိုင်ဒီကွအတွက်ဆွမ်းခံရလာတဲ့ဆွဘူဘူလေးနဲ့သစ်ပင်ဤမှာစောင့်နေတဲ့မိဘနှစ်ပါးရဲ့အထံကိုအမြန်သွားအမေရောပြေရောကိုဆွဘူဘူဟင်ဘူဘူလေးနဲ့နေပြီးတော့ပြုစုလုပ်ကျွေးလို့နေလိုက်တာငါသားကြီးကျွေးတယ်ဆိုငါသားကြီးလူလာအော်ရသာကျွေးတဲ့ဆွရင်လို့ မိဘတစ်ပါးကလည်းအားရပါရနဲ့စားသုံးလို့နေလိုက်တာကိုတော်လေးဖုံးပေးဖို့ရအတွက်တော့မှငါလုံစာလေးကိုမနေချံအောင်ခြံခဲ့ရတယ်ပြီးတော့ကိုတော်လေးကကြောင်းရောင်မှအဲ့ဒီငါလုံစာမဝရေစာလေးဖုံးပေးပြီးတော့မပြည့်သေးတဲ့ဖိုက်ကိုရေနဲ့ပဲဖြည့်တနေ့တနေ့ဒီလိုဒီလိုနဲ့ပဲအာယုံစွန်းကြီးနေစွန်းကြီးနဲ့ကျွေးလာလိုက်တာ မိဘတစ်ပါးရဲ့အသားရည်တွေကတစ်ပြည့်တစ်ပြည့်နဲ့ဝင်ပါလို့ဆိုပြေလာပြီကိုတော်လေးရဲ့အသားရည်တွေကတော့ဖက်ရွယ်ချောင်းကလေးလိုပဲတစ်ပြည့်တစ်ပြည့်နဲ့ပင်လီလို့လာပြီတခါတခါကြပြန်တော့အရက်သေးဆုံးခံသွားတော့သင်္ကန်းလေးတွေရတယ်တဲ့ရတဲ့သင်္ကန်းလေးတည်းတည်းကိုအလေကဓာကလေးနဲ့ပိုင်အမိဟိုတက်တဲ့ပြီအမေဟိုတာတဲ့သမီးအဟောင်းလေးကိုကြောင်းကိုယူ အဘိဓမ္မတတ္တေဝဒါရေပသုဓမ္မိနေကိုစက်ချုပ်လျှော်ဖို့ပြီးတဲ့အခါသစ္ဆောင်ရောင်လေးဆိုပြီးတော့ကိုတော်လေးကသင်္ကန်းအဖြစ်ဝတ်ဆင်လိုက်တဲ့အချိန်ဝဒါရေအဝတ်သင်္ကန်းကိုကြည့်လိုက်ပြန်တော့လည်းနွမ်းနွမ်းရည်ရည်ပြည်ပြည်တည်တည်ပြီးတော့ကြံတဲ့ကိုတော်လေးကဒီကိုတော်လေးကိုအကဲခံပြီးတော့ကြည့်နေတာအရှင်ဘုရား အရှင်ဘုရားဒီအရင်တော့ကပိုးရောင်သင်္ကန်းလေးနဲ့အလုံးကိုကြီးနိုးဝဲကောင်းလာပါတယ်အရှင်ဘုရားရဲ့အသွေးအပြင်းကတကယ်ကိုကြီးလင်းလန်းစွာလို့နေခဲ့ပါတယ်အရှင်ဘုရားရဲ့အသားရည်တွေကလည်းဝင်ပါဆိုပြေလို့နေပါတယ်အခုတော့ကိုတော့ကြည့်ရတာအသားရည်တွေကလည်းခမ်းချောက်ပင်လို့လာတယ်ဝတ်စင်သားရဲ့ဝတ်စင်ကလည်းနွမ်းရည်လို့နေတယ်ကိုတော့ဖေးချင်းရကြောက်များဒီလိုဖြစ်ရတာလေ လို့ကိုတော်လေးတွေကတပါးပြီးတပါးနာမီးနေတော့မဆက်ပါဘူးတဲ့ယဟန်လေးကလည်းသူ့မိဘနှစ်ပါးကိုနေတိုင်းအာယုံဆုံးကျွေးရတဲ့အကြောင်းနေဆုံးခံပြီးတော့ကျွေးရတဲ့အကြောင်းကျန်တာလေးမှသူ့ဖုံးမရလို့မဝရေစာစားလာလို့ဒီလိုပိန်လာရတဲ့အကြောင်းမိဘနှစ်ပါးကိုသင်္ကန်းနေဝတ်ဆင်ပြီးလို့မိဘနှစ်ပါးရဲ့အကြကိုပဲသင်္ကန်းအဖြစ်ဝတ်ဆင်ရတဲ့အကြောင်းကိုပြောလိုက်တဲ့အခါ တကယ်သာလားမှာတကယ်တိတဲ့ကိုတော်တွေကတော့ဝမ်းမြောက်ဝမ်းသာသာတို့ခေါ်တော်မူကြပါတယ်အေးတကယ်မတိတဲ့ကိုတော်တွေကြတော့ကုထုဇဉ်သဘာဝအတိုင်းအတင်းအဖျင်းနေဆိုကုန်ရပြီဟာဒီကိုတော်တော်အောက်တန်းကြတဲ့ကိုတော်ပဲတဲ့လူတကာတကမတွေထပ်သန်စွာလောင်းလို့လိုက်တယ်ဆွမ်းနေသင်္ကန်းတွေကို လူတွေကိုဒီကိုယ်တော်ပြန်ပြီးတော့ကျွေးနေပြန်ပြီးတော့ဝေယုံပေးနေတယ်ဟာဒီကိုယ်တော်တော်တော်အောက်တန်းကြတာပဲပေါ့လေတပါးနဲ့တပါးတစ်ဆင့်နဲ့တစ်ဆင့်စကားတွေပြောဆိုလာလိုက်တာကျေကျေပြန့်ပြန့်နဲ့စကားတွေပြန်နှံလို့လာတဲ့အချိန်တဏှိရောအခါမှာသံဃာပရိသတ်တွေစုံကြီးနေတဲ့အစီအဝေးမှာရှင်တော်မြတ်ဘုရားကမိန့်ကြတော်မူပြီးချစ်သာလာသာဟောဒီမှာ မေဟောသံဃာတို့ရောမြာများကပြောကုန်ကြပြီမင်းစီလူတကာတကမာတွေထပ်သန်းသွားသလားတရားနဲ့လှူဒါန်းလိုက်တဲ့ထွန်းနေသင်္ကန်းတွေကိုလူတွေကိုပြန်ပြီးတော့ကျွေးနေတယ်လူတွေကိုပြန်ပြီးတော့ဝေယုံပေးနေတယ်လို့ပြောနေကြတယ်သူတို့ပြောတဲ့အတိုင်းသင်ချစ်သားတကယ်ကိုကျူးလွန်မိပါသလားမှန်ပါပါရှင်ဘုရားရှင်တော်မြတ်ဗျာမင်းကြားတဲ့အတိုင်း တပည့်တော်သည်အရှင်ဘုရားယသသနာမှာနေရင်ဖြင့်လူတွေကိုသင်္ကန်းနယ်လေးကိုပေးမိပါれဆွမ်းနယ်လေးပင်လှုပ်ကျွေးမိပါれဒီတော့အလုံးသံဃာတွေအာယုံစပြီးတော့ဒီကိုယ်တော်တော်မြတ်စွာဘုရားဗာဒံပေးမလဲပေါ့လေစောင့်နာထောင်နေတဲ့အချိန်ရှင်တော်မြတ်ဘုရားကကိုတော်လေးကိုမိငုံထုတ်ပြန်ပြီးဒီဘဝဥစ္စာမင်းဘသူတွေကိုလှုပ်ကျွေးပြီးတော့ဘသူတွေဝှက်ယုံပေးနေတာလဲ ဘုနာနေဝထိုလင်းတော့ပါတော်မူပါသောမြတ်စွာဘုရားလွန်ခဲ့သောဆယ်နှစ်ကာလတုန်းကဆယ်ရှိကလေးကျွေးဝါချမ်းသာခဲ့တဲ့တပည့်တော်ရဲ့မိဘနှစ်ပါးသည်တပည့်တော်သာလနာဘဝင်ပြီးတော့တရားရှာနေတဲ့အချိန်စီးသေးတဲ့အကုန်လုံးပြတ်ဆုံးသွားတဲ့အတွက်ကြောင့်နံပေးမှာခွတ်တရားတစ်လုံးကန်ပြီးတော့တောင်းစားသူနေရပါတယ်။
အနောသဝနိယေစေနေတဲ့အတွက်ကြောင့်အရှင်ဘုရားဟောကြားတာတဲ့တရားနာစေအတိုင်းတပည့်တော်ဒီတပည့်တော်ရဲ့မိဘနှစ်ပါးကိုနေ့စဉ်နေတဲ့အာယုံစွာနေစွာပြန်တဲ့အလူခန့်လို့ကြွေးမိပါတယ်ရတာတဲ့သင်္ကန်းနေနဲ့လေဝေယုံလို့ပြီးခဲ့မိပါတယ်မြတ်စွာဘုရားတဲ့ဒီတော့ကိုတော်လေးကိုဘာအမိန့်ချမလဲလို့ သံဃာတော်ရှင်မြတ်တွေစုပေါင်းပြီးတော့အာယုံဆိုင်နေတဲ့အချိန်ရှင်တော်မြတ်ဘုရားရဲ့ညာလက်တော်ကိုတော်လေးရဲ့ကျော်ပေါင်းကိုအသာတင်အာလုံးသောသံဃာပရိသတ်တို့ရဲ့အလင်မှာသာဓုသာဓုသာဓုချစ်သာတေရှင်သာဒီငါဘုရားနုတင်ကာလတုန်းကရှင်းစဉ်အတိုင်းတသွေမတင်းလိုက်လာကျင့်သုံးခဲ့တဲ့ငါသာတော်ကြီးပိတာပါပြီလေ ပရိသတ်မြတ်စွာဘုရားကဘာလုပ်ကလေးသာဓုခေါ်တယ်တဲ့ဖားကြောင့်သာဓုခေါ်တာလေမိဘနှစ်ပါးကိုလုတ်ကျွေးတဲ့နေရာမှာတဲ့တေရှင်သာဒီငါဘုရားနုတင်ကာလတုန်းကရှင်စေအတိုင်းတသွေမတိလိုက်တာကျင့်သုံးခဲ့တဲ့ငါသာတော်ကြီးပိသပါပြီလေလို့ရှင်တော်မြတ်ဘုရားကမိန့်ကြားတော်မူလိုက်တဲ့အခါ ကျန်တဲ့ကိုယ်တော်ကြီးပြောစရာစကားကျန်သေးရဲ့လားဒီတရားချင်းပြောစရာမကျန်မိမဲ့တောင်းစရာတရားကတော့ပေါ်လာပြီခုနကပြောနေတဲ့ကိုယ်တော်ကြီးကမြတ်စွာဘုရားနာကတ်လာတယ်ဘုန်းတော်ကြီးသောမူသောမြတ်စွာဘုရားဟောဒီကိုယ်တော်လေးမိဘနှစ်ပါးကိုနေ့စဉ်နေ့တိုင်းလှုပ်ကျွေးနေတာကတော့တပည့်တော်တို့မြင်လဲမြင်ကြရပါတယ်ကြားလဲကြားရရပါတယ် အရှင်ဘုရားသာသနာပြုစဉ်ကာလဘဝသန္တရာဖြည့်စဉ်ကာလတုန်းကမိဘနှစ်ပါးကိုပြုခဲ့တဲ့တံဝတရားတွေမိဘနှစ်ပါးရဲ့ဘောမှာလှုပ်ကြွေးခဲ့တဲ့အကြောင်းတွေပြန်ပြောင်းလို့ဟောကြားတော်မူပါတဲ့တရားတောင်းတော်မူကြပါတယ်ပြိဿိုက်ဘာလုပ်လဲအဲ့ဒီကြမှာတရားတောင်းတာပြိဿိုက်အခုမှတရားကတောင်းယူရှိသေးတယ် ပန္နနာရီထိုးသွားပြီနှစ်နာရီခွဲပဲရှိသေးတယ်သုံးနာရီမပြည့်သေးဘူးဟုတ်လားအဲ့တော့မှယဟန်ကြီးကယဟန်တောင်းမှာမြတ်စွာဘုရားကဒီယဟန်လေးကိုအကြောင်းပြုပြီးတော့ခုနကမိဘနှစ်ပါးကိုကျေးဇူးဆက်ရမယ်အကြောင်းလေးဘာကိုအခြေခံထားလဲဆိုရင်သူအာလုံးတိပိတာဖြစ်တဲ့သူဝနာတာမဆက်အဲ့ဒီနေရာမှာဟောတာဟုတ်လားပြောပရိသတ်ဘာဆက်ကိုဟောလဲ ပြန်ဖို့မစင်စားနဲ့သွန်နာသာမဆက်ရောက်ဖို့မရောက်ဘူးဟုတ်လားဟမ်ရောက်ပြီလားအေရာရောအလုံးတော်တို့တရားဓမ္မပေါင်းသူတော်ကောင်းဒီနေရာမှာမြတ်စွာဘုရားရှင်ကိုယ်တော်မြတ်ဟောကြားလိုက်တဲ့သွန်နာသာမဆက်တော်ရဲ့ရှိပိုင်းဤဓမ္မမိဘနှစ်ပါးရဲ့ညှို့နှိမ့်ချက်၅မျိုးကိုကြည်အောင်ပြည့်စုံရမယ်ဆိုတဲ့အကြောင်း မိဘနှစ်ပါးကိုသဒ္ဓါသီလစာကပညာတရားတွေနှလုံးသားမှာတည်အောင်ကြိုးစားရမယ်ဆိုတဲ့အကြောင်းခေါရီကိုကျန်နေတာကြည်အောင်ဆိုင်ရင်မိဘနှစ်ပါးရဲ့နှုတ်ကိုလည်းခြွေဖို့ကိုကြည်အောင်ဆက်ရရောက်တဲ့ဆိုတဲ့အကြောင်းရှင်တော်မြတ်ဘုရားကိုယ်တိုင်ကျေးဇူးဆက်တဲ့အကြောင်းကိုဟောကြားပြီးတဲ့အချိန်မိဘနှစ်ပါးကိုကျေးဇူးဆက်လိုက်လို့ ရလိုက်တဲ့သာသမီတွေရဲ့ကောင်းကျိုးတရားတဲ့ပရိသတ်မကြပါဘူးကလားနာမနစ်ပါပဲပြီးတော့မှာဟုတ်လားယောမတရံပိတရဝမေသောတာမိနာပောသတိဒေဝနာပိတိကိသံတိမာတာပိတိတရဏရံခြေသာခြေသမီးတို့ဟောဒီလောကမှာရှိကြတဲ့သာကောင်းရဟန္တာသမီးလေးမာတို့သည် မိမိရဲ့မိဘနှစ်ပါးကိုပြည့်စည်ဓမ္မနထာနနဲ့သာလှုပ်ကြွေးလိုက်ကြမယ်ဆိုရင်အေးမိဘနှစ်ပါးကိုအဲ့ဒီပြည့်စည်တဲ့ကျေးဇူးဆက်တဲ့သာသမီတရားဓမ္မနဲ့ကျေးဇူးဆက်တဲ့သာသမီတွေကိုဒီဝါနံပြီးမမြင်ရတဲ့နတ်တွေအားလည်းတိကိန်းဆန်းတိဆေးကုပေးရလေကုန်၏ပြည့်စည်မိဘနှစ်ပါးလှုပ်ကြွေးတဲ့သာသမီကိုနတ်တွေကဘာလှုပ်ပေးတယ်လဲ ဆေးကုပေးတယ်သွန်နာသာမဇ္ဇမသွန်နာသာမလေးညာစိတ်တင့်တော့ဘသူတွေဆေးကုပေးတယ်နတ်တွေကဆေးကုပေးတာဟုတ်လားဒီတော့အာလုံးတို့တရားဓမ္မပေါင်းသူတော်ကောင်းနေဒီတရားနာပြီးတဲ့အချိန်မှာယိုးယိုးလေးပဲသင်္ကန်းကယူကြည့်မိဘနှစ်ပါးကိုလှုပ်ကျွေးတဲ့သာသမီဟာမိဘအတွက်လားကိုယ့်အတွက်လား
ကိုယ်အတွက်ပဲဟောဒီထဲမှာပညာရှာနေကြတဲ့ငငယ်ညီမငယ်လေးတွေပါတယ်စီဝါရှာနေကြတဲ့ငငယ်ညီမငယ်တွေပါတယ်ယာတို့တက်ကြရတဲ့ငငယ်ညီမငယ်တွေပါတယ်ကုန်းတိုင်းကြီးတွေတိုင်ကြီးတွေကြီးကြီးညားတဲ့ဒကာကြီးတွေဒကာမကြီးတွေပါတယ်ဘုကုံကုံပြောမယ်နှလုံးသုံးလုံးပေါက်ချင်ကြတဲ့လူတွေလည်းပါအောင်မှာဟုတ်တယ်မို့လားဘသူစီမတောင်းမနေနဲ့ဘယ်နဲ့မှတင်းမနေနဲ့ အဲ့ဒီကောင်းကျိုးတွေတကယ်လိုချင်နေဆိုရင်အိမ်ဦးနဲ့အစ်ဖြစ်တဲ့ကျေးဇူးအစီဆုံးမိဘနှစ်ပါးကိုသာလုပ်ကြွေးဖျားပေးထားပြီလားဟုတ်တယ်မို့လားမိဘနှစ်ပါးကိုသာတကယ်ပြည့်စုံဓမ္မမထာနာနဲ့ဆက်ကြမယ်ဆိုရင်မမြင်နိုင်တဲ့အိမ်ဆောင်တဲ့ဒီကိုဆောင်တဲ့ဒီသာသနာဆောင်တဲ့ဒီကိုကြီးကျော်မနေလေးမကြအကုန်လုံးကဒီသာသမီတွေကိုစောင့်ရှောက်ရတယ်လုပ်ကြွေးရတယ်ဟိုကုံကုံပြောမယ်သူတ
ကြည့်ရမယ်နဲ့ဖို့မစားနိုင်တဲ့မနေပြီပဲကျုပ်ကိုအပြတ်မခံဘူးပြင်းပြင်းလုပ်နေတာဟုတ်လားအဲ့ဒီကျုပ်ကိုအဘေးကြော်ကျွေးတိုင်းအမေသမီးတက်တဲ့ကောင်းကောင်းမစားရဘူးလားယိုးယိုးလေးကိုအဆန်းလုပ်နေတာဟုတ်တယ်မလားဒါနံပါတ်၁ကောင်းကျိုး ဟောရင်တော့ကမှာမိဘတပါးကိုလှုပ်ကြွေးတဲ့သာသမီတွေသာမီဝဲအောင်ရင်လားအောင်မယ်စီဝါရေးတက်ချင်လားတက်မယ်ရာထူးတက်ချင်လားတက်မယ်ဘာမှရရေရာမချင်းနဲ့အဲ့ဒါအကောင်းဆုံးရတရားပဲဟုတ်လားအမေသားဖြစ်နေပရိုမိုးရှင်းလိုချင်နေပြီမေတ္တာပို့ပေးပါဆိုကို့အဖေနဲ့ကို့အမေရှင်းပါပဲသမီးလေးကိုတန်တန်လေးကောင်းကောင်းလေးချက်ကျွေးပြီးဆူတောင်းသားမှာအကောင်းဆုံးပဲဟုတ်တယ်မလား ဒေဝနာမိနတ်တွေကလည်းတိကိသံဒီဖေမယအောင်ဖေးကိုရေးပေးတတ်ပါပေ။ဖေးကိုတဲ့ဆိုတာယောဂပြောက်အောင်ခုတာမဟုတ်ဘူးလား။အခုဆင်းရဲတဲ့ယောဂတွေမဆုံဘူးလား။အောင်မလီနတ်တွေကကုပေးလိုက်မယ်အမင်းနဲ့ဖေးတာလုတ်ကျွေး။ဟုတ်လား။ဣဒေဝနာပဇာသတိပိဿသကေပမောတတိ။ဣဒါဟောရိပြေသောပါလောကလူကဝါမှာနေနေတဲ့အချိန်မှလည်းပဲ ပန္တိတော့ကြောင်းကျိုးသိမြင်ပညာရှင်ဖြစ်တဲ့သူတော်စင်တွေကပဇန်တန်ဒီလိမ္မာလိုက်တဲ့သားလေးတွေသမီးလေးတွေတော်လိုက်တဲ့သားလေးတွေသမီးလိုက်တွေကျမ်းမာကြပါစေချမ်းသာကြပါစေအထက်တန်းကြတဲ့ဘဝကိုရကြပါစေလို့ပညာရှိတွေကလည်းချီးမွမ်းကြပါတယ်တဲ့ပြည့်စုံပညာရှိတွေက လူမိုက်တဲ့ချင်းမွမ်းတာမလိုချင်တဲ့ပညာရှိချင်းမွမ်းတာတယောက်ရရင်တော်ပြီဟုတ်လားလူမိုက်တရားချင်းမွမ်းတာမပြောနဲ့သူတော်ကောင်းတယောက်ချင်းမွမ်းရင်ပြောစရာမကောင်းဘူးလားအခုဒီကိုယ်တော်လေးတန်ခပရိသတ်အလယ်မှာမြတ်စွာဘုရားကကြောတော်ကိုလက်တော်လေးပုတ်ပြီးတော့သာတုအခေါ်ခံရတာဘယ်လောက်အားကြောက်ကောင်းလဲဟုတ်တယ်မို့လားဟောဒီဘဝကပိဿာတမန်တော်လောကနောက်ဘဝရောက်ပြန်တော့နေပင် ပမောတတိနတ်ပြေချောင်းရွာမြမမကျွင်းခပင်းအောင်တော်လုံးစုံတော်ကောင်းမြတ်တော်သူကတိပုံမဝါသောဝမ်းမြောင်ဝမ်းသာဖြစ်ရပါပေ၏ဟောတေသွားရင်လည်းပဲတဲ့နတ်ပြေမြမပြေစုမတောင်းနဲ့ရောက်ပြီးသားပဲဟုတ်လားလူဖြစ်ရင်ဖြစ်မယ်နတ်ပြေဖြစ်မယ်မြမဖြစ်ဖြစ်မယ်ငရဲတိရိစ္ဆာန်ပြေတာသူတကင်းဘယ်တော့မှမရောက်နိုင်တော့ပါဘူးတဲ့ဒါကြောင့် အပေပိတ်ခြင်းနဲ့ဆိုရင်လည်းမိဘနှစ်ပါးကိုလှုပ်ကြွေးပါဘဝချမ်းသာကိုလိုချင်တဲ့ဆိုရင်လည်းမိဘနှစ်ပါးကိုပဲလှုပ်ကြွေးပါတမန်တော်မှာဆင်းခြင်းတဲ့ချမ်းသာကိုလိုချင်တဲ့ဆိုရင်လည်းမိဘနှစ်ပါးကိုလှုပ်ကြွေးပါဟုတ်တယ်မို့လားဣဒါပြေသောပါလောကဤလူဘဝ၌လည်းပဲပါဠိတော်ဘုရားအစရှိသောသူတော်ကောင်းသူမြတ်လောင်းတို့က ကောင်းပါပြီစွာကောင်းပြီစွာတော်ပါပြီစွာတော်ပြီစွာလိမ္မာလိုက်တဲ့သာကောင်းလိမ္မာသမီးရတနာလေးရည်လို့ပဇာသန္တိကောင်းစွာမသွေးချီးမွမ်းကြပါပေကုန်၏ပိဿာဒီဘဝကသိဆုံးလို့နောက်ဘဝရောက်ကြပြန်တော့လေပမောတတိနတ်ပြေချောင်းရွာပြမမကျွင်းခပင်းဩဇောလုံးစုံသောကောင်းမြတ်သောဘုံဘဝပုံဌာနသော ကောင်းစွာမသွေးရောက်ရပါပေသောတည်းဒေသနာဝါသနိမြတ်စွာဘုရားသွဏတာမဇ္ဇဒေသနာဟောကြားရဆုံးချိန်ခါ၌သောအမျိုးအမည်အပြင်ချင်းရှာမရှိတဲ့ခောရိယဟန်လေးသည်သောတာပတ္တိဖလေသောတာပတ္တိဖို၌ ပဋိဌာဟိကောင်းစွာမသွေးတည်ခဲ့ပါပြီတော်သည်
ပရိသတ်တရားဆုံးသွားတော့ကိုရော်လေးပဲအဆင့်ရောက်သွားပြီနဲ့ဒီခုနကဘဝပါရမီနှုတ်ခဲ့ပြီမဲ့အခုမြတ်စွာဘုရားရှေ့မှာနာကြားရဲ့ရှုပွားလိုက်တာစောစောကပါရမီကုသိုလ်တွေကပေါင်းစပ်လိုက်တော့သောတာပန်ရောဖြစ်မသွားဘူးလားကဲပရိသတ်ကိုရော်လေးကောင်းကျိုးရသွားသလားဆိုးကျိုးရသွားလားဒီတော့မိဘနှစ်ပါးကိုလှုပ်ကြွေးတာဟာမိဘနှစ်ပါးချမ်းသာကုန်လားကိုချမ်းသာကုန်လားအကြောင်းရှိတော့အကျိုးပေါ်ကိုချမ်းသာတော့မိဘနှစ်ပါးရောချမ်းသာကုန်လားအဲ့ဒါပဲဒါကြောင့်အာလောတော်ဒုရကဓမ္မပေါင်းသူတော်ကောင်းတွေကိုဒီကနေ့ဟောကြားလိုက်တဲ့တရားမိကုန်တက်လို့ရလိုက်ပါပြီနော်မိဘနှစ်ပါးရဲ့မျော်လင့်ချက်၅ပါးကိုကြည်အောင်ဆက်နိုင်ပါစေမိဘနှစ်ပါးနှလုံးသားမှာသီလသမာသီလသဒ္ဓါသီလစာဂပညာတရားတွေကြည်အောင်ကျေစုဆက်လို့ပေးနိုင်ပါစေအရှင်သာရိပုတ္တရာဘုရားရှင်တို့ကဲ့သို့ဓမ္မနဲ့ကျေစုဆက်နိုင်ပါစေဒီကိုယ်တော်လေးကဲ့သို့မိဘနှစ်ပါးကိုဆွမ်းခံကျွေးပြီးတော့လှုပ်ကျွေးရင်းနဲ့ကျေစုဆက်နိုင်ကြပါစေကျေစုဆက်နိုင်ကြကုန်သည်ဖြစ်၍ဟုတ်ပြီကိုတော်လေးဘဝချမ်းသာတန်ត្រာချမ်းသာရသွားသလိုပဲအာလုံးတော်ဒုရကဓမ္မပေါင်းသူတော်ကောင်းတို့လည်းပဲအစဉ်တန်းမြင်တဲ့ဘဝအထက်တန်းကြတဲ့ဘဝမှာမြင်နှပန်းလာကြကုန်၍ကောင်းစွာမသွေးဝမ်းမြောက်နိုင်ရပါစေကုန်သတည်းတိသိတံသုဒ္ဓဗုဒ္ဓေနာသုနေတဝါဓမ္မတိသနံအဘိနန္ဒနာစိတ်တိနာသာဓုသာဓုတိပါသထာသာရဟောတရားလာလာကြပါရဲ့မြတ်ဂရမပေါင်းသူတော်ကောင်းတို့ဒုံမီသင်သူတော်ကောင်းအပေါင်းတို့သည်သုဒ္ဓဗုဒ္ဓေနာဒါနသီလသမာဓိပညာနှင့်ဆက်ရှင်သောဘဝသောတာဖျာဖျာကိုပြီးစွမ်းတော်မူသောဖျာရှင်ကိုတော်မြတ်ကြီး၏သန္တိကံအထံတော်မှာဒိဋ္ဌိတံတသိခံငါဟောကြားသောဤမာဓမ္မသေသနာအမွေခံထိုက်တဲ့သာသမီတွေဖြစ်ကုန်ရန်ဤသံဟောကြားသောအမွေခံထိုက်သူဖြစ်ပါစေအပြည့်ပေးလိုက်တဲ့ဤတရားသေသနာတော်မြတ်ကိုသူနေတဲ့ဝါကောင်းစွာယုတ်ဒီအချိန်ပြီးပြီးတော့နာကြကြည်ကြကုန်ပြီဖြစ်၍အဘိနန္ဒနာစေတနာအလိုနှစ်သက်ရှင်လန်းဝမ်းမြောက်ဝမ်းသာအပိတိရှားကြကုန်လျက်အဘိနန္ဒနာစေတနာဟောဒီကိုယ်တော်ကြီးကြောင်းသလိုလိုနောက်သလိုလိုနဲ့အောင်မလီတရားကိုတကယ်သုံးနိုင်မိပါဤတော်ဟောလိုက်တဲ့တော်ကာလမိရင်မမိမဲအင်းမြန်နောက်ကြရင်တော့ကိုရောကြီးအင်းရောရင်မေတ္တာပို့လိုက်အောင်မယ်ရင်လို့စိတ်ထဲမှာတရားတကယ်ရှိသွားလို့ကြိတ်ခဲလို့များအပွားစီပွားစီဖြစ်နေမယ်ဆိုရင်ပရိသတ်အပြစ်တော်တင်တာကိုတော့ပုထုဇဉ်သဘာဝမှုဘာမှမပြောလို့ပါဘူးပြန်ပြီးတော့လဲစဉ်းစားကြည့်ပါဦးဟောဒီကိုယ်တော်ကိုနဲ့သားတွေကသင်္ဟန်ဝတ်လာတာလူယိုကြီးမှဖျားဆူရစီရဲ့အဖြစ်ပါကျုပ်အတွက်သာသမီလည်းမရှိပါဘူးမြည်လည်းမရှိပါဘူးခမရာတို့သာသမီတွေနဲ့မိပါရင်ကြမှာဒီရာပြေချောင်းကုသိုလ်ကောင်းတွေတို့ပါအောင်တမေအပင်မှန်ခံပြီးတော့ဒီသင်တကြုတ်ကြုံနဲ့ဟောရပါပါဆိုတဲ့အကြောင်းပြန်ပြောင်းလို့ရှင်းပြရင်ကြည်ကြည်နဲ့နဲ့ကြည်ကြည်လင်လင်ဝမ်းမြောက်ဝမ်းသာပီတိတွေဖြာကြကုန်လျက်သာဓုသာဓုတိသာဓုသာဓုသာဓုလို့ခေါ်သောသူတော်ကောင်းသူမြတ်လုံးတို့ရဲ့ကောင်းမြတ်တဲ့ကြွေးကြော်တန်ကိုဘာသာသုံးရင်သုံးဝါနှုတ်ရဟာ၍ကောင်းစွာမသွေကျူးရင်လိုက်ကြလေကုန်ရသတိအဲစီစဉ်ပါလား